တထေးသူရှောက်တော်လံပါတာပြန်ဆိုသူဆရာညီညီနိုင်ဒါနည်းနည်းမှတရားမမျှတာဘူးငါတော့မကြမ်းမှဖြစ်ပြီးခြေကုံလက်ပန်းကျနေပြီတကယ်လည်းဟုတ်ပါတယ်သူဟာအပြားဝင်ပြီးနွမ်းလျနေပါတယ်နေမကောင်းထံမသာဖြစ်လို့မောနေရတယ်လို့မောပန်းလို့လို့လဲပန်းပြားဝင်နေရတာပါအဲ့ဒါဖြစ်တဲ့ပါရဲ့လားရစ်ချဲ့ရဲ့အဖေဟာဘဝတစ်ချောင်းလုံးလက်သမားဖြစ်တဲ့အတမွေးဝမ်းကြောင်းပြုခဲ့ပါတယ်။သူခမချမ်းသာဖို့အမြဲတောင်းတနေခဲ့ပေမယ့်တခါမှဆန္ဒမပြေခဲ့ရရှာပါဘူး။ချမ်းသာခြင်းစိတ်ကြောင့်အလုတ်ကိုအပြင်းထန်ပိုလုခဲ့ရကနောက်ဆုံးတော့သိဖီစည်းမှုတွေကသူ့ကိုအလဲထိုးပြလိုက်တာပါပဲ။သူဟာအယုတ်ချိုးပြက်ဘဝနဲ့အိယာဘောပလက်လန်လဲနေပြီးမထနိုင်တော့ပါဘူး။ရစ်ချန်လွန်ခဲ့တဲ့အနှစ်20လုံးလုံးအဖေဟာချမ်းသာမှုဆိုတဲ့ရေရင်းကိုနေတိုင်းသွားပြီးတဒေါ်လာဘူးဝယ်နေကြပဲဒီနေ့တော့မင်းအကူကြီးကိုအဖေလိုလာပြီယော့ဟောဒီမှာတဒေါ်လာအဲ့ဒီရေရင်းကရေတဘုံသွားဝယ်လိုက်ပါငါသားအဖေမင်းကိုစောင့်နေမယ်အဲ့ဒီချိန်မှာရစ်ချက်ဟာပိုးနဲ့သားလေးပဲရှိပါသေးတယ်သူ့အနေနဲ့အဖေအတွက်ဝမ်းနဲ့ကြေကွမ်းမှုခံစားရတယ်လို့နည်းနည်းလဲစိုးထိတ်ခဲ့မိပါတယ်မိသားစုရဲ့ကြီးဘွားချမ်းသာရေးဟာဒီဒေါ်လာတရနဲ့အတူသူလက်ထဲမှာတည်ရှိနေတာပါလားဒီငွေဟာမိသားစုချမ်းသာရင်းနဲ့သူ့အဖေကျမ်းမာရဲ့တော့ချက်ပါပဲသူဟာနွမ်းကျင်နေတဲ့ငွေဆက်ကူကိုလက်နှစ်ဖက်နဲ့စုပ်ပြီးသူ့အဖေရဲ့အမစကားကိုဂိယုဒဆိုင်နားထောင်နေပြီးခဲ့လေတယ်ဒီရွာကလူတွေဟာရာစုနှစ်ပေါင်းများစွာကတည်းကချမ်းသာကြွားမှုရင်းကိုနေ့စဉ်ဝတ္တရားမပြတ်သွားခတ်ခဲ့ကြတဲ့အလေးအထားတစ်ခုရှိခဲ့တယ်ကွာရင်းပေါ်မှာစေတနာထားပါငါသားဒါဆိုရင်မင်းကိုစေတနာကရောင်ပြန်ဟပ်ပြီးအကျိုးပေးမှမဟုတ်ချပဲရစ်ချက်ဟာရေရင်းကိုသွားတဲ့လမ်းအတိုင်းရှောက်လာရင်းနဲ့ရေရင်းကဘာကြောင့်များသူ့အဖေကြီးနဲ့ရွာသူရွာသားအများစုပေါ်မှာရရရော်ရော်စေတနာမထားရတဲ့လို့တွေးလာမိခဲ့တယ်သူတို့တွေကလူအတော်များများဟာသူ့အဖေထက်တော့စင်ရင်ကြက်သေးပြီးစီးပွားရေးအခြေအနေဆိုးဝါးနေကြတာပဲတေးကြတာကတော့သူတို့ဟာနေစဉ်နေတိုင်းရေရင်းကရေတဘုံတော့မပြတ်မကွက်ခတ်ခွင့်ရကြတာပဲဖြစ်ပါတယ်။ဒါပေမဲ့သူမြင်ရတော့တော့သူတို့ရသည်မရေကိုတောက်တုံးပြလိုက်လို့ကုန်ခန်းသွားရပါတယ်။ရစ်ချက်ဟာရှေးရှေးဝိုးဝေးတော့မစင်းစားနိုင်လိုက်ပါဘူး။သူသွားရလက်မှာအဖွားကြီးတစ်ယောက်နဲ့တွေ့လိုက်တယ်။အဖွားကြီးကပလက်ကလထိုင်းမှာထိုင်ပြီးလေးငင်းခံနေတယ်။သူလက်ထဲမှာလည်းအေးဆက်နေတဲ့ရေဖန်ခွက်တစ်လုံးကင်ထားတယ်လေ။ရစ်ချက်ရလာမိတယ်တောင်းငယ်ကိုအဖွာဘာကူညီရမလဲရေရင်းကိုသွားကျင်လို့ပါလမ်းညွန်ပေးပါလားအဖွာရစ်ချက်ကဒေါ်လာငွေဆက်ကလေးထုတ်လိုက်ရင်ကကြဲကြဲလောင်လောင်ပဲပေါ်မေးလိုက်တယ်ဩအေးကောင်းပါပြီမင်းကလည်းချမ်းသာခြင်းတကူဒါဆိုမင်းအဲ့ဒီနေရာရောက်ပြီဆိုတာကတော့ဘလို့လို့သိမလဲရစ်ချက်ကအဖွာကိုအကြောင်းသားငေးကြည့်လိုက်ပါတယ်အဖွားဦးကပြုံနေမျက်လုံးထဲမှာအယုံတစ်ချက်လက်သွားရာကဆက်ပြောတယ်လေမင်းချမ်းသာဘလောက်ထိအပင်ပန်းခံလှုပ်ချင်တယ်လဲ။အိုးပင်ပန်းမမလှုပ်ရမယ်ဟုတ်လားကျွန်တော်အဖေဆိုရင်တတန်လုံးဒါအပင်ပန်းခံပြီးလှုပ်ခဲ့တာပဲအခုတည်းကမချမ်းသာသေးဘူးဘာမဖြစ်ဖြစ်ကျွန်တော်သူ့ထပ်ပို့ပြီးအပင်ပန်းခံလှုပ်နိုင်မယ်လို့အောင်းမိတာပါပဲဒါဆိုလဲဟောရီလန်ကသွားရုံပဲရှိတယ်လာမမျက်မှန်ပါတကူဆိုတဲ့လူကိုတွေ့အောင်ရှာသွားပြီတော့ရစ်ချက်ကလမ်းလေးကိုလှမ်းကြည့်လိုက်ပါတယ်အဖွားကိုပြလိုက်တဲ့လမ်းကခြုံထဲပိတ်ပေါင်းနေထူထပ်နေတယ်စင်ကောင်သွားနိုင်အောင်ကျဲဝင်ပြီးကောင်းကောင်းမွန်မွန်ခင်းထားတဲ့တခြားလမ်းနဲ့ရှင်ရင်သွားကျင်စရာမရှိပါဘူးဒီကြားထဲမှာသူ့အဖေအကြိုက်ဆုံးလက်သုံးစကားတစ်ခွင်းကိုကြားရောက်နေလိုက်တယ်လမ်းမှာမရောက်နေတဲ့လူဟာဘယ်တော့မှလမ်းမပြော့ဘူးမဆုံးရှုံးနိုင်ဘူးဒါပေမဲ့အဖွားအိုရဲ့မျက်လုံးတွေကအတိတ်ဘယ်ရကျုံထူထပ်တဲ့လမ်းကိုသူ့ကိုရွေးခိုင်းခဲ့ပါတယ်သူမသွားခင်မှာအဖွားအိုကမှတ်စုဆောင်တုံးနဲ့ဘောပင်တစ်ချောင်းထုတ်ပေးတယ်သူ့ကိုကမ်းပင်ရင်ကစဉ်းစားပါမှတ်ပါတယ်အဖွားအိုကတခြားလက်တစ်ဖက်ကိုမျောလင့်ချက်နဲ့ဖြန့်ကန်လိုက်ပါတယ်ရစ်ချက်ကသူ့လက်ထဲမှာရှိနေတဲ့ဒေါ်လာစက်ကူလေးကိုငုံကြည့်လိုက်ပါတယ်ထို့နောက်အဖွားကိုကမ်းပေးလိုက်တဲ့မှတ်စုဆောင်ကိုယူပြီးအခုလိုရေးချလိုက်ပါတယ်စဉ်းစားပါမှတ်ပါဒီစကားသာက
သူ့အဖေပြောနေကြစကားတွေနဲ့မတူပါဘူးမကြကမှာပဲသူဟာတောအထဲမှာရှိတဲ့လမ်းအတိုင်းရှောက်လမ်းရံကမျက်မှန်ပါတကူကိုရှာဖွေလျက်သာသူ့ကိုယ်သူတွေ့လိုက်ရပါတော့တယ်မကြလိုက်ပါဘူးရစ်ချက်ဟာတောအထဲကအိမ်တလုံးကိုရောက်သွားပါလျော်စင်စစ်တော့သူ့အရင်ကတခါမှမတွေ့ဘူးသေးတဲ့အရွယ်အစားနဲ့အေးအောင်မှအိမ်ကြီးပါပဲသူရက်နေတဲ့နေရာကကြီးလိုက်တဲ့အခါမှသင်ဧကာပေါင်းများစွာပြုစုစိုက်ပျိုးထားတဲ့ပန်းဥယျာဉ်ကြီးတွေလှပတဲ့ရေပန်းတွေပြိုင်ကားတွေတစုကြီးနဲ့ခေါမိုးပေါ်မှာလဲဟယ်လီကော်ပတာဆင်းမှုကွင်းလေးလိုလိုပါတွေ့လိုက်ရပါတယ်။သူကအိမ်ရှိရောက်သွားပြီးတကားခေါက်လိုက်ပါတယ်။စမတ်ကြကြလှပတဲ့ဝစ်စုံပွားကြီးဝစ်ထားတဲ့လူရဲတယောက်ပေါ်လာတယ်။ရစ်ချက်နောက်ကိုခြေတလန်းဆုံလိုက်မိတယ်။ဒါပေမဲ့သူ့ကိုယ်သူအမြန်ဆုံးပြန်ထိန်ပြီးသူ့မှတ်စုဆောင်လေးထိုးပြရင်ကဦးလေးကမျက်မှန်ပါတကူဖြစ်မယ်ထင်တယ်။အဖွားကလွတ်လိုက်တာပါ။ကျွန်တော်ချမ်းသာခြင်းလိုပါ။မျက်မှန်ပါတကူကရစ်ချက်ကိုရွှေရွှေမြူးမြူးကြည့်လိုက်ပါတယ်။ဟုတ်ပြီ။ဒါနဲ့နေပါဦး။မင်းကဘလောက်များချမ်းသာခြင်းတလဲ။ရစ်ချက်ကအဲ့ဒီလူရဲကိုစံထားလို့တဲ့ပုပ်ကိုရဲလို့တလေးတစားကြည့်လိုက်ရကကျွန်တော်တထေးဖြစ်တဲ့အတီချမ်းသာခြင်းပါတယ်။အိုးဒါရိုးရှင်းရှင်းလေးပါကွာ။ကဲဒီထက်ပိုကောင်းတဲ့မေးခွန်းတွေထပ်မေးုံပဲရှိတော့တယ်။အဲ့ဒီတရင်ကမှာပဲရစ်ချက်ပြေးလွှားစဉ်းစားလိုက်ရသလိုတကယ်လူကုန်တဲ့ဝတ်စားတွေဝတ်ထားတဲ့လူတွေအပေါ်မှာသူ့အဖေထားရှိတဲ့အမြင်တွေးတွေကိုဖွင့်ပြောဖို့စဉ်းစားမိရင်လည်းတစ်ဆက်တည်းမှာပိုကောင်းတဲ့မေးခွန်းတစ်ခုခုထုတ်ဖို့အကြံဉာဏ်တွေကိုဂရုတစိုက်တောင်းခံမှုသုံးဖြတ်လိုက်တယ်ပေါ့။ဒါဖြင့်ဦးကဘလောက်တောင်ချမ်းသာနေပြီလဲ။လှုပ်လှုပ်ဆရာမလိုတော့အောင်ကိုဝင်ငွေကောင်းပါတယ်။ကိုဝါသနာပါရီလှုပ်ဖို့အချိန်ဖြုံးနိုင်တယ်။ပြီးတော့ကိုကိုလူတွေသိမရှိပြည့်စုံမှုတွေပေးခဲ့တဲ့လောကကြီးကိုနီးပေါင်းစုံနဲ့ပြန်အကျိုးပြုနေတာပါပဲ။ရစ်ချက်ကလူရဲကိုကြောင်စီစီလေးအငေးသာ။ဒါပေမဲ့ဦးမှာပတ်စံနေဘလောက်များကြီးရှိနေပြီလဲ။အဲ့ဒါကရေးကြီးလို့လားကွာ။ရစ်ချက်မျက်နှာလေးရှုပ်မဲ့သွားပါတယ်။သူကခေါင်းစဉ်ပြောင်းဖို့ဆုံးဖြတ်လိုက်ပြီ။ဒါဆိုဦးဘလို့ချမ်းသာလာတဲ့သိပြစေ။ဒီတစ်ခါမျက်မှန်ပါရဂူလူရဲရဲ့မျက်လုံးတွေမှာတဖြတ်ဖြတ်အယောင်လက်သွားရကအတွင်းစကားကိုဖွင့်ပြောလာပါတယ်ဦးကတော့မျက်မှန်နဲ့ပတ်သက်လို့ပါရဂူမြောက်အောင်စူးစမ်းရင်မျက်မှန်ပါရဂူဖြစ်လာတာပဲကွာဒီလိုနဲ့အခုအခါမှာရစ်ချက်အနေနဲ့ဖြစ်စဉ်တစ်ခုလုံးအစာဆုံးကိုပြန်တွေးမိပါတော့တယ်သူ့အဖေအမြဲပြောလို့ရှိတဲ့စကားတစ်ခုကိုသူအမှန်ရလိုက်မိပါတယ်မင်းညံမပါရင်ငွေဖြစ်အောင်လုပ်နိုင်မှာမဟုတ်ဘူးငါသာအခုဒီပုံကိုလေးပြောပေါက်ရဆိုရင်ညံရှိအောင်လှုပ်တဲ့လမ်းစဉ်ကစော်နေသလိုပါပဲဒါပေမဲ့သူ့မျက်လုံးတွေထဲကတလက်လက်ရောင်တွေကလမ်းမှာတွေ့ခဲ့တဲ့အဖွားကိုပြန်သတိရစေပါတယ်ဟုတ်ပြီကောင်းတယ်ဤကဲ့သို့ပြောတော့ကအဖွားရဲ့မျက်လုံးတွေထဲမှာလဲဒီလိုပဲအရောင်တွေလက်လက်တောင်းနေခဲ့တာပါလားဒီလိုနဲ့ तू ဟာပိုကောင်းတဲ့နောင်မေးခွန်းလေးတစ်ခုကိုမေးမိပြန်ပါတယ်ဒါဆိုမြန်မာပါရဂူဘွားကနေချမ်းသာလောင်ကိုဘယ်လိုလုပ်ခဲ့ပါလဲမြန်မာပါရဂူကအီယာမခမကြီးတဲ့ကနောက်မီဆိုဘာတလုံးပေါ်ဝင်ထိုင်လိုက်ပြီးရစ်ချက်ကိုလည်းသူ့လိုပဲဝင်ထိုင်ဖို့လက်ပြလိုက်ပါတယ်ရစ်ချက်ကဆိုဘာကြီးတဲ့ဤကနေနေဝင်သွားရကဟာငါအီယာထက်တောင်ပိုကြည့်ပြီးဇိမ်ရှိနေပါလားဆိုတဲ့အတွေ့မတွေ့ပဲမနေနိုင်လိုက်ပါဘူးမြန်မာပါရဂူကသူ့ဇလန်းကိုစပြောလိုက်ပါတယ်ဦးအလုတ်ကလူတွေရဲ့မျက်စိအမြင်နဲ့ကြည်လင်အောင်လှုပ်ပြရတာပဲကွာအထူးသဖြင့်ကလေးတွေကိုအမြင်လင်းအောင်ကူညီရမှာကြွမ်းကျင်ခဲ့တယ်ကလေးဆိုတာကငွေပြည်တဲ့နောက်နှစ်အတော်ကြာကဘာလောကကြီးကိုကြီးကြီးလင်းလင်းမမြင်နိုင်ကြဘူးဝေတီတီဝါသနာဖြစ်နေကြပြီးအစဉ်ပြောင်းဘယ်လိုလုပ်ရမှန်းလဲမသိကြဘူးလေအဲ့ဒီချိန်မှာဦးကသူတို့နဲ့တင်းတော်ရမျက်မှန်တွေကိုတတ်ပေးလိုက်ရတယ်အဲ့ဒီတော့မှသူတို့ကလက်ဆက်သက်တော့ကဘာလောကကြီးကဒီလိုကိုလို့မြင်သိသွားတယ်။ဒီဖြစ်ကဦးကိုလည်းငါကိုယ်တိုင်မှုန်ဝမ်းဝမ်းကဘာကြီးမှာနေခဲ့ရပါလားလို့ခံစားရတဲ့အသည့်ဝင်လာစေတယ်။ဒီအခါမှာရစ်ချက်လည်းမေခွန်းအစ်တစ်ခုခေါင်းထဲဝင်လာရကဒီလိုခံစားချက်ကဘာတွေဖြစ်လာသလဲ။မင်းဘာတွေမေးတယ်ဆိုတာထက်ဘယ်တော့မေးမှလဲဆိုတာအဓိကပိုကြတယ်။ဦးပြောခဲ့သလိုလောကကြီးမှာအရာဝတ္ထုကိစ္စဝိစ္စတွေကရှုပ်ရှုပ်ထွေးထွေးနဲ့မုံဝါနေတယ်လို့ခံစားရတယ်ငါဟာ
လူစုစုနောက်ရောရောင်လိုက်သွားပြီးအတမွေးနေတိုင်းခဲ့ဘူးတယ်မင်းတို့ပြောနေတဲ့ရေတုံးကိုတော့နေတိုင်းသွားခတ်ဘူးတယ်ဒီနောက်လွန်ခဲ့တဲ့နှစ်ပေါင်းများစွာကတော့ငါကုံကမေးကြည့်မိတယ်ငါဘွားမှာမျက်မှန်ပါတကူဖြစ်အောင်လုပ်ရင်ဘယ်လောက်ကောင်းလိုက်မလဲလို့အဖေကတော့ရိုးရိုးရှင်းရှင်းလေးပါပဲဒါဆိုရင်ငါကိုယ်တိုင်အမြင်လေးပြင်းပြင်းကြည့်နေလာမယ်ထင်လင်းပြတ်သားမှုတွေရှိလာမယ်အမေကောင်းမွန်တဲ့အမြင်တွေရလာမယ်ဒါဟာငါကိုယ်တိုင်မှုံဝါးဝါးနဲ့ကြောင်တောင်ကန်းဖြစ်နေပါလားလို့နားလည်လိုက်တဲ့အချိန်မှာစင်ကြယ်လမ်းမိတာတွေပဲတကယ်တော့အဲ့ဒီတုန်းကငါကဘသူဘဲဝါမန်းတော်တဲတဲကွက်ကွက်ပီပီတတာထင်လင်းတဲ့အမြင်မရခဲ့သေးပါဘူးတကယ်စင်စစ်ကငါဟာအများသူငါနောက်ဘူးမသိဘာမသိနဲ့ရောလိုက်ခဲ့မိတာပဲမကြားခင်မှာပဲအောင်မြင်ကြောကြတဲ့တကယ်ပုံကိုယ်တွေမှန်တယ်များကြီးကျယ်ထူခဲ့တဲ့အမြင်တွေနဲ့သူတို့ဘွားခီးကိုပြန်စားကြတာနားလေလာတယ်။သူတို့လောလောဆယ်ဘယ်နေရာကိုရောက်နေကြသလဲ။ဘယ်ကိုဆက်သွားဖို့ပြင်နေကြသလဲဆိုတာတွေလည်းပြည်ပြင်းထင်ရှားတဲ့အမြင်နဲ့ကြည့်တတ်လာခဲ့တယ်။သူတို့ဟာသူတို့သွားချင်တဲ့နေရာကိုလေစာရောင်ကြီးထိုးပြီးပြက်ပြက်သားသားမြင်သိခဲ့ကြတာလည်းတွေ့ခဲ့ရတယ်။ဒီတော့ငါလဲငါ့ရဲ့မြင်နိုင်စွာကိုရှာဖွေမြင့်နေမှုဆုံးဖြတ်ခဲ့တယ်။သို့သော်ကြည်လင်တဲ့အမြင်တွေရယူလိုက်တာနဲ့ငါဘွားလည်းပြောင်းလဲခရရတော့တာပေါ့မျက်မှန်ပါတကူပြောကြရမြရေချက်လည်းအတွေးအာယုံတွေဖြန့်ကျက်ဖို့စမိပါတော့တယ်သူကဘယ်နည်းနဲ့ချမ်းသာမယ်ဆိုတာသိကျင်ခဲ့ပါတယ်သူကမျောမင်းအားကောင်းကောင်းနဲ့အမြင်တန်လို့ဖို့ဘာကြောင့်လိုအပ်တယ်လဲချမ်းသာတဲ့လူတွေမှာမျောမင်းညာမရှိတဲ့လူရဲ့လို့မပါတာသိကြပါရဲ့တစ်ဆက်ထဲမှာသူ့အဖေရဲ့မြင်နိုင်စွမ်းကိုပြန်တွေးကြည့်လိုက်ရကတပင်းချလာမိပါတယ်သူအဖေဟာအမြင်ကျင်းတော့အမြင်တူရာနဲ့အမျှမနှက်ပြန်သောမဟုတ်နောက်တနေ့အတွက်တော့မျောမကြည့်တတ်ခဲ့ဘူးလို့ဆိုရမယ်သူပါပဲရစ်ချက်ကမေကွန်တစ်ခုထပ်မေးလိုက်ပါတယ်ဒါဖြင့်ဦးကပူတော်တဲ့မျက်မှန်ပါတကူဖြစ်အောင်အပြင်းထန်ပူကြိုးစားဖို့ဆုံးဖြတ်ခဲ့ရောလားခြာတဲ့ရဲ့မင်းကဦးစကားကိုတေးတေးချာချာမှနားမထောင်ခဲ့ပဲကိုကဦးကဒီနောက်ပိုင်းမှာအလုတ်ကိုအသေးအံလှုပ်ဆရာမလို့တော့ပဲဦးရဲ့ငွေတွေကဦးအတွက်လှုပ်လှုပ်ပေးတာပေါ့ကွာဦးရှင်နံကြီးဝါဖို့အတွက်လုံလောင်းတဲ့ငွေကြေးတွေကိုရင်းနှီးမြှုပ်နှံမှုတွေကပန်တီးပေးတာပဲဒီတော့ပိုတော်တဲ့မျက်မှန်ပါတကူဖြစ်ဖို့ဆုံးဖြတ်လိုက်တာဟာမျက်မှန်ပညာကိုပိုတောင်းလုပ်ဖို့မဟုတ်ပါဘူးဦးချမ်းသာခဲ့တာလဲမျက်မှန်လုပ်ငန်းကအဓိကကျတာမဟုတ်ဘူးမျက်မှန်ရဲ့သဘောတရားအရာလောကအမြင်မှန်ကန်ကြည့်လင်အောင်ရှာပွေခဲ့တာကြောင့်ပဲဆိုရမယ်။ကဲမင်းပူရှင်းတော့ငါရေးချပြမယ်လေ။မြန်မာပါကူကရှေ့ကိုငုံပြီးဂရစ်ချက်ရဲ့မှတ်တမ်းဆောင်မှာပုံပုံဆွဲပြလိုက်ပါတယ်။ပြောရမယ်ဆိုရင်တော့လူအချို့သာအတိုင်းဆောင်မသိချမ်းသာကြတယ်။ဒါမှမဟုတ်သူတို့ဟာငိုရှင်းစက်ဘွားထက်အစမတန်ကြွယ်ဝတိုးတက်ခဲ့ကြတာပဲ။မင်းရဲ့ကြီးဝါချမ်းသာမှုဆိုတာလေအချင်းရဲ့ငွေရပါအီးချင်းရဲ့စေဝန်စာအာတမှုရဲ့မင်းပဝန်းကျင်ကအရင်ကအခြေအနေတွေကထပ်ပေါ်လာလိမ့်မယ်ဆိုလိုတာကမင်းရဲ့အစွမ်းအစမင်းရဲ့အရင်ချင်းဟာမင်းရဲ့အောင်မြင်မှုကိုလမ်းကြောင်းဆက်သွယ်ပေးမယ်တော့ချက်ပဲဖြစ်တယ်ဒီဆက်သွယ်လမ်းကြောင်းမှာအဆင့်၄ဆင့်သို့မဟုတ်ပုံစံ၄မျိုးရှိပြီးမင်းကြိုက်တဲ့ပုံစံရွေးချယ်နိုင်တာပဲသင်ရဲ့ဆက်သွယ်ရာဘယ်အတန်းစားမျိုးလဲဆက်သွယ်အဆင့်၄ဆင့်နံပါတ်၁လဲလေမှုနံပါတ်2ဆက်နွယ်မှုနံပါတ်3လုံးစုံမှုနံပါတ်4စိတ်ကူးညာရှင်းတမ်းမှုမြန်မာပါကူကအစင်းတစ်ကိုလက်ညှိုးထောက်ပြပါတယ်လူအများစုနဲ့တော့လဲလေမှုဆိုတာကိုအလွယ်တကူပဲရွေးချယ်ကြတယ်လဲလေမှုဆိုတာကသောကတန်ရင်နဲ့အချိန်လေးပုံရတာပဲဒါမှမဟုတ်ရှေးရွတ်အတွက်ဘာမှရေးရရာအဖန်တီးနိုင်ပဲစကားများနေရတာလားလူတွေကလဲလေရတာကိုကြိုက်ကြပေမဲ့ဒါဟာချမ်းသာစေတဲ့လမ်းတော့မဟုတ်ဘူးလဲလေတယ်ဆိုတာလှုပ်အားနဲ့လှုပ်ခါကိုဖလှယ်ရတာလို့ရစ်ချက်နားလည်လိုက်ပါတယ်ဒီနောက်မြန်မာပါတကူကနံပါတ်နဲ့အဆင့်ကိုညွန်ပြလိုက်ပါတယ်တချို့လူတွေကတော့အဲ့ဒါပို့ပြီးပြီးပြင်းကြည်လင်တဲ့နီးကိုရွေးကြတယ်အဲ့ဒါကတော့ပေါင်းသင်းဆက်ဆံရေးကိုတံမိုးထားပြီးလေးနက်တဲ့အသေးပဲကိုပေါ်ဆောင်ကြတာပဲသူတို့ဟာသူတို့ရဲ့နီးစပ်ရပဝန်းကျင်ကလူတွေရဲ့ပူးပေါင်းဆောင်ရွက်မှုနဲ့က
ခင်မင်မှုတွေရရှိအောင်ဆွဲဆောင်ကြိုးပမ်းကြတယ်။သူတို့လူသားတွေကအေယာမအသင်းအဖွဲ့ရဲ့ကစားသမားတွေဖြစ်ခဲ့ကြပြီးအဲ့ဒီအဖွဲ့အစည်းတွေဟာသူတို့ရဲ့အကြီးအမားဆုံးယင်းဤပိုင်ဆိုင်မှုလို့ဆိုရမှာပဲ။လူနည်းစုတွေတခုကတော့သူတို့ဘဝနဲ့ပတ်သက်လို့လှုပ်ရှားတွက်ကြောင်းမှုကိုအလေးပေးခဲ့ကြသလိုသူတို့ဟာတခြားလူတွေကရေးထားအာရုံစိုက်ပြီးဆက်ဆက်လာအောင်လုပ်နိုင်စွမ်းရှိကြတယ်။အဲ့ဒီလိုလူတွေကတော့ကောင်းဆောင်တွေဖြစ်လာတယ်။သူတို့ကစက်တဲရေးနဲ့အရှင်ဟုံးကိုဖန်သီးနိုင်တဲ့လှုပ်ဆော်အားတွေရှိသူတွေပေါ့။ဒီနောက်မြန်မာပါတကူကနံပါတ်၄အဆင့်ကိုခက်ကြွားကြွားလေးထိုးပြလိုက်တယ်လေ။အဲ့ဒီအဆင့်မှာတော့ငါကိုယ်တိုင်ရွေးချယ်ပြီးလက်ရှိပါဝင်လှုပ်ရှားနေတာကမိမညံရင့်တန်လို့စိတ်ကူးစိတ်တန်းကောင်းတွေထုတ်နိုင်မယ်ဆိုရင်ခေါင်းဆောင်တွေရဲ့ထိပ်တီးခေါင်းဆောင်တယောက်ဖြစ်နိုင်တယ်။အဲ့ဒီလိုကြံစီစိတ်ကူးနိုင်တဲ့ညံညံသွေးရှိဖို့အတွက်တော့မင်းအမြင်နဲ့ကြည်လင်ပြတ်သားရမယ်ဒါကိုတန်ရာရှိစရာမလိုဘူးအဲ့ဒီစင်မင်းရောက်နေတဲ့အခါမှာမင်းရဲ့အမြင်စွာကခေါင်းဆောင်မှုရဲ့အခြေခံအုတ်မြစ်မှတ်ကျော်ဖြစ်နေရမယ်မင်းကြောဟာချမ်းသာဖို့တော့ချက်ဟာခေါင်းဆောင်တွေကိုဘလို့ဥဆောင်ရမလဲဆိုတာလိမ့်လာသင်ကြားဖို့ပဲဖြစ်တယ်ဒီမှာတင်ရစ်ချတ်ဖို့မေးခွန်းရသွားပါလျော်ဒါဖြင့်ဥရဲ့အမြင်ကဘလို့တွေရှိတယ်လဲမြန်မာပါတကူကသုံးပြန်တဲ့အနေနဲ့တိတ်ထူးဆန်းတဲ့အမူအရာပြလိုက်ပါတယ်မျက်လုံးတွေအယောင်တဖိတ်ဖိတ်တောက်သွားရကပြုံးပြလိုက်သလိုမျက်လွန်ပင့်ကြည့်လိုက်တာပါပဲကဲမင်းအမြင်ကရောဒီလိုမျိုးအရင်ကဘယ်သူမှရစ်ချတ်ကိုမမေးခဲကြပါဘူးသူကလည်းခုမှကိုးနှစ်သားလေးပဲရှိသေးတာကိုဒီတော့သူ့မှာမြင်နိုင်စွမ်းလည်းမရှိပါဘူးအမြင်ကြည်လင်မှုနဲ့စူးစိုက်မှုတွေလည်းအားသိမရှိခဲ့ဘူးသူဟာတကယ်ကိုပုံဝါးဝါကောင်းလေးပါပဲဒီနောက်သူ့ကိုအဖွားအကြီးမေးတဲ့မေးခွန်းကိုပြန်သတိရလိုက်ပါတယ်ဒီလိုနဲ့သူကကျွန်တော်မြင်နိုင်စွမ်းကိုရှာဖွေမယ်ဆိုရင်အမြင်ရပြီမရဘူးဆိုတာဘလို့သိနိုင်မလဲမြင်နိုင်စွမ်းကိုရှာလို့ရတဲ့အခါမှာအရာရာရုံးကလေးကြည်လင်ထင်ရှားသွားမယ်ပြက်ပြက်ထင်ထင်မြင်လိုက်ရမယ်ဒီတွင်ကိုပဝင်းကျင်ကိုတပတ်လှဲ့ကြည့်ရင်ကဩလက်ဆက်တတ်တော့ကဘာကြီးဟာဒီလိုဖြစ်နေတာကိုတော့မိသားမိလိမ့်မယ်အဲ့ဒီနောက်တော့မင်းရဲ့ပြင်းပြတဲ့ဆန္ဒတွေအရချမ်းသာဖို့နဲ့အခွင့်ထူးတွေရဖို့လူတွေကိုစတင်ဆွဲဆောင်စည်းရုံးမှုတွေလှုပ်လာတော့မယ်ရစ်ချတ်ဟာမတဲမကွဲနဲ့တန်တရာရှိနေတော့မှာပဲမြန်မာပါတကူပြောတဲ့စကားတွေကသူ့အတွက်နာဝေးနေရတယ်လက်လက်မမီအောင်ဖြစ်နေရပါတယ်မင်းနိုင်စမ်းနေအားပိုကောင်းသွားတာနဲ့မြန်မာပါတကူကဘလုံးလုံးပြီးချမ်းသာရတယ်လက်တွေ့မှာသူပြောသလောက်လွယ်မှာမဟုတ်ပါဘူးသူ့အဖေပြောတဲ့စကားအတန်တွေကိုသူပြန်သတိရလိုက်မိတယ်ငွေဆိုတာပရိသေဘင်ကတည်တာမဟုတ်ဘူးဒီတော့သူ့အဖေကတကယ်တိလို့သာပြောတာဖြစ်မယ်နောက်ပြီးသူ့အဖေဟာလက်သမားတရားလက်သမားပညာမှာတော့ကျွမ်းတလားမမေ့နဲ့တစ်ပင်တွေကိုကလထိုင်းစပွဲလှလှတွေဖြစ်အောင်လှုပ်တတ်တဲ့သူအားသင်မကားဘူးလိုရာအကုန်လှုပ်တတ်တယ်။သူမလှုပ်တတ်တာဆိုလို့ငွေတစ်ခုပဲရှိတယ်။ရစ်ချာချမ်းသာကြွားမှုရေရင်းကြီးအကြောင်းသွားစင်စာမိပြန်တယ်။ငွေတွေကအဲ့ဒီတွင်းကထွက်မယ်ဆိုတာကိုဒီလိုနဲ့မြန်မာပါတကူကိုသူကမေ့ကြည့်တယ်။ရစ်ချာချမ်းသာကြွားမှုရေရင်းကြီးအကြောင်းသွားစင်စာမိပြန်တယ်။ငွေတွေကအဲ့ဒီတွင်းကထွက်တယ်ဆိုတာကိုဒီလိုနဲ့မြန်မာပါတကူကိုသူကမေ့ကြည့်တယ်။ဒါဖြင့်ဦးကချမ်းသာကြွားမှုပေးတဲ့ရင်းကိုသွားခတ်သေးသလားရင်းကခတ်ပြီးချမ်းသာလာတာမဟုတ်လားမြန်မာပါတကူကရေမောလိုက်ပါတယ်ငါချမ်းသာလာတာကအဲ့ဒီရင်းကိုအသွားရတဲ့နေ့ကစပြီးချမ်းသာလာတာကွာအဲ့ဒီရင်းကမင်းထင်တယ်လို့မဟုတ်ပါဘူးသားရင်ဦးကတော့ဦးရဲ့အမြင်အာရုံတွေကျင်းလင်းပြတ်သားထက်သန်အားကောင်းလာတာနဲ့အမျှချမ်းသာခဲ့ရတာအမှန်ပဲအဲ့ဒီချက်တွေပြည့်စုံအောင်ကဘလို့လုပ်တယ်လဲဦးလေဒါကိုသိဖို့အတွက်တော့ပိုက်ဆက်ဆရာစီမင်းတွောင်းသိဖို့လိုလိမ့်မယ်ငါလည်းအဲ့တလို့ပဲသူ့စီကလိမ့်လာပညာသင်ခဲ့ရတာပဲရစ်ချတ်ကြားသမျှတော့အထူးအဆန်းတွေပါပဲသူ့အသီးတွေလက်ခံထားခဲ့တာတွေနဲ့တခြားစီပါပဲဒါနဲ့အမျှသူ့အဖေတွောင်းခန်းလိုက်တဲ့ရေရင်းစီကတဖြည်းဖြည်းနဲ့ဝေးတထက်ဝေးနေပါရောလားလို့ခံစားလာမိပါတယ်လောလောဆယ်သူ့ခီးစဉ်ကိုဒီအတိုင်းဆက်သွားမလားနောက်ပြန်လှည့်မလားကြိုက်တယ်လို့ရွေးနိုင်သေးရဲ့သူ့ဖေကာကောသူ့ဘာပြောဦးမှာလဲ
သူ့အဖေရဲ့စကားသံတွေကြားရောက်မိလိုက်ပြန်တယ်။မင်းကမင်းတစ္ဆာရှိပါ။ရစ်ချက်ကမျက်မှန်ပါတကူကိုကြည့်လိုက်ရကကျွန်တော်အဖေကမှားခဲ့ဘူးတာကတော့မင်းကမင်းတစ္ဆာရှိပါတယ်။ကျွန်တော်ကိုကျွန်တော်တစ္ဆာရှိမယ်ဆိုရင်တော့အမြင်အားကိုဘလို့ရှာရမှာလဲ။မျက်မှန်ပါတကူကပြုံးလိုက်ပါတယ်။ကဲမင်းဖေကောသူ့ကိုယ်သူတကယ်တစ္ဆာရှိခဲ့လို့လား။ဟာတိတ်ရှိတာပေါ့ရစ်ချက်ကခက်ကန်ကန်လေးကာကွယ်သုံးပြန်လိုက်မိတယ်။ပြီးတော့သူ့အတိတ်အတွက်ဒါမှမဟုတ်အနာဂတ်အတွက်လုပ်ခဲ့တာတွေဟာတစ္ဆာရှိရှိမှန်မှန်ကန်ကန်ဖြစ်ခဲ့ရတာ။ရစ်ချက်ကသူ့အဖေနဲ့ပတ်သက်လို့မျက်မှန်ပါတကူကြီးကစစ်ချက်ထုတ်နေတာလည်းကိုမကြိုက်လို့မျက်နှာလွှဲပြီးငေးနေလိုက်ပါတယ်။ဒီမှာရစ်ချက်မင်းဘေးပြောတာတွေမှန်ပါတယ်ဒါပေမဲ့စကလုံးတွေဖြစ်နေကြည့်ရင်သာမှန်တာတွေ့ရမှာမင်းရဲ့အတိတ်အတွက်မှန်ကန်မှုကိုလက်ရှိရောက်နေတဲ့အနေအထားအရာဆုံးဖြတ်နိုင်တဲ့အနာဂတ်အတွက်မှန်မှန်ကန်ကန်ဆုံးဖြတ်မယ်ဆိုရင်တော့မင်းဘဝဟာအတိုင်းအဆမရှိပြောင်းလဲသွားမှာမလွယ်ဘူးမျက်မှန်ပါတကူကရှေ့ကိုကိုင်းညွှတ်လိုက်တယ်လို့ရစ်ချက်ကသူ့ကိုပြန်ကြည့်လိုက်ပါတယ်မင်းရဲ့အတိတ်လောက်ရွေမှန်မှန်မှန်ရိုးရိုးတန်းတန်းသိချင်တော့မညံထက်တန်ယုံနဲ့လုံလောက်ပါတယ်။ဘာပဲဖြစ်ဖြစ်မင်းရဲ့ဒီနေ့ရှိနေတဲ့ပကတိအခြေအနေပေါ်မှာအတိအကျတွက်ဆပြီးမင်းဘဝမင်းကံကြမ္မာကိုဖန်တီးရမှာပဲလေ။မင်းရဲ့အနာဂတ်ကိုရဲရဲဝံ့ဝံ့နဲ့မှန်မှန်ကန်ကန်ရင်ဆိုင်ဖြတ်သန်းဖို့အတွက်တော့မြင်နိုင်စွာကောင်းဖို့လိုတယ်။အမြင်အယုံမရှိဘဲနဲ့တော့မင်းဟာဥတရာပန်းနိုင်မဲ့တဲ့ခေးကိုနှင်းနေရအောင်ပါပဲ။တနည်းအားဖြင့်လမ်းပေါ်မှာရောင်လေလေနဲ့အပြေရှာရင်မောနေရမှာပေါ့မင်းရဲ့အမြင်တရားမင်းရဲ့မှတ်ဉာဏ်ထက်ပိုပြီးတန်မာလာတဲ့ဆိုမှမင်းရဲ့အနာဂတ်ဟာလည်းအတိတ်ထက်ပိုပြီးအဖိုးတန်လာမှာပေးကြတယ်ရစ်ချက်မတ်တက်ဆက်လိုက်ပါတယ်โอเคကောင်းပြီလေကျွန်တော်ပိုက်ဆရာကိုတွားရှာပါမယ်အဲ့ဒီကိုမတွားခင်ပိုကောင်းတဲ့မေးခွန်းတစ်ခုတော့မေးဖို့ရှိပါသေးတယ်အခုဦးပြောသမျှစကလုံးတွေအားလုံးထဲမှာကျွန်တော်လက်ဆွဲပြရမယ်အသုံးဝင်ဆုံးသတင်းစကားကဘာပါလဲမြန်မာပါတကူပြန်ပြောပုံကတော့မင်းရဲ့အကြီးမားဆုံးပိုင်ဆိုင်မှုဟာတနေ့ဖြစ်လာစေခြင်းနဲ့မင်းပုံစံကိုပုံဖော်ပြီးမင်းမြင်တတ်ဖို့ပဲဒါကိုလူနည်းစုလေးလောက်သာနားလည်ကြတယ်မင်းရဲ့မြင်နိုင်စွမ်းကိုထင်ရှားအောင်အားဖြည့်ပါမင်းရဲ့အမြင်တွေမှာကျင်းလင်းပြတ်သားမှုရရှိပြီးတကယ်လဲစစ်မှန်ပြီဆိုတာနဲ့မင်းရဲ့ကိုယ်ပိုင်ယဉ်ချင်းဟာအရန်အဖိုးတန်သွားသလိုလက်တွေအသုံးချနိုင်ပြီဆိုတော့ဒီအမြင်တွေရဲ့တစုံတစလေးကိုသုံးယူနေတဲ့မင်းစနာရှိတလို့ချမ်းသာလာတော့မှာပဲဒီချက်ကိုဦးထပ်ရှင်းပြပါအောင်ခင်ဗျာရပါတယ်မင်းလှုပ်ချင်တဲ့အဆင့်ကိုအရင်ရွေးပေါ်မင်းအမြင်ကျဲတော့ခရီးပေါက်ခရီးရောက်မယ်အမြင်တောင်းလေ့ကျင့်သင်ကြားမှုတွေပို့လို့တာဟာမင်းကိုပိုကောင်းတဲ့ဘဝကိုပို့ပေးမှာပဲရစ်ချက်မျိုးလုံးတွေကျဲသွားပါတယ်အမြင်တောင်းတင်ပါအကောင်းတွေပို့ရမယ်တဲ့မျက်မှန်ပါတကူကရစ်ချက်ရဲ့ PC ခန္ဓာကိုယ်လေးတဲ့ကအကျော်တစ်ချောင်းကိုကင်လှုပ်လိုက်တာပဲဖြစ်ပါတယ်။မျက်မှန်ပါတကူရဲ့စကားကသူ့ကိုဟတ်ထိတ်သွားစေတယ်ဆိုရမယ်။သူ့မိသားစုဟာဘဝတစ်လျှောက်လုံးမဆိုးစလောက်အနှဲငယ်လေးမျှသာရခဲ့ကြတာပါလား။သူ့အဖေခမတကုတ်ကုတ်နဲ့မနာတမ်းအလုပ်လုပ်ခဲ့ရစားတာပဲ။အလုံးနဲ့လက်နဲ့မပြတ်အောင်လုပ်နေတော့လေသူ့ဘဝဘယ်အဆင့်မှရောက်နေတယ်ဆိုတာတွေးဖို့လေးတော့အချိန်မရခဲ့ပါဘူး။သူကအလုပ်ထဲမှာလဲအသွန်ခွန်ဆိုင်နှစ်နေရာကရှင်ရင်နောင်ရည်တွေကိုဘလို့ရှုမြင်သုံးတယ်မလဲဆိုတာတွေတင်ဖို့လဲအချိန်ပဲရှိမလဲမျက်မှန်ပါတကူပြောတာတွေတော့မှန်မယ်ဆိုရင်ဘဝအမြင့်တောင်ဘဟုသုတတွေမစည်းဘူးပဲအလုတ်ကြီးဖိလုံနေခြင်းဟာချမ်းသာမဖန်သီးပေးနိုင်တဲ့အချက်ပဲဒီပြင်ဆင်းရဲတက်ဆင်းရဲအောင်တွန်းချခဲ့တယ်ဆိုပါတော့ဒီတွင်ရစ်ချက်ကစိတ်ထဲမှာပေါ်လာတဲ့ခံစားချက်တိုင်းညံမီတလောက်ရေးမှန်လိုက်ပါတော့တယ်။နံပါတ်1မင်းနေခြင်းတဲ့အဆင့်ကိုရွေးချယ်ပါ။နံပါတ်3မင်းမြင်တလောက်မင်းရမှာပဲ။ရစ်ချက်ကမျက်မှန်ပါတကူရဲ့မျက်လုံးတွေကိုမျောလင်ခြင်းအပြင်နဲ့စိုက်ကြည့်မိတယ်။မျက်မှန်ပါတကူဟာထူးထူးခြားခြားကြည်လင်တဲ့အဆင့်မှာရောက်နေတာကောင်းကောင်းကြီးတွေ့လိုက်ရပါတယ်။သူဟာဒီအဆင့်နဲ့ပိုကောင်းတဲ့အဆင့်ကိုတက်အောင်မာလာလို့တည်ခြင်းစိတ်နဲ့မေးခွန်းထုတ်ဖို့ကြံလာမိတယ်။ရစ်ချက်ဟာသူ့အကြံကိုသဘောကျပြီးပြုံးလိုက်မိတယ်။ပိုကောင်းတဲ့မိကုန်းတွေမေးလိုက်တိုင်းသူခီးစင်မှာနောက်ထပ်တကားတွေဖွင့်ပေးနိုင်တယ်ဆိုတာလဲနားလည်လိုက်ပါတယ်။သူကအခုလိုရေးချလိုက်ပြန်တယ်။မေးပါ။မေးရင်အပြေရမယ်။
သူကသာသနာနာဝတ်ထားတဲ့ပုံကိုယ်လေးကိုကျေးဇူးတင်စကားပြောပြီးပိုက်ဆရာကိုတွေ့ဖို့ထွက်ခဲ့ပါတော့တယ်။ရစ်ချက်ဒီဝေးဝေးတော့မသွားလိုက်ရပါဘူး။ပိုက်ဆရာဘယ်မှာရှိတယ်ဆိုတာမျက်မှန်ပါတကူကမပြောလိုက်ပေမဲ့သူရှာနိုင်ခဲ့ပါတယ်။သူနဲ့တွေ့ချိန်မှာပိုက်ဆရာဟာဒူးလောင်နဲ့တဲ့စမ်းကြောင်းတစ်ခုတည်းဆင်းနေလျက်ပိုက်ဆရာကိုကြည့်ရတာကောင်းနေတယ်လို့ပါပဲ။ဦးကပိုက်ဆရာမဟုတ်လားမျက်မှန်ပါတကူကလွတ်လိုက်တာပါ။ချမ်းသာအောင်ကျွန်တော်ကိုကူညီနိုင်မလားဟင်။ပိုက်ဆရာကရစ်ချက်ကိုလမ်းကြည့်ပြီးတိတ်ကူညီနိုင်တာပေါ့ကွာ။ငါရုံးကန်းကိုတော့လိုက်ခဲ့။ရစ်ချက်ဒီတောင်းကြနားလိုက်ရကသူ့ရှူပနတ်တွေကိုချို့ပြီးမှတ်စုဆောင်လေးကိုမြောက်ကန်လျက်ရေထဲဆင်းသွားရပါတယ်။ဒီနေရာမှာပဲစကားပြောလို့မရဘူးလား။ပိုက်ဆာကတန်တော့နဲ့သူ့ကိုပြန်ကြည့်လိုက်တယ်။ချမ်းသာတဲ့ရတာကိုဘလို့ရှိမှန်းမသိပဲနဲ့မင်းကဘလောက်များသောချမ်းသာရေးပညာကိုသင်ကျင်လို့လဲ။စမ်းကြောင်းထဲမှာစင့်ရနေနိုင်တာချမ်းသာတာပဲမဟုတ်လား။မဟုတ်ဘူးကွာ။ရေဆိုးတဲ့တန်ဘလောက်ခံနိုင်မလဲလို့စမ်းသက်လေးလာနေတာပါ။ချမ်းသာမှုဆိုတာကတော့တို့ဘေးပတ်လည်းမှာဝိုင်းရံထားတာပဲဒါပေမဲ့တို့အတော်များများကဒါကိုသတိမထားနိုင်တော့အလုပ်တွေတိတ်ရှုပ်နေတာကိုအနည်းကမိပြန်တော့လဲရေဆူမှာကြောက်သလိုရုတ်တရက်လန့်သွားကြတယ်လေရစ်ချက်မှာအပြည့်ထုတ်ဖို့မေကွန်ကောင်းလေးတစ်ခုရှာလိုက်ပါတယ်တကယ်လို့ကျွန်တော်ကရေမကူးတတ်ဘူးဆိုရင်အဲ့ဒါထက်ရေဆူခံပြီးတင်ချဖို့အတိတ်ကကြပါတယ်မင်းလက်ထက်ကစောက်ကရေကူးတင်ပေးနိုင်မယ်ထင်လို့လားရစ်ချက်ကစောင်းကိုပြန်ကြည့်ပြီးပြန်ပြောလိုက်ပါတယ်စဉ်းစားမိတာလေးတွေမှတ်ဖို့ပါတစ်ဆက်ထဲမှာပဲပိုက်ဆရာကစဉ်းစားပါမှတ်ပါလုပ်ပါပြန်သုံးတတ်ပါဤကဲ့သို့ပြောလိုက်ပါတယ်သူကနောက်ပြန်လှည့်သွားရကစပန်နာဂွားတစ်ချောင်းကိုကောက်ယူလိုက်ပါတယ်ပြီးတော့တင်ချားတယ်ဆိုတော့ကစားပွဲတစ်ခုပါပဲအဲ့ဒါမှတ်ထားဟုတ်ပြီနော်ကုန်းပေါ်မှာလှုပ်ရှားဖို့ပုံစံချမှတ်ဒါပေမဲ့ရေထဲခုန်ချဖို့နဲ့နှက်သွားဖို့ကူးဖို့ကြုံလာရင်လဲတွန်းမနေနဲ့။နော်ရေထဲကတက်ပြီးဘာတွေဖြစ်ခဲ့တယ်ဆိုတာစင်ကျင်သုံးသက်မင်းဘလို့သုံးသက်ထွန်းကားအောင်လုပ်နိုင်မလဲစဉ်းစား။ပြီးတော့အစာအဆုံးပြန်လို့တင်ချရမှာအချိန်ဆိုတာမရှိဘူး။မင်းလုံခြုံစိတ်ချရပြီဆိုတာနဲ့ခြောက်သွေ့နေတာလေဒီပြင်မင်းကိုမင်းလှည့်စားမိတာတွေကိုလည်းသင်ဖို့ကြိုးစားပါ။ရစ်ချက်လည်းသူရဲ့မှတ်စုစင်းမှာပထမဆုံးအချက်ကိုထပ်ဖြေလိုက်တော့အသေးတစ်ခုကိုလည်းထပ်ရေးချလိုက်ပါတယ်စဉ်းစားပါမှတ်ပါလုပ်ပါပြန်သုံးသက်ပါတင်ချားလေဆိုတာကစားပွဲတစ်ခုပဲဒါဖြင့်ဦးရဲ့အမြာပါလေအဲ့ဒီမြင်ကချမ်းသာအောင်လှုပ်ပေးခဲ့တာလားတိတ်ဟုတ်တာပေါ့ကွာငါကပိုက်ဆက်သမားပဲရေပိုက်တွေဆက်ပေးရတာကိုငါမြင်လို့တယ်ငါရဲ့အမြင်ကတော့လောင်စာသုံးစွိုင်းယုံတွေကရေဆုပ်ရေမုတ်မောင်းနေရတဲ့ဆက်ဆန်းအားတွေထုံနိုင်နေဆိုတာပဲ။ရာနှုံးပြေကိုးပါတာကိုထိမ့်နိုင်နေစနစ်ပေါ့။အဲ့ဒါကဦးချမ်းသာခဲ့ရတဲ့အကြောင်းပဲလား။ရစ်ချက်ကနားမရှင်းသလိုမေးမိတာပါ။ငါချမ်းသာလာတာကပိုတော်တဲ့ပိုက်ဆက်စရာဖြစ်ခဲ့လို့ပဲကွ။ရစ်ချက်ကရှေ့ဆက်ပြီးဘာပြောမလဲနားဆွင့်ထားလိုက်ပါတယ်။ဒီလေတန်ကမျက်မှန်ပါတကွေပြောပေါက်တွေနဲ့တထက်ထဲမဟုတ်လား။ဒီလိုကလေးရဲ့ဥမာပိုက်ဆက်တဲ့လုပ်ငန်းတစ်ခုပိုင်ဆိုင်ထားတယ်။ဥရဲ့အဖွဲ့သားတွေကအင်းတွေကိုပိုက်တွေလိုက်တက်ဆင်ပေးတယ်လို့ဥကလည်းလိုအပ်တဲ့ပြင်ဆင်မှုတွေနဲ့လျှက်စစ်လုပ်ငန်းတွေပါလုပ်တယ်။မန်နေဂျာကြီးတယောက်နဲ့ဆက်သူလုံးမိတဲ့နောက်ဥရဲ့ဝန်ဆောင်မှုတွေကို franchise နဲ့နာမည်ကန်လုပ်ငန်းအဖွဲ့တွေထူထောင်လိုက်တယ်။အဓိကရတဲ့အမြန်ဆုံးတွေနဲ့အင်ချမ်းမြေကုမ္ပဏီတစ်ခုထပ်ဖွဲ့လိုက်တယ်။အခုဆိုရင်အဲ့ဒီကုမ္ပဏီလုပ်ငန်းကကြီးပိုက်လုပ်ငန်းတဲ့နှစ်ဆတောင်ငွေဝင်လန်းဖြောင်းနေတယ်။လစာလုပ်ငန်းဝင်ငွေ40ရာခိုင်နှုန်းဟာဥရဲ့အသုံးစိတ်တွေကိုကာမိလို့မကဘူး။ကျန်တာတွေကိုယင်းနီမြုပ်နှံမှုတွေထဲ့နိုင်ခဲ့တယ်။ဒီထဲမှာဥရဲ့ပင်ကိုစီမံကိန်းဖြစ်တဲ့ရေစုပ်ရေတင်စက်တွေထုတ်တဲ့လုပ်ငန်းနဲ့20ရာခိုင်နှုန်းထဲ့တာလဲပါတာပေါ့။ပိုက်သမားကြီးမှာအမြင့်ကြီးလင်းမှုနဲ့ပြတ်သားမှုတွေအမြောင်များရှိပုံရပါတယ်။ဒါပေမဲ့ရစ်ချက်အနေနဲ့သူ့အမြင်တွေကသူကိုကျွဲဝချမ်းသာအောင်ဘလို့လုံပေးခဲ့တယ်ဆိုတာမကံမှန်းနိုင်သေးပါဘူး။ဒီအတွက်သူစိုက်တို့ရင်းနှီးမှုတန်ဖိုးကလည်းနဲမီမထင်ပါ။သူကအဲ့ဒီအကြောင်းမမေ့ခင်မှာအရေးပေါ်ဝင်လာတဲ့မှတ်ချက်တစ်ခုကိုကောက်ကာငင်ကာထုတ်ဖော်မိပါတယ်။ဦးပြောတဲ့စကားက
ဦးချမ်းသာလာရတာကပိုက်ဆက်ကျော်တယောက်ထက်စီးပွားရေးလုပ်ငန်းရှင်ကောင်းတယောက်ဖြစ်ခဲ့တာကြောင့်လို့ထင်ရပါတယ်။ပိုက်ဆက်သမားကြီးကရည်လေတယ်။ဦးမှာစီးပွားရေးလုပ်ငန်းရှင်ဖြစ်ဖို့အတွက်ပူလောင်ပြင်းပြမှုမရှိလပါဘူးကွာ။ဦးကပိုက်ဆက်ဖို့တာစန္ဒာစောတွေထက်တန်နေတာပါ။ကျွမ်းကျင်တဲ့ပိုက်ဆက်သမားဖြစ်လာအောင်သာပိုပြီးဂရုစိုက်ခဲ့တာပါ။ရစ်ချက်မျက်နှာပြင်ပေါ်မှာဇဝေဇဝါဖြစ်သွားရပါတယ်။ပိုက်ဆက်သမားကအကားဆက်တယ်ဦးမင်းနာရှင်အောင်အသေးစိတ်ပြောပြမယ်ပိုက်ဆက်တဲ့လောက်ကဦးရဲ့ပင်မအခြေခံလုပ်ငန်းဖြစ်ခဲ့တာအမှန်ပါပဲဦးဟာပိုက်တွေနဲ့ပတ်သက်ပြီးပြဿနာအားလုံးကိုဖြေရှင်းပေးနိုင်တယ်ပိုက်လုပ်ငန်းကိုလည်းဦးမျက်နှိုးတယ်ဝေရှာရတာစီမံခန့်ခွဲမှုနဲ့တခြားကိစ္စဝဝကိုတကယ်တမ်းစိတ်ဝင်စားခဲ့ဦးအဲ့ဒါတွေကဦးကိုစိတ်ညစ်လောက်အောင်ငြင်းငွေ့ထိုင်းမိုင်းစေတာပဲကွအဲ့ဒီနောက်ဦးဟာပိုတော်တဲ့ပိုက်ဆက်သမားဘွားကိုအယောင်ကြိုးပမ်းမှုဆုံးဖြတ်ခဲ့တယ်။ဦးရဲ့ပြင်းပြတဲ့အာတိသားနဲ့ဦးရဲ့အရေးကြီးတဲ့ဘွားကိုဖြန့်ကျက်ဖို့အားထုတ်ခဲ့တယ်။ချမ်းသာဖို့ဟာလည်းအရေးကြီးတာနဲ့မျှချမ်းသာရေးကိုဖန်တီးရမှာပိုက်တွေတဲ့စနစ်ကိုရိုးရိုးလေးအခြေခံထားခဲ့တယ်။အဲ့ဒါကတော့တူလောင်စူဆောင်းတဲ့သဘောပဲပျော်ပျော်ပါးပါးနဲ့လှုပ်ခဲ့တာပဲတာရဲ့။ပိုက်ဆက်သမားကြီးကစမ်းကြောင်းဘေးကမ်းမှာထိုင်ပြီးရစ်ချဲ့ရဲ့မှတ်စုလေးထဲမှာပုံဆွဲပြလိုက်ပါတယ်အခုဦးနားလေခဲ့တာကငွေဘလောက်ရှာနိုင်နေဆိုတာအကြောင်းမဟုတ်ပဲဒီငွေဟာအစင်းတစ်ဆိုင်ပုံဆုံးပြော့ပြတ်သွားတတ်တယ်ဆိုတာပေါ့ဟောရာကဦးရဲ့ငွေပိုင်ကောင်းဖြစ်ပြီးငွေအားလုံးဟာရေတွေဖြစ်နေဒဇန်းဆက်ကျနေတယ်ဦးအနေနဲ့အញ្ញံစားပိုက်သမားဘွားနဲ့ရသမြငွေတွေကိုရေလိုဖြုံးပစ်ခဲ့တယ်အလုံးထက်လုံးရင်ကငွေပိုင်ကောင်းကိုဆက်ဖွင့်နိုင်တာပဲဆိုတာတော့သာစဉ်းစားတတ်တဲ့ဉာဏ်ရှိခဲ့တယ်။ဒီလိုနဲ့ရေတွေဟာတဖြည်းဖြည်းကုန်ခန်းပြီးအလဟတဖြစ်ကုန်တဲ့အတိတ်ပဲ။ပိုက်သမားလူတော်တယောက်ဖြစ်လာတော့အဲ့ဒီငွေတွေကိုခွဲဝေစုဆောင်းမှုတချို့လောက်လာတယ်။ရေပုံးတစ်လုံးနဲ့အောက်ကခံထားတတ်လာတယ်။ကျွမ်းကျင်တဲ့ကျွမ်းကျင်လာပြီးနောက်တော့ငွေတချို့ကိုရင်းနှီးမြှုပ်နှံမှုနဲ့ထည့်လိုက်တယ်။စုဆောင်းငွေတွေကပုံးထဲမှာကြံရှိနေတာနဲ့အမျှရင်နှီးမြှုပ်နှံမှုတွေကငွေပိုက်ကောင်းအစ်စ်တွေဖြစ်လာပြန်တယ်။ဦးငွေတွေကငွေတွေထက်လုံပေးတယ်။ဒီလိုနဲ့မကြောင်ခင်မှာဦးထင်းထင်းရှားရှားတိလာတာကအလဟတ်တဖြုံးသီးသွားတဲ့ရေတွေဟာပြန်မရနိုင်တော့ဘူးဆိုတာရင်နှီးမြှုပ်နှံမှုနဲ့ထပ်တလဲလဲရင်နှီးထက်တဲ့ဓာတွေကအမြန်အစွန်းတွေဇာတို့ပွားလာတဲ့ဆိုတာပဲ။ပိုက်သမားလူတော်တယောက်အနေနဲ့ဦးရဲ့ဝင်ငွေရခိုင်နှုန်းအတော်များများဟာရင်နှီးမြှုပ်နှံမှုတွေရောက်တော့လုံနိုင်ခဲ့တယ်။ဦးလုံးတဲ့ရင်းနှီးမြှုပ်နှံမှုဆိုရမှာဦးရဲ့လုပ်ငန်းတွေဦးရဲ့လူတွေနဲ့ဦးကိုယ်တိုင်ပါဝင်နေဝင်းဝင်းရဲ့ဆရာခိုင်နှုံးရဲ့အစာပြိုးတာဟာ3နှစ်အကြာမှာ40ရာခိုင်နှုံးအထိတိုးလာပြီး6နှစ်ကြာတော့60ရာခိုင်နှုံးတောင်ကျော်သွားတာပဲဦးဟာတစ်ချိန်ကငွေတွေကိုရင်းနှီးမြှုပ်နှံမှုလုံးမဲ့စား3ဖြုံပြစ်ခဲ့တာသိခဲ့တယ်အဲဒါလိုပဲအချင်းကိုအလန်းသက်ဖြုံးသီးပြီးရင်းနှီးမြှုပ်နှံမှုလောရကောင်းမှမသိခဲ့တာနားလည်လာတယ်တို့အားလုံးလိုလိုအဲ့ဒီအမားတွေမှားခဲ့ကြတယ်ဥဆိုရင်လဲဥရဲ့အချင်းတွေကိုတန်ဖိုးမဲ့ဆုံးရှုံးအောင်ဖြုံးသီးပစ်ခဲ့တယ်ဒီလိုနဲ့နောက်ပိုင်းမှာတော့ပိုကောင်းတဲ့ပိုက်တွေစနစ်ကိုဖန်သီးမိခဲ့တယ်သူကပိုက်တွေစနစ်ပုံကိုဆွဲပြခဲ့ပါတယ်ကဲအခုဒီရေပိုက်ကောင်းကနေနေတိုင်းရေ20 40ကျနေတယ်ဆိုပါစို့ဒီအချင်းမင်းရေဆက်တွေကိုမင်းရဲ့တရင်ကပျော်ရှင်ချမ်းသာမှုဒါမှမဟုတ်အလဟတ်တော့ကုံလုံးပြုံးသီးသွားမဲ့အစားအစွမ်းအာနိသင်အပြည့်ယူပြီးမိဘဝအတွက်အကျိုးရှိအောင်အသုံးချမယ်ဆိုရင်တံပိုးဖျက်လို့မရအောင်အဖိုးတန်သွားမှာပဲတခုရှိတာကတော့အချင်းဆိုတာလွန်သွားပြီးမှပြန်လို့ရင်းလို့မရတော့ဘူးဆိုတာပဲရစ်ချက်ကိုယ်တိုင်လည်းသူ့အချင်းတော်များများကိုလေလွင့်ဖြုံးသီးပြစ်ခဲမိတာပြန်သတိရလိုက်မိပါတယ်ဒီမှာတင်သူခုလိုမှတ်ချက်ကောက်ရေးလိုက်ပါတယ်အချင်းတွေကိုပိုးပြီးရင်းနှီးမြှုပ်နှံမှုလှုပ်ပါအချိန်ဖြုံးမှုတွေကိုရှော့ပြပါငွေကိုပိုးပြီးရင်းနှီးမြှုပ်နှံပါငွေဖြုံးတာတွေရှော့ပါရင်းနှီးမြှုပ်နှံမှုနဲ့စီးပွားရေးလုပ်ငန်းဆိုတဲ့ငွေပိုင်ကောင်းကရတဲ့ငွေဟာဦးရဲ့ကိုယ်ပိုင်အလုပ်ဆိုတဲ့ငွေပိုင်ကောင်းကရတဲ့ဝင်ငွေထက်တောင်အစာပေါင်းများစွာပိုးပြီးရေရှာရတယ်ဆိုပါတော့ဒီတော့လေဦးရဲ့အလုပ်ကိုကိုယ်တိုင်လုပ်နေရကရက်ပြီးဦးစီယုံတော့သာလုပ်နေတော့တယ်ဦးသာပိုတော်တဲ့ပိုက်ဆက်သမားဖြစ်မလာခဲ့ရင်အခုလိုဘွားနဲ့ချမ်းသာကျော်ဝလာမှာမဟုတ်ဘူး
ရိချက်ကတော့လဲတကူယုံစားလက်ခံမှုမရှိသေးပါဘူး။သူ့အဖေကိုယ်တိုင်လာစဉ်ငွေလေးချေးလေးစုပြီးပြန်လဲရင်းနှီးမြှုပ်နှံမှုလုပ်ဖို့စူးစမ်းခဲ့တာလဲသူ့အသိပါပဲ။ဒါပေမဲ့သူ့အဖေကငွေများများစားစားနဲ့မစနိုင်ခဲ့သလိုရင်းနှီးမြှုပ်နှံမှုလုံတိုင်းမှာလဲလုံးတလောက်ဆုံးရှုံးခဲ့ရတယ်။အခုလိုဆိုတော့ဦးရဲ့ပိုက်တွေ့တဲ့စနစ်ကငွေထွက်ကောင်းအောင်လုပ်နိုင်တယ်လို့ပြောရမှာပေါ့။ကျွန်တော်အဖေလိုရေစက်ချင်းသာကြာရင်ဘယ်လွယ်ပါမလဲ။သူ့အတွက်တော့ရင်းနှီးမြှုပ်နှံမှုပုံနဲ့ထည့်ရင်းနဲ့ပဲလုံးမပါခဲ့ရတာပါ။ပိုက်သမားကြီးကအားရပါရပြောလိုက်ပါတယ်။ကောင်းပြီ။ဒီအတွက်ငါ့ကိုပိုကောင်းတဲ့မိန်းကုံးတစ်ခုထုတ်ပါဦး။ရစ်ချက်စဉ်းစားရပါပြီ။သူကအလောက်ကိုအပင်ပန်းမလုပ်ချင်တော့ပေမဲ့အုံနောက်6လောက်အောင်တော့စဉ်းစားရတယ်ပေါ့။အဲငွေမရှိဘဲနဲ့ငွေပိုက်ကောင်းတစ်ခုတက်ချင်လို့မရဘူးလား။ဘယ်နည်းနဲ့ဖန်တီးရမလဲ။သိကောင်းတဲ့မေကုံးပဲဗျာဒါဆိုလဲငွေထပ်ပို့ပြီးအဖိုးတန်တဲ့တခြားပိုက်ကောင်းတစ်ခုကိုတုံးရတော့မှာပေါ့ကွာဗျာရွှေကောင်းလားမဟုတ်ဘူးအချင်းပေါ့ကလေးရဲ့အချင်းပိုက်ကောင်းကထွက်လာတဲ့အချင်းတွေကိုဒိုးအားလုံးညီသူမျှသူသုံးဆွဲခွင့်ရနေတာပဲဥစ္စာရဲစရာကောင်းတာကအချင်းထက်ငွေကိုတန်ဖိုးထားတဲ့လူတွေဟာဘယ်တော့မှမချမ်းသာကြဘူးအချင်းကိုငွေထပ်တန်ဖိုးထားတဲ့သူတွေကတော့အချင်းမီချမ်းသာအောင်လုပ်နိုင်တယ်ရိချက်ကဒီစကားကိုအမှန်တကယ်နားမလည်ပေမဲ့လေးလေးနက်နက်စဉ်းစားခံဝင်လာမိတယ်အရေးကြီးတဲ့အချက်တွေကိုမှတ်သားဖို့လည်းပြင်လိုက်ပါတယ်လူအတော်များများဟာသူတို့ရဲ့အချင်းတွေကိုငွေနဲ့ဖလှယ်ရတာတင်းနဲ့ပျော်ရွှင်လေးရှိကြတယ်အဲ့လိုပဲလှုပ်လှုပ်တာလို့ခေါ်ကြတာပဲတနည်းပြောရရင်ဓာတ်ရိုက်ဖလှယ်တာပေါ့လူအများစုစဉ်းစားပုံကသူတို့ဟာအလုံးလုံးဖို့အတွက်ကျွမ်းကျင်မှုနဲ့အတွေ့အကြုံတွေကိုအချိန်နဲ့ရင်းနှီးမြှုပ်နှံမှုလုပ်ကြတယ်လို့ပြီးတော့ရေစက်ပေါ်မှာထိုက်တဲ့နဲ့ငွေကြရင်ပြီးရောလို့စဉ်းစားကြတယ်။ဒါပေမဲ့အဲ့ဒါအမှားရင်းနဲ့ရင်းနှီးမြှုပ်နှံမှုပဲ။အကြောင်းကတော့သူတို့ရဲ့ဖလှယ်မှုရက်ဆိုင်သွားတာနဲ့ဖလှယ်ဖို့အချိန်မရှိတော့တာနဲ့ကုမ္ပဏီတွေကသူတို့ရဲ့လကပေးစရာငွေမရှိတော့ဘူးဆိုတာနဲ့သူတို့ရဲ့ငွေပိုက်ကောင်းကစီးဆင်းမှုခံသွားမှာဖြစ်လို့ပဲ။ဒါကြောင့်ဒီလိုငွေနဲ့လောက်ခကိုဖလှယ်တဲ့အချင်းရင်းနှီးမြှုပ်နှံမှုဟာတန်ဖိုးနှိမ့်လာတယ်လို့ဦးဆိုချင်တယ်။ရစ်ချက်ကိုတိုင်းတော့သူစိတ်လို့ရှားနေသလား။စိတ်ကတိကောင်ဖြစ်နေသလား။မခွဲခြားတတ်တော့ဘူး။သူဖေဖေဟာငွေပိုက်အမြဲပွင့်အောင်အလုပ်ကိုအသေးအတန်လုပ်ခဲ့ရကအခုတော့မကြမ်းမမာဖြစ်ပြီးခြေကုံလက်ပန်းကျနေခဲ့ရတယ်လို့သူတို့ရဲ့ငွေပိုက်ကောင်းလဲတစက်မှမထွက်တော့ဘဲခန်းချောက်သွားပါပြီ။သူ့ရဲ့တသက်လုံးကျိုးပန်းမှုဆုလက်ကခေါင်းခဲနာဆွဲပြီးညွန့်ညွန့်ရဲ့ရဲ့လေးသာကျန်တော်တာပဲပိုက်ဆက်ဆရာကစကားဆက်ပါတယ်ဒီတော့ပိုက်သမားကောင်းတယောက်အနေနဲ့ငါရဲ့အချိန်နိုင်ဆက်တွေကိုတန်ဖိုးမြင့်မားစွာအသုံးချဖို့ခွဲဝေခဲ့တယ်အချိန်ရင်းနှီးမြှုပ်နှံမှုစနစ်တကျလုပ်ခဲ့တယ်ဆိုပါတော့ငါရင်းနှီးမြှုပ်နှံခဲ့တဲ့အချိန်တွေနဲ့အမျှအကျိုးအမြတ်တွေပြန်ရခဲ့တာပဲတသက်စာကိုပြန်ရခဲ့တာကွယ်ဒါကလည်းအချိန်ပိုက်ကောင်းတဲ့ဝေပိုင်ကောင်းအစ်စ်အစ်စ်တွေထပ်တလဲလဲတက်နိုင်အောင်အချိန်တွေကိုရယူနိုင်ခဲ့လို့ပဲရစ်ချက်ကကြားဖြတ်ပြီးဒါထက်ဦးအချိန်ကိုရင်းနှီးမြှုပ်နှံနေသလားဖန်တီးနေသလားဆိုတာဘယ်လိုလုပ်သိနိုင်မှာလဲမင်းအချိန်ဖြုံးနေတဲ့ကာလမှာစိတ်ခံစားမှုတစ်ခုကိုရနေမှာဖြစ်ပေမဲ့ဘဝကိုတီးဆောက်မှုလုံးနေတာတော့မဟုတ်ဘူးမင်းအချိန်ကိုအရင်နေ့လှုပ်တဲ့အခါမှာတော့အချိန်ကအရင်နေ့ကုံဆုံးသွားတာမဟုတ်ပဲဒီနေ့စားတစ်ပတ်စားဆိုလို့တံပိုးရှိရှိနဲ့ကုံဆုံးသွားရတာပဲငါဆိုလိုရင်းကိုတရုတ်ပေါ်ငါရေးပြမယ်ဒီလိုနဲ့ပိုက်ဆရာကြီးကတရုတ်ပြပုံတစ်ပုံရေးဆွဲပြပြန်ပါတယ်မင်းအချိန်တွေထဲမှာမင်းကိုမင်းရင်းနှီးမြှုပ်နှံမှုလုပ်ပြီးဆိုတာနဲ့မင်းရဲ့တသန်းကိုရှင်လျားစေမယ်အစ်စ်မင်းအည်သွေးတွေနဲ့မင်းရဲ့ကျန်းမာရေးလည်းပါဝင်တယ်အတွေ့အကြုံအစ်တွေနဲ့ကြီးမားတဲ့စမ်းအားတွေရှင်သန်မှုလိုအပ်တဲ့တက်ကြွလှုပ်ရှားမှုတွေကမင်းကိုတနေ့တခြားအာကောင်းလုပ်ပေးနိုင်တယ်။ဒီမှာတင်ရစ်ချက်ယုတ်တရသဘောပေါက်လိုက်တာကသူ့အဖေကျမ်းမာရေးချိုးတရတဲ့အကြောင်းရင်းကအဲ့ဆရာပြောသလိုပိုင်လိုင်းကိုအမြဲတစေပိတ်ထားလို့ဆိုတာပါပဲ။သူ့အဖေကလေ့ကျင့်ခန်းလုပ်တာနဲ့အာယုံပြောင်းပြီးအတွေ့အကြုံတွေရအောင်ရှားပွေတာတသက်မှန်အချိန်ဖြုံးတာလို့ယူဆခဲ့တာကိုဒီလိုနဲ့ပိုင်လိုင်းကိုပိတ်ဖို့ဆုံးဖြတ်ခဲ့တယ်။ခုတော့ငွေလည်းမရအချိန်လည်းမရှိမိစားကုန်စီကန်းပွားနဲ့ဒုက္ခရောက်ခဲ့ရတာပါလားမင်းအနေနဲ့လိလာတင်ချမှုလုပ်ရမှာလဲ
အချင်းကိုရင်းနှီးမြှုပ်နှံရတာပဲ။ဦးကမင်းဘလို့ပိုက်သွင်းရမယ်ဆိုတာသင်ပေးနေတာမဟုတ်ဘူးနော်။ပိုက်သမားကောင်းဖြစ်အောင်ဘလို့လုပ်ရမယ်ဆိုတာပဲသင်ပေးနေတာ။အထူးသဖြင့်ကြီးဝါချမ်းသာရင်းနဲ့ဆက်လင်းနဲ့ချားနာတဲ့စိတ်နေစိတ်ထားတွေအလေးအကျင့်တွေနီးနေတဲ့ viewer တွေကိုဦးစားပေးပြီးသင်ယူစေချင်တယ်။မင်းရဲ့သုံးသပ်လေ့လာမှုအာယုံစုဆိုင်မှုအမြင်ကြည်လင်ပြတ်သားမှုတွေကိုအလုံးအစင်မရမယ်ဆိုတာသင်ကြပါ။မင်းရဲ့အမြင်ဟာဘာတွေလဲဆိုတာသင်ကြပါ။ဒါမှအချိန်နဲ့ပတ်သက်တဲ့တကယ်ရင်းနှီးမှုအသစ်ဖြစ်တယ်။အခုလက်ရှိမင်းလုပ်နေတဲ့အလုပ်မျိုးပေါ့။ဒါမှအချိန်နဲ့ပတ်သက်တဲ့တကယ်ရင်းနှီးမြှုပ်နှံမှုအသစ်ဖြစ်တယ်။အခုလက်ရှိမင်းလုပ်နေတဲ့အလုပ်မျိုးပေါ့။ရိချတ်သူမဆုကိုဖွင့်ကင်ထားရင်ကသူ့အချိန်ကိုရင်းနှီးမြှုပ်နှံမှုတစ်ခုအဖြစ်နဲ့အသုံးပြုခဲ့လားဆိုတာပြန်စဉ်းစားမိတယ်။တစ်ဖက်ကတော့ရေထဲစိန်ထားတဲ့သူ့ခြေချောင်းလေးတွေပဲကြီးကုန်လို့သွန်စပြူလာတာတွေ့ရတယ်။မင်းရဲ့ကိုရက်လုပ်ငန်းတွေထဲရင်းနှီးမြှုပ်နှံမှုလုပ်တယ်ဆိုတာကတော့မိษွေတွေတန်းတူရည်သူအလုံးလုံးဖက်အပေါင်းဖော်တွေအဆက်အသွယ်တွေနဲ့ကိုရက်ဖြန့်ကျက်တိစောင်းမှုကိုဖန်သီးတာပဲ။မင်းကိုရက်ကိုမင်းမျက်ခြေမပြတ်အချိန်ပေးပြီးဂယုဆိုင်စောင့်ရှောက်နေတာနဲ့အမျှသူတို့ရဲ့စိတ်ဝင်စားမှုတွေသုံးပြန်ရမှသိကြတယ်။မင်းရဲ့ပဝန်းကျင်ကလူတွေရဲ့ထောက်ခံပံ့ပိုးအားပေးမှုတွေဘယ်အချိန်မှလိုအပ်လာမယ်ဆိုတာမင်းမသိနိုင်သလိုသူတို့ဘက်ကလည်းအကူအညီတွေလိုလာနိုင်တယ်။မင်းရဲ့ဩဇာတရားမှုဟာမင်းရဲ့ကိုယ်ရန်ကောင်းရင်ကောင်းသလိုကြီးမားနိုင်တယ်ဆိုရမယ်။မင်းရဲ့ငွေကြေးပိုင်ဆိုင်မှုနဲ့စီးပွားရေးလုပ်ငန်းတွေမှာရင်းနှီးမြှုပ်နှံမှုလုပ်တဲ့အခါသူတို့နဲ့လက်သွဲပြီးအချိန်ကုန်ရတဲ့အကြောင်းတွေပြောနေတာမဟုတ်ဘူး။မင်းရဲ့လုပ်ငန်းတွေတည်ထောင်ရမှာအချိန်ကိုရင်းနှီးမြှုပ်နှံမှုလုပ်တတ်ဖို့ဒါပြောနေတာပဲ။မင်းအချင်းကိုယင်းနှိမ့်မြှောက်နှံမှုထဲမှာလူကောင်းလူတော်တွေကိုမှန်မှန်ကန်ကန်စူးစိနိုင်ဖို့နဲ့မှန်ကန်တဲ့အခွင့်အလမ်းတွေမှန်ကန်တဲ့ထုတ်လုပ်မှုတွေနဲ့ဝန်ဆောင်မှုတွေကိုရွေးချယ်တာလဲပါဝင်နေ။ပိုက်တွေ့ရက်စ်နဲ့မှန်ကန်ကောင်းပေါ်မှာမင်းတို့အလုပ်ဖြစ်မဲ့သဘောပါပဲ။မင်းရဲ့အချင်းကိုဝင်ငွေတစ်တွေရရှိရေးဘက်ဥတည်ထားရမယ်။ရစ်ချက်ကကောင်းငိတ်ပြလိုက်ပါတယ်။သူ့အဖေကအလုပ်ထဲခေါင်းဆိုင်လုပ်နေတဲ့သူ့အဖေရဲ့ကြိုးပမ်းအားထုတ်မှုကပိုက်သွဲတဲ့ကဏ္ဍပါပဲ။ဒါပေမဲ့သူ့အဖေအလုပ်ရန်နာလိုက်တာနဲ့ပိုင်လိုင်းတစ်ခုလုံးရဲ့လှုပ်ရှားမှုတွေလည်းရက်ဆိုင်သွားပါတော့တယ်။ယင်းနှိမ့်မြှောက်နှံမှုအပိုင်းမှာလည်းသူ့အဖေဟာတတ်နိုင်သလောက်ငွေစုပြီးအချို့ကိုယင်းနှိမ့်မြှောက်နှံမှုလုပ်ဖို့ကြိုးစားခဲ့တာသူအသိပါ။ဒါပေမဲ့သူဟာသူ့သားပညာဒါမှမဟုတ်ကိုယ်ရန်ဖြန့်ကျက်မှုရဖို့အတွက်တော့အချိန်ယူပြီးယင်းနှိမ့်မြှောက်နှံမှုမလုပ်ခဲ့မိရှာဘူး။ဒီလိုနဲ့ပိုင်လိုင်းကစီးစင်းမှုပြတ်တော့သွားတာဟာအံ့ဩစရာမဟုတ်တော့ဘူးသူခမအခုတော့ချိန်မလက်မဲ့ဘွားနဲ့မှိုင်းတွေကြာနေရပြီမင်းအနေနဲ့အချင်းကိုယင်းနှိမ့်မြုံနေတဲ့အခါအချင်းဟာငွေမဟုတ်ဘူးဆိုတာသိထားရမယ်အချင်းဆိုတာငွေထက်ပိုပြီးတန်ဖိုးကြည့်တယ်အရေးပါတယ်ကွယ်ကောင်းတဲ့ကောင်းနဲ့ယင်းနှိမ့်မြုံနှံမှုကိုရွေးချယ်ဖို့အချင်းယူရမှာလဲဘဝတစ်လျှောက်လုံးထတဲ့လဲလဲတင် जा လိမ့်လာမှုကိုအမိပြုရမယ်ဒီနေ့ကိုမင်းလက်လို့ကင်းကွာလို့ဘယ်တော့မှမရဘူးအခုမင်းဒီမာလာပြီးအချင်းကုန်ခံပညာစည်းပူနေတဲ့အကျိုးရလဒ်ဖြစ်တဲ့ရေးဆက်ဟာအင်မတန်ကြီးမားတယ်ဒါဟာငွေစည်းချောင်းကိုမြောင်းသွယ်ရရောက်တဲ့အချင်းကိုအသုံးချမှုပါပဲမင်းသိတဲ့အတိုင်းဥဟာပိုက်ဆရာမဖြစ်ခင်ကစီးပွားရေးလုပ်ငန်းတွေနဲ့ယင်းနှိမ့်မြှုပ်နှံမှုတွေမတီထောင်နိုင်ခဲ့ဘူးဒါပေမဲ့လုံလောက်တဲ့အချိန်ယင်းနှိမ့်မြှုပ်နှံမှုတွေလှုပ်ပြတဲ့နောက်ပိုင်းကြမှာနေရာမှန်ကိုရောက်ခဲ့တာပါပဲ။ပိုက်ဆရာကြီးကသူ့ကိုအကဲခတ်ဖို့ခိတ္တစကားဖြတ်လိုက်ပြီးဆက်ပြောပုံကလူတစ်ယောက်ဟာအချင်းကိုဘလို့ဖြုံးပြီးဘလို့ယင်းနှိမ့်မြှုပ်နှံမှုတွေလှုပ်တယ်ဆိုတာပြပါ။ဦးကသူ့ရဲ့အနာဂတ်ကိုကြိုတင်ဟောကိန်းထုတ်ပြလိုက်မယ်။ရစ်ချက်ကမှတ်စုဆောင်လေးတစ်ယောက်ကိုလှန်ပြီးဖြုံးခဲ့တဲ့အချိန်နဲ့ယင်းနှိမ့်မြှောက်နှံမှုလုပ်ခဲ့တဲ့အချင်းကိုတေယုပြဇာလေးဆွဲလိုက်မိပါတယ်။ပိုက်ဆရာကြီးနှာခေါင်းရှုပ်ပြီးစိတ်သက်ကြသွားပါတယ်။ဒီနောက်သူကသူ့အဖေရဲ့အချင်းကိုအသုံးချပုံကိုလည်းရှင်းပြီးရေးဆွဲပြလိုက်ပါတယ်။ခြာသိလေးဟာသူဆွဲတဲ့ပုံကိုသူပြန်ကြည့်မိပြီးမျက်နှာစွန်းနေကြည်လင်မှုတိတိတာတာသိုးပွားလာပါတယ်။သူဟာတကယ်ပဲသင်ကြားနေတာပါ။ဒီနေ့ဖို့သူဘလို့အချင်းနဲ့အသုံးချပြီးယင်းနှိမ့်မြှုပ်နှံမှုလောက်ခဲ့တယ်လဲဆိုတာလဲပုံစံချကြည့်ပါရဲ့။ပိုက်ဆရာကြီးကဘွားကိုတုံးပြီးရှက်ခင်လေးတစ်ခုကိုလျှော့လိုက်ရာကစမ်းချောင်းထဲက
နှုတ်သီးပေါက်တစ်ခုကအသက်ဝင်လှုပ်ရှားလာပါတယ်ပြီးတော့သူကဆက်မိတယ်မင်းမျက်လဲဆန်ဆန်ပြောက်ွက်လေးတစ်ခုကိုကြည့်မလားဒါပေမဲ့အခုလောလောဆယ်ပဲကျွန်တော်မြင်နေရပြီမှတ်တာပဲအချင်းကငွေဖြစ်ပြောင်းလဲနိုင်တာဟာမျက်လဲပညာမဟုတ်ဘူးအချင်းကငွေဖြစ်ပြောင်းလဲပြစ်နိုင်တာဟာမျက်လဲပဲမဟုတ်လားကျွန်တော်ရဲ့အချင်းတွေကိုမှန်ကန်စွာယင်းနှိမ့်မြုပ်နှလိုက်ယုံနဲ့ကျွန်တော်လူလားတောင်းတာတဲ့ကျောဝချမ်းသာမှုအားလုံးကိုရရမယ်ဆိုတဲ့အတိတ်ပဲပဲမဟုတ်လားဟုတ်လိုက်လေကွာအဲ့ဒါတကယ်မျက်လဲပဲပြီးတော့ကောင်းတဲ့ပိုက်သွယ်မှုကိုလည်းစုနိုင်တယ်ကဲအခုမင်းဥယျာဉ်မှုစီသွားပြီတော့ကျေးဇူးတင်ပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်မသွားခင်မဲခွန်းလေးတစ်ခုကြာမာသေးတယ်တကယ်လို့ဥမာအကျိုးမြတ်တစ်ခုခုပြန်မရဘူးဆိုရင်ငွေနဲ့အချင်းကိုယင်းနှိမ့်မြုပ်နှံမှုလောက်ခဲ့တဲ့ဥရဲ့မြာမှန်တယ်လို့ပြောနိုင်ပါမလားနောက်ပြီးဘလို့အမြင်မျိုးကြောင့်ဦးချမ်းသာလာခဲ့တယ်လေကောင်းပြီကောင်းပြီပိုက်ဆရာကြီးကပြုံပြုံကြီးပြောလိုက်ပါတယ်မင်းမေကုန်းကပိုပိုကောင်းလာပါလားဒါပေမဲ့ဒီချိန်ကျမှတော့မင်းအနေနဲ့အဖြစ်ရပြီသားလို့ဦးအောင်မိတာပဲရစ်ချက်နည်းနည်းတော့ခေါင်းရှုပ်သွားပါတယ်သူ့မှာအဖြစ်ရပြီဆိုလျက်နဲ့သူဘာလို့မတွေ့ခဲ့တာပါလဲဒီတွင်မျက်မှန်ပါတကူပြောခဲ့တဲ့စကားကိုသတိရလိုက်ရကပြန်ဖက်ကြည်လာမိတော့တယ်မင်းမြင်တော့မင်းရမှာပဲရစ်ချက်ဟာအဖွားကိုဂရီပေးတာထက်ပိုပြီးအပင်ပန်းခံအားထုတ်ကြိုးစားဖို့ဆုံးဖြတ်ချက်ချလိုက်ပါတယ်ဥယျာဉ်မှုကိုတွေးဖို့ကလည်းမခဲရှင်းလာပါဘူးရစ်ချက်ဟာမြေကျင်းစီးစင်းသွားတဲ့မြက်ခင်းလွင်မြင်လေးအတိုင်းရှောက်သွားရကမြက်ကမ်းမေးမှာသူတွေးဖို့ဓမြထဲမှာအလားဆုံးပန်းခင်နေတီးပင်စားပင်နေနဲ့ချန်နေကိုမြင်လိုက်ရပါတယ်ဒီနောက်တရက်ပင်အောင်မှာမိမပြိုနှောင်းတဲ့အသူပျော်ပွဲစားထွက်နေတဲ့လှပတဲ့ခက်ရွရွအမျိုးသမီးတယောက်ကိုတွေ့ခဲ့ရတာပါပဲအလိုကျွန်တော်ရစ်ချက်ပါခုပဲကျွန်တော်ပိုက်ဆရာနဲ့စကားပြောခဲ့ပြီးပါပြီအန်ဒီအနေနဲ့ကျွန်တော်ကိုမျက်လဲတစ်ခုပြနိုင်မလားလို့ပါဥယျာဉ်မှုအမျိုးသမီးကပြုံးပြလိုက်ပါတယ်ရစ်တဲ့အင်းအဲ့တော့ဘယ်ဟာဖြစ်မလဲဒီစိတ်လောက်ပြန်ပြောပါအောင်ခင်ဗျာRich Hat ဆိုတာမင်းရဲ့နာမည်ပေါ့လားဒီတော့အဲ့ဒါဘာဖြစ်သွားမလဲမင်းဘောဟာ Rich ဆိုတဲ့အတိုင်းချမ်းသာသလားဒါမှမဟုတ် Hat ဆိုတဲ့အတိုင်းမင်းဘောကခက်ခဲကြမ်းတမ်းသလားဘာလို့လဲအိုးဘလောင်များထူးဆန်းလိုက်တဲ့မိကုန်းပါလဲ Richard လည်းထွေထွေထူးထူးမစင်းစားတော့ပဲပြန်ပြောလာမိပါတယ်ဘဝဆိုတာကခက်ခဲကြမ်းတမ်းတာပဲမဟုတ်ဘူးလားဒါဟာ तू ပြောရမြနေမှာအမိုင်မဲဆုံးစကားတခွန်းဖြစ်နိုင်ပါတယ်ရစ်ချက်ဟာလှပတဲ့ဥယျာဉ်ထဲမှာထိုင်နေရကနှွေးထွေးတဲ့နေအောင်ကြီးအောင်မှာတငိမ့်ငိမ့်စီးစင်းနေတဲ့မြက်ကိုကြည့်ပြီးပဂရိငိမ့်ညမ်းမှုခံစားနေရပါတယ်ဒီကြားထဲမှာသူကဘာကြောင့်များဘဝခက်ခဲကြမ်းတမ်းနေလို့တွေးမိတာပါလဲဒါပေမဲ့သူ့အဖို့တော့သူ့အဖေနဲ့သူကြုံတွေ့ခဲ့ရတဲ့ဘဝနဲ့ရှင်ပြီးပြောခဲ့မိတာပဲမဟုတ်ပါလားနှွေးနေခင်းကသူ့ကိုထွေးပွေထားတဲ့တိုင်အောင်ချမ်းစိမ့်စိမ့်ဖြစ်နေလို့သူအံ့ဩနေရပါတယ်တခုခုဖြစ်တော့မဲ့အရေးအောင်ပါပဲသူကလှပတဲ့ဝင်းကျင်လောကကိုအကဲခတ်ကြည့်ရင်လည်းသူ့နှခမ်းလေးကလှုပ်ခတ်သွားရပါတယ်ပြီးတော့သူ့အဖေရဲ့အတန်းကိုနားမဆက်ကဆက်ကကြားလိုက်ရတာပါပဲဘဝဆိုတာခက်ခဲကြမ်းတမ်းနေကွာဥယျာဉ်မှုမမကတော့လေးတဲ့လွန်မျောနေတဲ့အံပွဲစမ်းကြတဲ့ဂီတတစ်ခုကိုနားဆိုင်ထောင်နေပုံနဲ့ငြိမ်ထိုင်နေလေထို့နောက်အပြုံးမျက်နှာလေးပေါ်ကตาရအေးများတဲ့တီးတိုးတန်ဆင်လေးတွေထွက်လာတယ်။ကောင်းပြီ။ချမ်းစိတ်စိတ်ဖြစ်နေမှုကကြောယိုးခိုက်သွားသလိုရစ်ချက်မျိုးလုံးတွေပြူးကျယ်သွားပြီးရေပြင်ရှိရာကိုကြည်လိုက်မိပါတယ်။ဒီနောက်တော့သူကမျက်လက်ကိုမြုံငနဲမြင်လာရပါတယ်။သူ့အသက်ရှူရက်မတက်ပါပဲ။ Well, well. အစ်စ်ပဲ။တကယ်ကိုမျက်လက်ပစ္စလက်အတက်နဲ့လုတ်ပြလိုက်တာနဲ့မချပါဘူးရေရင်းကသူ့ပဝန်းကျင်မှာပဲရှိခဲ့တာပါတစ်နေလုံးတစ်ချိန်လုံးရှိနေခဲ့တာတော့သူမမြင်ခဲ့ပါလားအိနီယာသွင်း well ဆိုသောအင်္ဂလိပ်စကားလုံးကိုကောင်းမီဟုသောအဓိပ္ပာယ်နဲ့အတူရေရင်းဟူ၍အနက်ထွက်၍နှစ်ခွအော်သားနှင့်တုံးလိုက်ခြင်းဖြစ်ပါတယ်အခုတော့ရုတ်တရက်ကြီးဆိုသလိုသူရှင်းရှင်းကြီးမြင်နေရပါပြီသူမြင်ရတဲ့အရာကသူ့ကိုအံ့အားသင့်သွားစေပါတယ်ဒီမြင်တွေ့မှုဟာသူ့ကိုလုံးဝလွှမ်းမိုးလိုက်ပါတယ်။သူဟာချမ်းသာမှုရင်းကိုစိုက်ငေးကြည့်နေမိတော့တာပဲ။တပြင်းကြီးချလိုက်ရင်ကရစ်ချက်ဟာ
အဖွားဦးမျက်မှန်ပါကူပိုက်ဆံနဲ့ဦးရင်မှုမမတို့ရဲ့သကလုံးတွေကအစီအနှစ်သွေးကိုစတင်ထုတ်ယူမိလိုက်ပါပြီ။သူတို့တယောက်ချင်းပြောတဲ့စကားတွေကိုကြားရောမိသလိုသူမေးခဲ့တာတွေကိုလည်းပြန်သတိရလိုက်မိတာနဲ့အမျှသူရေးမှတ်ခဲ့တာတွေကိုလည်းကွက်ကနဲမြင်ခဲ့မိပါတော့တယ်။သူကခါခုံလိုက်သလိုပန်းဦးရင်ထဲမှာကခုံရင်ကမိမ့်ပြိုနှစ်ယောက်ကိုမြူးထူးပျော်ရှင်သွားစေပါနဲ့။ Well, well, well. ဒါဟာချမ်းသာမှုရေရမယ်အဲ့ဒီရေရင်းရှိနေတာကိုတို့အားလုံးသိကြတာပဲဘယ်သူမဆိုမြင်နိုင်ကြပေမဲ့များသောအားဖြင့်တို့ကရှာမတွေ့ခဲ့ကြဘူးဒါပေမဲ့အခုတော့ကျွန်တော်မြင်နေရပြီကောင်းချင်းဒါမှမဟုတ်ရေရင်းဆိုတာတို့စကလုံးတွေထဲမှာပါနေတာပဲ Well ဆိုတဲ့စကားဟာတို့နှုတ်ဖျားမှာရှိနေတာလားရေတွင်းဟာတို့စကလုံးတွေထဲမှာရှိနေတယ်ရွေးချယ်ဟာခုံနှန်းကိုပြန်ပြီးထိုင်လိုက်ရကမျက်လုံးကမျက်ရည်တွေကိုတုတ်လိုက်ပြီးကျွန်တော်ပြောတာမှားသွားတယ်ကျွန်တော်ပြောတဲ့အတိုင်းအတီမြူပါနဲ့ဗျာဘဝဆိုတာကြမ်းတမ်းခက်ခဲတာမဟုတ်ပါဘူးဘဝဆိုတာကြွယ်ဝချမ်းသာခြင်းမှာဘဝဟာကြွယ်ဝချမ်းသာမှုနဲ့ပြည့်ဝနေတယ်ဆိုတာကျွန်တော်တကယ်ကိုယုံကြည်ခဲ့ပါပြီကျွန်တော်မှန်းတာထက်တော့ချမ်းသာကြွယ်ဝမှုကပိုများပါသေးတယ်ဗျာအိုးရင်မှုမမကထပ်ဖြည့်လိုက်ပါတယ်ဘဝဆိုတာကြမ်းတမ်းနဲ့ဒါမှမဟုတ်ဘဝဆိုတာကြွယ်ဝချမ်းသာတယ်မင်းမြင်တော့မင်းရတာပဲဒီနောက်သူမကထက်ရေရွတ်လိုက်ပါတယ်ကောင်းချင်းနဲ့ပြည့်စုံတဲ့ရေရင်းဟာမင်းရဲ့စကလုံးထဲမှာရှိနေပါတယ်ရစ်ချက်ကစိတ်လှုပ်ရှားမှုနဲ့ကြုံငြင်းချားကပြောမိလေရဲ့ဒီနေ့ကျွန်တော်တွေ့ခဲ့တဲ့လူတွေဟာကျွန်တော်အဖေနဲ့ကျွန်တော်တီကျွမ်းနဲ့ရွာသူရွာသားတွေနဲ့မတူတဲ့ခြားနားစွာတွေးခေါ်တာကိုခံစားနားလည်လိုက်ရပါပြီသူတို့ဟာသူတို့ရဲ့ကွဲပြားခြားနားတဲ့စကလုံးတွေတုံးသလိုပိုကောင်းတဲ့မေးခွန်းတွေလည်းထုတ်ကြပါတယ်။ဒါဟာလည်းသူတို့ရဲ့စိတ်နေသဘောထားတွေပိုထူးခြားကောင်းမွန်နေတယ်ဆိုတာသိရပါတယ်။ဒါပေမဲ့အခုဆိုရင်ကျွန်တော်နားလေသားသမီးတွေအားလုံးစောင့်ထိုးပြောင်းပြန်ဖြစ်ကုန်ပါတယ်။သူတို့ဟာပိုကောင်းတဲ့မေးခွန်းတွေထုတ်နိုင်တဲ့အတွက်ပိုကောင်းတဲ့စိတ်နေစိတ်ထားရှိကြတယ်။ဒါကြောင့်လဲပိုကောင်းတဲ့စကလုံးတွေအသုံးပြုပြီးပြောကြတာပဲ။အခုမင်းပြောနေတဲ့အတိုင်းပဲပေါ့ဥယျာဉ်မှုမမကထပ်ဖြည့်ပေးလိုက်ပါတယ်ရစ်ချက်ကစက်ပြောတယ်ပိုက်ဆံနဲ့မျက်မှန်ပါတကူတွေလည်းကျွန်တော်နဲ့ကျွန်တော်အဖေလိုပဲဘဝခီးချမ်းကိုစားခဲ့ကြတာပါပဲဒါပေမဲ့သူတို့ဟာစကလုံးတွေပြောင်းလိုက်တာနဲ့သူတို့ရဲ့ထင်ရှားကြည်လင်တဲ့အမြင်နဲ့မျက်စိတွေပွင့်သွားကြတာပါလားသူတို့ဟာရေချိုတွင်းကိုပိုက်တွယ်ခဲ့ရကအခုတော့အကြီးအကျယ်ချမ်းသာကုန်ကြပြီပေါ့ကျွန်တော်တို့တသက်လုံးချမ်းသာမှုရေရင်းကိုတန်းသာခဲ့ကြတာပဲတကယ်တော့အဲ့ဒီရေရင်းဟာတကယ်အစ်စ်မှန်မရှိပါဘူးရေရင်းစစ်ဟာကျွန်တော်တို့စကလုံးတွေကျွန်တော်တို့နှုတ်ဖျားတွေမှာရှိသလိုကျွန်တော်တို့မူလထင်ထားတာထက်အစာပေါင်းများစွာကြီးမားလာပါတယ်ဥယျာဉ်မှုအမျိုးသမီးကခေါင်းငိတ်ပြလိုက်ပါတယ်နောက်ပြီးချမ်းသာကြွားမှုနဲ့ဆက်ပြီးပြောတဲ့စကလုံးတိုင်းဟာဒါမှမဟုတ်ရေရင်းကိုသွဲပိုက်သွဲဖို့စဉ်းစားမှုတိုင်းဟာအတိုင်းအဆမရှိပါဘူးဒါနဲ့အမျှရေရင်းနဲ့ပတ်သက်လို့မေးတဲ့မေးခွန်းတိုင်းဟာလည်းတန်ဖိုးဖျက်လို့မရပါဘူးအဲ့ဒါကတကယ်မော်အတတ်ပညာဝိစာအတတ်ပါလားရစ်ချက်ဟာသူ့မှတ်စုလေးနဲ့ရေးချလိုက်ပါတယ်မင်းရဲ့ရေရင်းဟာမင်းစကလုံးတွေပဲပေါ့ဥယျာဉ်မှုမမကထပ်ပြုံးပြန်တယ်နောက်ပြီးသူကရစ်ချက်ကိုကြည့်ပြီးထူးထူးခြားခြားလှုပ်ပြလိုက်တယ်သူ့မျက်လုံးတွေဟာအယောင်တစ်ဖက်ဖက်ရှင်းလန့်တောက်ပသွားရာမျက်တောင်ခတ်လိုက်တာပါပဲသူမျက်လုံးတွေဟာအယောင်တစ်ဖြတ်ဖြတ်ရှင်းလန့်တောက်ပရာကမျက်တောင်ခတ်လိုက်တာပါပဲရစ်ချက်လည်းပိုက်ဆရာကြီးပြောခဲ့တာကိုပြီးသတိရလိုက်ပါတယ်တင်ချားတယ်ဆိုတာကစားပွဲတစ်ခုသူ့အနေနဲ့ဒီကစားပွဲမှာတကယ်ကိုပျော်ရှင်စားပြုလာပါပြီအန်ဒီကချမ်းသာသလားအရင်မှာချစ်စရာကောင်းတဲ့သမီးနှစ်ယောက်နဲ့အံ့ဩစရာကောင်းတဲ့ခင်မိုးတစ်ယောက်ရှိတယ်အနီကျမ်းမကြီးကလည်းတောင်းတောင်းမြည်နေတာပဲနောက်ပြီးအန်နီမှာအချင်းဘူတွေရနေတယ်ဒီတော့ဟုတ်တယ်အန်နီချမ်းသာတယ်လို့ပြောရမှာပေါ့ဒါထက်အန်နီမှာငွေရေးကြေးတောကရောက်เสียမှရှိတာစီးပွားရေးလုပ်ငန်းတွေနဲ့ယင်းနှိမ့်ညှို့နှံမှုတွေလှုပ်ထားလို့ထင်ပါရဲ့ဟုတ်တယ်အခုမင်းမျက်စိတစုံမြင်နေရတဲ့မြေတွေဟာအန်နီပိုင်တာပဲမျက်မှန်ပါတကူကလည်းဒီပဝင်းချင်ကလူချမ်းသာ75ဦးကိုအန်တီကိုမြေငှားကပေးနေတာကွပြီးတော့ရွာထဲကအင်ယာမြေဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေမှာလည်း
ရင်းနှီးမြှုပ်နှံမှုတွေပါဝင်ထားတယ်လေ။အန်ဒီကဥယျာဉ်ဆိုင်လို့ရတဲ့ဝင်ဝင်နဲ့စားသုံးခဲ့ရကတချို့ကိုစွန့်ငွေအဖြစ်ဖယ်ပြီးအရင်းနှီးလှုပ်ထားတယ်။အရေးကြီးတဲ့အချက်ကငွေတထေးတွေနဲ့ဘဏ်လုပ်ငန်းရှင်တွေစီသွားပြီးအချိန်ပေးလေးလံဆွေးနွေးမှုတွေလုပ်ခဲ့တာပဲ။အလားတူပဲအချိန်ကိုရင်းနှီးမြှုပ်နှံခဲ့ပြီးအောင်မြင်တဲ့မြေရှင်ကြီးတွေဖွံ့ဖြိုးရေးသမားတွေနဲ့တွေ့ဆုံပြီးတော့တင်ကြားလေးလာခဲ့သေးတယ်။အန်ဒီမှာကကိုပိုင်မြေကပေးလာတဲ့တဘာဝမိခင်ကြီးရဲ့အမြင်မျိုးတွေလည်းရထားတယ်။တဘာဝကငါ့ကိုချမ်းသာလုပ်ပေးသလိုငါ့ရဲ့ချမ်းသာမှုတွေနဲ့တဘာဝရင်းမြေကိုပြန်ကျေးဇူးဆက်ရမယ်။ဒါဟာဥယျာဉ်မှုကောင်းတယောက်ရဲ့ကျင့်စဉ်လည်းဖြစ်တယ်။ဒါဟာမင်းအခုရှုမြင်နေရတဲ့အလားပါရဲ့အကြောင်းတရားဆိုလဲမမဘူး။အန်ဒီဟာလက်တွေအိမ်မက်တွေထဲမှာပျော်ရွှင်နေရတာပဲ။ကလေးမလေးတွေကမြက်ကမ်းဘေးမှာလိုက်တန်းပြေးတန်းကစားနေလေရဲ့ရစ်ချာဟာရုတ်တရက်နေအောင်ကြီးရဲ့ပူနွေးမှုကိုသတိပြုလိုက်မိတယ်။ဒီနေရာမှာသူတို့ကြည့်ရှိတာမှမဟုတ်ပါရဲ့လား။တစ်ပင်တွေပေါ်မှာခုံပြန်ရင်ကြီးကြီးကြားကြားမြည်နေတဲ့ရောင်စုံငှက်လေးတွေပန်းကင်းတွေပေါ်မှာပြန်ဝဲကစားနေကြတဲ့လက်ပြတန်းတန်းတော့လည်းရှိနေသေးတယ်လေ။ရစ်ချာဟာသူ့အင်ငယ်လေးနဲ့အိယာပေါ်လဲနေတဲ့အဖေကိုအမှန်ရှာလိုက်မိပြီ။ရှင်နဲ့မကောင်းဖြစ်သွားပါတယ်။ရစ်ချက်ကတောင်းလောက်စဉ်းစားလိုက်တယ်။ပြီးတော့မျက်မှန်ပါတကူကတိတ်ချမ်းလာတယ်ဆို။ဘာဖြစ်လို့အန်နီစီကအိမ်ငှားနေရတယ်လဲ။မျက်မှန်ပါတကူမှလည်းထူးခြားအံ့ဩစရာအမြင်တစ်ခုရှိတယ်ကွ။သူ့အမြင်အရအိမ်တလုံးကိုဝယ်ပြီးသူ့ငွေတွေကိုအသေးမခံကျင်မှုတယ်။သူကသူ့ငွေတွေကိုရင်းနှီးမြှုပ်နှံမှုလုပ်ရတာပူပြီးအာတန်နှစ်သက်တယ်။အိမ်ဆိုတော့မရှိတော့အနေနဲ့တာသဘောထားတယ်။သူကအန်ဒီရဲ့ပန်းဝင်ကြီးကိုလည်းအရန်သဘောကျတယ်။အဖေကိုတီးပြီးပေမဲ့ရစ်ချက်ကနောင်မေးခွန်းတစ်ခုတမင်မေးလိုက်ပါတယ်။ဒါဖြင့်အန်ဒီဘလိုနည်းနဲ့ချမ်းသာလာတာလဲ။ဥယျာဉ်မှုကမြေပြင်ဘက်စီလှည့်ပြီးရဲလေတယ်။အန်ဒီဟာဥယျာဉ်မှုကောင်းတယောက်ဖြစ်လာလို့ပဲပေါ့။မင်းကပိုက်ဆံနဲ့တွေ့ခဲ့တယ်ဆိုတော့မင်းဘာတွေသင်ကြားခဲ့တယ်ဆိုတာလဲအန်ဒီသွက်မိပါတယ်။ဒီတော့ဒေတာကောင်းတဲ့မိကုံမေးပါဦးရစ်ချက်ကလည်းမဆိုင်မတော့ပါပဲကျွန်တော်အနေနဲ့အမြင်သစ်တွေရှာဖွေဖို့လိုအပ်တာတွေသိခဲ့ရသလိုအချင်းကိုဖြုံးသီးပြမဲ့စာရင်းနှီးမြှုပ်နှံမှုလုပ်ရမယ်ဆိုတာလဲနားလည်ခဲ့ရပါတယ်ဒါပေမဲ့ဘလို့လုပ်ရမှာလဲဒေတာကောင်းတဲ့မိကုံစီအောင်မယ်ထင်တယ်ရစ်ချက်ရဲ့အတိလွာနောက်မှာမိကုံတစ်ခုကပုန်းကပ်နေတယ်ဒါကိုသူကအချိန်နဲ့ဆွဲထုတ်လိုက်ရတယ်အခုတိုင်းဆိုတော့ပိုက်ဆရာကြီးကအန်ဒီကလုံးလုံးဆရာမလို့တော့တာတွေ့ရတယ်။ဘာကြောင့်အလုံးမလို့တော့တာလဲ။ကောင်းလိုက်တဲ့မိကုံကွာအန်ဒီအဖို့ဥယျံစိုက်ပျိုးရာအန်ဒီအလုံးမဟုတ်ပါဘူး။ဒါဟာအန်ဒီရဲ့ပြင်းပြတဲ့အာတိတပါ။ဥယျံဆိုင်ကပဲအန်ဒီရဲ့အတွေ့အမြင်ကိုအားဖြည့်နေခဲ့တယ်ဆိုပါတော့။ဒီချက်ဟာလှည့်ဝှက်ချက်ပဲရစ်ချန်။မင်းရဲ့ချမ်းသာမှုဟာမင်းရဲ့စိတ်ထဲကပဲအစာပြိုတာ။ချမ်းသာမှုဆိုတာအဆုံးမရှိဘူး။အစသာရှိတာမျိုးအဲ့ဒီချမ်းသာမှုကအန်ဒီအတွက်ဘလို့အစာပြုတ်ခဲ့ပါလဲဒီဥယျာဉ်ကြီးကိုမင်းတွေ့တယ်မဟုတ်လားဒီဥယျာဉ်ကြီးဟာအယောင်ဆုံးအနှံ့ဆုံးဒေးတန်ဆုံးနဲ့ကြွယ်ဝနေတာပဲဒီဥယျာဉ်ကြီးဟာမြေတစ်ခွက်ကနေအစာပြုတ်ခဲ့တယ်ဆိုရမယ်အဲ့ဒီနောက်အန်ဒီကရေတွေနေတွေဂယုဆိုင်ပြုစုယူရမှုတွေကိုစေတနာထားပြီးလုံလုံပြေဝအောင်တိုက်ချွေးပေးခဲ့တယ်အပြန်အလှန်အနေနဲ့နေတိုင်းလိုလိုတဘာဝကပေးရတဲ့ကိုစိန်နှစ်ပါးချမ်းသာမှုတွေပြန်ရခဲ့တာပေါ့ဒီတော့ချမ်းသာမှုတွေဟာဘန်းနေမပွင့်ခင်အချာကြီးကလေးကအန်ဒီမှာရရှိပေးတာရစ်ချက်ကဘန်းနေကိုငေးကြည့်ရင်ကစသာလေးတွေကိုသဘောကျသလိုပြောလိုက်မိတယ်ချမ်းသာကြွားမှုဟာဘန်းနေမပွင့်ခင်အချာကြီးကလေးကရရှိပေးတာတယ်ဒီလိုနဲ့သူ့မှတ်စုတွေရေးထည့်လိုက်ပါတယ်ချမ်းသာမှုဟာအစပဲအဆုံးမဟုတ်ဘူးအန်ဒီရဲ့အတွေးခေါ်ကြည့်လင်မှုဘလို့ရခဲ့တယ်ဆိုတာသိရပါပြီ။ဒါနဲ့ပြက်သားမှုနဲ့အာယုံဆိုင်မှုတွေကိုဘလို့နီးနဲ့ရခဲ့တယ်ဆိုတာပြောပါဦး။အန်ဒီကပိုတော်တဲ့ဥယျာဉ်မှုကောင်တယောက်ဖြစ်ဖို့ဆုံးဖြတ်လိုက်တာနဲ့အချင်းအလကားပြောင်းတာတွေကိုရှော့ချပစ်လိုက်ပြီးရင်းနှီးမြှုပ်နှံဖို့အတွက်အချင်းတွေပိုတိုးလိုက်တာပဲ။အန်ဒီဘဝကိုပန်းဥယျာဉ်တစ်ခုလိုသဘောထားပြုပြင်ခဲ့တယ်။အန်ဒီရဲ့စိတ်အာယုံတွေကိုပန်းဥယျာဉ်ကြီးတစ်ခုလုံးပေါ်လုံးဝစိုက်ထားလိုက်ပါတယ်အပင်နေရှင်သန်ကြီးပြင်အောင်ရေလောင်းပေါင်းတင်ဖို့ဦးစားပေးတယ်၆တွေ့ပြီးအပင်တွေတည်သွားမှကိုတော့နည်းနည်းမှအဖြစ်မခံဘူး
Richard အနေနဲ့သူ့အဖေ channel မှာအပင်ပြိုးမျိုးချခဲ့တာနဲ့အမြဲမပြတ် view site ပြုစုခဲ့တာတွေကိုပြန်တွေးမိလိုက်ပါတယ်။သူ့အဖေကအချင်းတွေတိမ်မကောင်းဘူးလို့ပြောခဲ့တဲ့အကြာကရေလောင်းပေါင်းတင်လုပ်ပြီးအပင်ကြီးပေါက်လာတာလည်းတွေ့ရတယ်။ဆိုတော့ကအသီးတွေအောင်းတဲ့အထိမပြုစုခဲ့တော့အပင်ကပိန်လီ၆ကပ်သွားခဲ့ရတာပဲ။သူတက်ပြင်းချလိုက်ပါတယ်။အန်ဒီဟာထုံရစိုက်ပျိုးမှုထိမ့်သိမ်းစောင့်ရှောက်မှုနဲ့ရိတ်သိမ်းခိုးဆုံးမှုတွေကိုအစွမ်းကုန်လှုပ်ဆောင်ခဲ့တာကိုပြန်သုံးသပ်မိတယ်။ဒီချက်ဟာအန်ဒီဘွားရဲ့ကြီးမားတဲ့သင်ခန်းစာတွေဖြစ်ခဲ့သလိုစိုက်ပျိုးရေးပညာကိုဆက်သွယ်ရေးကိုရနဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေမှာကောင်းကောင်းကြီးအသုံးချနိုင်ခဲ့တယ်။ငွေကြေးစီးပွားရေးကိစ္စတွေမှာအတွေ့အကြုံနှုတ်ပြီးစိတ်ဝင်စားမှုနည်းခဲ့ပေမဲ့ဥယျံစိုက်ပျိုးရေးပညာမှာအတွေ့အကြုံရှင့်ပြီးစိတ်ဝင်စားမှုများတာကတမျိုးကောင်းသွားတာပေါ့အန်ဒီအနေနဲ့တွေ့တဲ့လူသစ်တိုင်းနဲ့ပညာအသစ်တွေမှာမျိုးစိတ်ချပြီးစိုက်ပျိုးမှုလုပ်တယ်ဆွေမျိုးမိတ်တင်ကားတွေနဲ့ယင်းနှိမ့်နှံမှုတွေမှာကြက်ကြက်မမှန်ဂရုဒစိုက်နဲ့ထိမ့်သိမ့်စောင့်ရှောက်တယ်အချိန်တန်တဲ့အခါပေါ်လာတဲ့ဆုလက်အသီးပွင့်တွေကိုတန်ဖိုးထားပြီးကူဆွတ်တယ်ဒီလိုမှမဟုတ်ရင်အခုအခြေအနေမျိုးပဲရောက်လာနိုင်ပါမလဲဒီတော့အန်ဒီချမ်းသာလာခဲ့ရတဲ့အကြောင်းရင်းကပိုတော်တဲ့ဥယျာဉ်မှူးကောင်တယောက်ဖြစ်ခဲ့ရလို့ပဲလို့ဆိုနိုင်တယ်ရစ်ချတ်ကသူနဲ့သူ့အဖေအကြောင်းအသေးအတန်ပြန်စဉ်းစားမိတယ်သူတို့ဘာတွေကိုထွန်းရစိုက်ပျိုးမိခဲ့ပါသလဲဘာတွေကိုရေလောင်းပေါင်းတင်ပြုစုစောင့်ရှောက်ခဲ့ပါသလဲသူတို့မှာအပင်စားခဲ့တာဆိုလို့ပြောပါတော့အောင်မရှိခဲ့တာတေချာသူတို့စိုက်ပျိုးလုပ်ကိုင်းဖို့အချင်းမြူခဲမိတာလဲအမှန်ပါပဲသူကအတန်ကြဲကြဲနဲ့ပဲမေးလိုက်မိပါတယ်ဒီတော့ချမ်းသာကြွားမှုရေရင်ကိုနေတိုင်းသွားခတ်တာကောထုံးရစိုက်ပျိုးပြီးခိုးဆို့ရမရောက်ဘူးလားခမဘယ်ရေတွင်လဲဥယျမှုမမကမေးပြီးရေလိုက်တယ်တကယ်ရေရင်တော့မဟုတ်ပါဘူးကျွန်တော်တို့အခုပြောနေတဲ့စကလုံးတွေထဲပါတဲ့ရေတွင်လည်းမဟုတ်ပါဘူးကျွန်တော်တို့ရွာသားတွေနေတိုင်းသွားခတ်တဲ့ရေရင်မှာကောင်းပြီဒါဆိုရင်တော့ဘာမှမရှိတဲ့လကားရည်ရင်းဆိုတာမင်းသိတော့ပြီပေါ့ရစ်ချာပိုက်စရာရဲ့အချင်းပိုက်ကောင်းအကြောင်းတွေ့မိလိုက်တယ်အခုဆိုသူဟာအချင်းကိုဖြုံးမဲ့အစားအကျိုးရှိရှိယင်းနှိမ့်နှံမှုလုပ်ရမယ်ဆိုတာသိခဲ့ပါပြီအခုဆိုသူဟာအချင်းကိုဖြုံးသီးပြမဲ့အစားအကျိုးရှိရှိယင်းနှိမ့်နှံမှုလုပ်ရမယ်ဆိုတာသိနာလဲခဲ့ပါပြီလောလောဆယ်မှာလဲသူ့ရဲ့အချင်းကိုအသုံးပြုပြီးယင်းနှိမ့်နှံမှုလုပ်ရမှာစိုက်ပျိုးရမယ်ပြုစုစောင့်ရှောက်ရမယ်ပြီးတော့စုခူးရိတ်သိမ်းမှုဆိုတာတွေလည်းနားလည်လိုက်ပါပြီသူကဤသို့ရေးချလိုက်ပါတယ်စိုက်ပါပြုစုစောင့်ရှောက်ပါရိတ်သိမ်းပါအဲ့ဒီနောက်သူဟာစိုက်ပျိုးမှုကြီးမားတဲ့အခွင့်အလမ်းမရခဲ့သေးတာကိုရုတ်တရက်သတိထားလိုက်မိပါတယ်သူ့အနေနဲ့ထူးဆန်းတဲ့လူတွေနဲ့တွေ့ခဲ့ရပေမဲ့သူတို့နဲ့တရင်တနည်းဆက်ဆံဖို့မကြိုးစားမိသေးပါလားသူ့အနေနဲ့ထူးဆန်းတဲ့လူတွေနဲ့တွေ့ခဲ့ရပေမဲ့သူတို့နဲ့တရင်တနည်းဆက်ဆံဖို့မကြိုးစားခဲ့မိသေးပါလားသူဟာချက်ချင်းပဲဆုံးဖြတ်ချက်ချလိုက်ရကဥယျာဉ်မှူးမမကိုစကားဆလိုက်ပါတယ်ကျွန်တော်တို့မိစေတွေဖြစ်ချင်ပါတယ်ရတယ်မဟုတ်လားယင်မင်းသဘောကျရင်ဖြစ်တာပါပဲတကယ်ပါမင်းရဲ့မိစေဖြစ်ရတာအန်ဒီဝမ်းတာပါတယ်သူမဘာကိုဆိုလိုလိုက်ပါသလဲမင်းသဘောကျရင်ဖြစ်တာပါပဲရစ်ချတ်ကတခုခုလုံနေတယ်လို့သိလိုက်ပါတယ်သူ့ဘက်ကမေခွန်ကောင်းကောင်းထုတ်နိုင်ဖို့အုံနောက်ကိုရေရေလဲလဲသုံးပြီးစဉ်းစားဖို့လိုပါတယ်။သူကရေတွင်စင်ကူဖို့ပြင်နေတဲ့မင်းပြိုလေးတွေကိုစောင့်ကြည့်လိုက်မိတယ်။ငါတို့ရေကူးတာနဲ့ပတ်သက်လို့ဘလို့တွေးမလဲ။ तू စဉ်းစားမိပြန်တယ်။ तू မေးလိုက်ပါတယ်။အန်ဒီကပန်းဦးရှင်တွေကိုဖွံ့ဖြိုးလှပအောင်လှုပ်ခဲ့တယ်။ဘလို့အယုံဆိုင်ပြီးသုံးသပ်မှုတွေလှုပ်ခဲ့ရပါတယ်ဆိုတာသိပြစေခင်ဗျာ။တစ်ပင်နေပေါ်ကနေကြည့်ရင်တစ်တော်ကြီးကိုမြင်ရတယ်ဆိုတဲ့စကားတခုမင်းကြားဖို့တယ်မဟုတ်လား။ငါဥယျာဉ်ကြီးကိုဘလို့ပုံစံမျိုးဖြစ်ချင်နေဆိုတာအစကမတိသေးဘူးအမြင်ပေါက်လာရကဥယျာဉ်ကြီးကိုလိုချင်တဲ့ပုံဖော်မိသလိုဘလို့စိုက်ပျိုးရမယ်ဘလို့ထိန်းသိမ်းစောင့်ရှောက်ရမယ်ဘယ်အချိန်မှစုခိုးရမယ်ဆိုတာသိဖို့စူးစမ်းခဲ့တာပါပဲဥယျာဉ်ထဲကိုနေတိုင်းစဉ်းကြည့်ခဲ့ရကအချင်းရေပိုက်က20 40အပြည့်ချဖို့ပဲရှင်းရှင်းလင်းလင်းသဘောပေါက်ခဲ့တယ်ဒီရေဆက်20 40ထဲနဲ့အန်တီရဲ့ရင်းနှီးမြှုပ်နှံမှုတွေကိုကယူတဆိုင်ထိမ့်သိမ့်စောင့်ရှောက်နိုင်ခဲ့တာပါပဲ။ဒါနဲ့မင်းသိမလားမစိုးနိုင်ဘူး။တနေပြီးတနေ့ဆိုသလိုငါဟာကယူမဆိုင်ခဲ့တဲ့တစ်ပင်အိုကြီးတွေရဲ့အရင်းမြစ်တွေနဲ့ပေါင်းမြစ်တွေကိုဒေရုဆိုင်ရှင်းလင်းဖို့လိုက်ကြည့်ခဲ့တယ်။
ဒါနဲ့အမျှလဲငါရဲ့သုဒ္ဓစေဖို့မှုပညာရှာဖွေမှုမိတ်ဆွေအပေါင်းအဖော်တွေအဆက်အနွယ်တွေယင်းဤမျှော်နှံမှုတွေကိုစီပင်သိုးသက်ရေးကိုဦးစားပေးကြံဆောင်ခဲ့တယ်။ဒီဥယျာဉ်နဲ့နေစဉ်ဆင်းရှောက်ရတာဟာအမြဲပဲငါကိုစိတ်လိုရှာပြီးပျော်ရွှင်စေခဲ့တယ်။ဒီတော့ရစ်ချန်မင်းအနေနဲ့မင်းဥယျာဉ်ကိုဘလို့ပုံစံများဖြစ်စေခြင်းတည်းပြောစမ်းပါဦး။ရစ်ချန်ဟာဥယျာဉ်မှုမဟုတ်ပါဘူး။သူကတခါလာပဲအိမ်မှာအိုးငယ်လေးနဲ့အာလူပင်ငယ်လေးစက်ခဲ့ပူပါတယ်။ဒီထက်မပူပါဘူး။ဒါပေမဲ့ဥယျာဉ်မှုမှာကြည့်စကားကိုသူအားသက်ရောနားထောင်ခဲ့သလိုမျက်မှန်ဆရာသွန်သင်ခဲ့တဲ့ဆက်သွေးအဆင့်၄ဆင့်ကိုလည်းပြန်တရိယာမိပါတယ်။မင်းလိုချင်တဲ့အဆင့်ကိုရွေးချယ်ပါ။ကျွန်တော်လည်းလှပတရားတဲ့ဥယျာဉ်တစ်ခုကိုလိုချင်ပါတယ်။တစ်ပင်နဲ့ဝေးဝေးဆဆနဲ့တပုံကြီးရှိရမယ်။အဝေးကကြည့်ရင်တစ်တော်ကြီးတစ်ခုလုံးကိုအုံဆိုင်နေတာမျိုးပေါ့။ကျွန်တော်တကယ်ပဲသုံးဖို့ဖြစ်နေတာလိုချင်ပါတယ်။ရင်မှန်းချက်ပြည့်ဝတဲ့ဘဝနဲ့အပြန်အလှန်ချမ်းသာမှုတွေရနိုင်တဲ့ဘဝမှာနေချင်ပါတယ်။ကျွန်တော်ရဲ့ကိုယ်ပိုင်မြင်တွေနဲ့ဖန်သီးနိုင်တဲ့ဘဝကိုတန်တာမိတယ်။အဲ့ဒါကိုကျွန်တော်ဘယ်လိုရှားရမလဲမင်းရဲ့အမြင်ကိုရှားခြင်းလဲဆိုရင်တော့မင်းရဲ့ပြင်းပြတဲ့အာတိတနောက်ကိုလိုက်ယုံပါပဲအလုတ်ကိုအလုတ်လိုတမတ်မှုတွေကိုရှော့လိုက်ရင်မင်းလိုချင်တာနဲ့လက်တကန်းလေးကတ်နေတာတွေ့ရလိမ့်မယ်ရစ်ချတ်မအူးမလဲဖြစ်သွားရပြန်တယ်ဘိုက်ဆရာပြောတဲ့အထက်မှာတော့ပြင်းပြတဲ့ဆန္ဒအာတိတဆိုတာတွေတလုံးမှမပါပါလားဒါတော့မင်းသေးသေးချာချာနားမထောင်မိလို့ပဲဖြစ်မှာပေါ့ငါသိတဲ့လောက်ကတော့သူစကားတွေထဲမှာပါနေကြပါပဲမင်းရဲ့အမြင်ကိုရှားဖွေတွေးရှိဖို့ဆိုရင်မင်းရဲ့ပြင်းပြတဲ့ဆန္ဒကိုလမ်းညုံကွန်ပါအဖြစ်သုံးရမှာပဲကဲမင်းကတယောက်နဲ့တွေ့ပေးခြင်းနေတယ်ရစ်ချတ်မတ်တက်ရလိုက်ပြီးဥယျာဉ်မှုမှာကြီးနောက်မြေကမ်းဘေးတစ်လျှောက်လိုက်သွားမိပါတယ်လမ်းဆောင်ရင်ကအခုလိုရေးမှန်ခဲ့မိပြန်တယ်မင်းရဲ့ပြင်းပြတဲ့ဆန္ဒဟာမင်းရဲ့လမ်းညုံကွန်ပါပဲသူဟာသူ့အဖေကြီးကိုတတိယလိုက်ပြန်တယ်သူအဖေရဲ့ပြင်းပြတဲ့ဆန္ဒတွေကဇောရကတက်တန်တွေပဲဖြစ်ပါတယ်။ဒီတော့သူချမ်းသာအောင်ဘယ်လုပ်နိုင်ပါတော့မလဲ။သူတို့ဟာကလေးမလေးတွေကိုကမ်းဘေးစိုက်ထားတဲ့ငါးများလေးတစ်စင်းပေါ်မှာစုံလိုက်ရပါတယ်။မုန်းစိတ်ထူထူနဲ့လူကြီးကသူတို့ကိုစူဖြိုးတဲ့ငါးကြီးတစ်ကောင်ကိုပြနေရကလက်ထဲထည့်ပေးလိုက်ပါတယ်။ကောင်မလေးတွေကကျွတ်ကျွတ်ညောင်းအော်ပြီးငါးကြီးကိုရေထဲပြန်ပစ်ချလိုက်တယ်လေ။ပြီးတော့သူတို့ကတခက်ခက်နဲ့ရင်နေကြတာဟာရစ်ချတ်အတွက်တော့သူ့အမေကိုပြန်ပြီးအမှတ်ရစေပါတယ်ရစ်ချတ်မင်းကိုတန်ခါတယ်ကြီးနဲ့ငါတွေ့ပေးခြင်းနဲ့ရစ်ချတ်ကတော့တောလေထွက်လာတဲ့လူငယ်လေးတယောက်ပါရစ်ချတ်ကသူ့လက်လေးတစ်ဖက်ကိုနှုတ်ဆက်ဖို့ကမ်းပေးလိုက်ရင်ကဟယ်လိုကျွန်တော်ရစ်ချတ်ပါဦးလေးကြီးခိုင်းစေသမျှနာခံမှုအသင့်မှာကောင်းပြီကောင်းပါပြီတန်ခါတယ်ကြီးကစိုးမီးလိုက်ရကနေမင်းတည်တော်နဲ့ကြည့်ပြီးခဲ့ပြီဆိုတော့ကဲဒါဆိုလေထဲဆင်းလိုက်တို့စမ်းချောင်းအတိုင်းမျောလိုက်ကြမကွယ်ရစ်ချတ်ဒီလေထဲသို့ခုံဆင်းလိုက်ပြီးဥယျာဉ်မှုအန်ဒီဘက်ပြန်လဲကြည့်လိုက်ပါတယ်အန်ဒီတို့အနေနဲ့ကျွန်တော်ကိုပညာဉာဏ်ပွင့်လင်းစေမဲ့အကောင်းဆုံးစကားတွေလက်ဆောင်ပါခြင်းနဲ့ဆိုရင်ဘာတွေများဖြစ်မလဲဥယျာဉ်မှုအန်ဒီကသူ့ရဲ့ဒုက္ခပုံတစ်ပတ်မျက်စိဝေကစားကြည့်ရင်ကတပြင်းချလိုက်ပါတယ်နောက်ပြီးသူသမီးလေးတွေကိုပြောလိုက်ပါလေသမီးတို့ရစ်ချတ်ကိုစကားလက်ဆောင်တစ်ခင်းလောက်ပေးလိုက်ကြပါခွဲမဲမပြိုလေးတယောက်ကရစ်ချတ်ကိုလှမ်းကြည့်တယ်သူ့အနေနဲ့မဲမပြိုရဲ့လှပတဲ့မျက်လုံးတွေကိုပထမဆုံးသတိပြုမိလိုက်ပါတယ်အဲ့ဒီမျက်လုံးတွေကတစ်ဖြက်ဖြက်ရောင်တွေတောက်ပါနေတယ်တန်ခါတယ်ကြီးဟာလေကိုကန်းကခွာတာနဲ့ကန်းမော်တက်ကြံခဲ့တဲ့ကောင်မလေးကတချင်းတစ်ပုတ်ကောက်ဆူလိုက်ပါတယ်လောကကြီးကစောင့်နေတယ်တူတင်ပြင်ဆင်ထားပါတယ်ရစ်ချတ်ဟာရင်းတွေတလက်လက်ခွန်ရင်းကပဲကောင်မလေးရဲ့မျက်လုံးတွေထဲကိုအရင်စွန့်ကြည့်လိုက်ရကမျက်လုံးချင်းစုံသားသလိုအကြာကြီးဆိုင်ငေးနေမိပါတော့တယ်တန်ခါတဲကြီးကရေရဲမောမောနဲ့လေလော်လာပါတယ်သူကဟိုးမှရောက်သွားပြီငါလူရဲ့ဒါဟာစောင့်မျှော်တဲ့ကစားပွဲတစ်ခုပဲလောကကြီးကတို့ကိုပေးမလို့စောင့်နေတော့မှတို့ကလည်းလောကကြီးကိုပေးဖို့စောင့်နေရတာပဲဒီတော့ဒါစောင့်မျှော်တဲ့ကစားပွဲဆိုတာအမှန်ပေါ့ဒါဆိုငါများတာကရောစောင့်မျှော်ရတဲ့ကစားပွဲပဲမဟုတ်ဘူးလားဟိုတိတ်ဟုတ်တာပေါ့ငါတိတ်တော်တဲ့တန်ခါတယောက်ဖြစ်လာတဲ့အထိစောင့်ခဲရတာပဲဥစ္စာပြီးတော့ဦးလေးမှဘာတွေဘလောက်ချမ်းသာထားပြီလဲငါမှလက်လီတိုင်တွေပိုင်ဆိုင်ထားတာရှိတယ်ကွာအခုငါဝတ်ထားတာတွေမြင်လားဒီပုပ်ဖနက်တွေရောဂျာကင်တွေရောတွေ့လား
ဒါတွေအားလုံးငါလက်လီဆိုင်နေခရတာပဲအကောင်းစားတွေကြည့်ပဲပေါ့ငါလူတွေနဲ့ငါအချိန်ဖြုံးရတာကိုငါနှစ်သက်တယ်ဒီရင်ထဲမှာငါလူတွေအချိန်ဖြုံးရတာကိုမြင်လို့တယ်ငါကြိုက်တာငါပြောတာပဲအဲ့ဒါကငါရရှိခံစားနေရတဲ့ချမ်းသာမှုပဲမင်းကရောဘာတွေချမ်းသာတယ်လဲကျွန်တော်မှချမ်းသာမှုအသိမရှိပါဘူးဗျာတန်ခါးတဲ့ကြီးကလေးချွန်လိုက်ပါတယ်လောကကြီးကစောင့်ကြိုနေတယ်ကြိုတင်ပြင်ဆင်မှုတွေလုံနေခွဲ့ဒီနောက်သူကမင်းမျက်စိကန်းနေသလားခြားတဲ့ရဲ့လေနံကိုခပ်ပြင်းပြင်းလေးခေါင်ရင်ကမေးလိုက်တာပါရစ်ချာဟာပင်လယ်ထဲမရောက်ဘဲလှိုင်းမှုတလို့ဖြစ်သွားတယ်စင်စစ်တော့ဘာဆိုတော့သူရေးရရမသိလိုက်ပါဘူးစိတ်ထင်တာဖြစ်မှာပါသူကမဆူဆောင်လေးအသင့်ပြင်းပြီးတန်ငါတဲ့ကြီးကိုမော်ကြည့်လိုက်တယ်မင်းကတော့ကိုရှာခြင်းလို့လားတွေ့နိုင်တယ်တွေ့ရမယ်ဒါဟာတော့ကြည့်ပဲဒီနေရာမှဒီနေရာပေါ့တင်တော်ကြီးကမင်းကိုဝိုင်းရံနေတယ်တော့အလဲမှာမင်းထိုင်နေတာပဲတန်ငါတဲ့ကြီးကလေနံကိုထက်ခေါက်လိုက်ပြန်တယ်ရစ်ချာချမ်းသာတယ်ဆိုတဲ့လူတယောက်ရဲ့လေဟာနည်းနည်းရွယ်ပြီးအဖာထေးတွေရှိနေတာကိုသတိပြုမိလိုက်ပါတယ်မဟုတ်သေးဘူးခမဦးမူအန်ဒီကြီးပြောသလိုကျွန်တော်ဆိုလိုတာကတိပ္ပမောကမြင်ရတဲ့တောအုပ်ကြီးပါတိပ္ပမောကမြင်ရတဲ့တောအုပ်ကြီးကိုလိုက်ရှာနေတာပါဒါကျွန်တော်မြင်နိုင်စွမ်းပါပဲတန်ခါသေးကြီးကအကြောင်းအရာပြောလိုက်ပါတယ်ကဲအခုမင်းငါးတကောင်ကိုမေးအောင်ဖမ်းပေးဖို့အာယုံဆိုင်မယ်လို့ဂရီပေးမယ်ဆိုရင်တန်ခါရဲကောင်းတယောက်ဟာဘလို့အကြီးချင်းနေရှိရဆိုတာငါပြပေးမယ်ရတယ်စိန်လိုက်ဗျာရစ်ချက်ကမဆူဆောင်လေးကိုဘေးချထားလိုက်ပါလေ။ဒါဆိုရော့ဟောရီမာငါးဆမြားပြီတော့တန်ခါရဲကြီးကပလေဆက်ကိုတက်လိုက်ပြီးငါးမြားတန်တစ်ချောင်းကိုဆွဲထုတ်လိုက်ရကရစ်ချက်ကိုကမ်းပေးလိုက်ပါလေ။ရစ်ချက်ကမေကွန်းထုတ်မိတယ်။ဦးလေးကကျွန်တော်ကိုငါးတကောင်တကယ်မိအောင်ဘာလို့မြားခိုင်းနေတာလဲမသိဘူး။ကျွန်တော်ကိုရှင်းပြပါအောင်လား။ကျွန်တော်ငါးတကောင်မိအောင်ဖမ်းဖို့ဘာကြောင့်လိုအပ်တာလဲ။မင်းအနေနဲ့ဒီထက်ကောင်းတဲ့မေကွန်းမျိုးနဲ့အစာပြိုးတင်တဲ့ခြာသေးရဲ့ဒီငါးမြားတံကိုမင်းရလိုက်တဲ့ပထမအကြောင်းပြချက်ကတိယုံတက်တက်နဲ့လှုပ်ဖို့မလိုသေးဘူးဆိုတာတကယ်မသိသေးလို့ဖြစ်တာအကြောင်းပဲဒုတိယအကြောင်းပြချက်ကတော့အခုနေ့လယ်စာစားချိန်ရောက်နေပြီလေငါလည်းစားလာပြီကွာရစ်ချက်ကငါးမြားတံကိုကျူးရင်းကလက်တစ်ဖက်နဲ့စောက်ထဲကိုကောက်ရှိလာမိပါတယ်တိပြီးမလှုပ်သေးတာဟာတကယ်မသိသေးလို့ပဲရစ်ချက်ဟာအသိပညာတွေပိုရစေမဲ့မသိတာတွေလည်းပိုများလာတယ်လို့ထင်ရပါတယ်ဒီလိုနဲ့သူကပိုလို့ဖို့အချိန်ရောက်ပြီလို့ဆုံးဖြတ်ချက်ချလိုက်ပါတယ်သူကမဆူဆောင်လေးကိုဘေးချပြီးမေးလိုက်မိပါတယ်ငါတကောင်မိတာကျွန်တော်အတွက်ဘာသုံးကြမှာမို့လဲမင်းရွေးပါတန်ငါဦးကြီးကလှပတဲ့ရောင်မျိုးစုံနဲ့ငါးများရင်ကောင်လေးပါတဲ့ဘူးလေးတစ်ခုကိုထုတ်ပေးပါတယ်ရစ်ချက်ကအကောင်းဆုံးလို့ထင်ရတဲ့ရင်ကောင်တစ်ကောင်ကိုရွှေ့လိုက်ပါတယ်ကျွန်တော်ဒီကောင်ယူမယ်တန်ခါသေးကြီးကမလုပ်ပါဘူးသူကမြေပြင်ကိုတာငေးကြည့်နေခဲ့ပါတယ်ရစ်ချက်ကခိတမြဆောင်းပြီးမေးလိုက်တယ်ဘယ်ကောင်မျိုးကပိုကောင်းတယ်လဲလို့အိုးငါကမင်းမေးတော့မယ်တော့မထင်ဘူးဟောဒီကောင်လေးယူတန်ခါသေးကြီးကနှံကောင်နဲ့တူတဲ့ခြေတော်သုံးချောင်းသာရှိတော့တဲ့ရင်ကောင်ကြီးတစ်ကောင်ကိုရွှေ့ပေးတယ်ရစ်ချက်ကဘာမှမငင်တော့ပါဘူးတန်ခါသေးကြီးဟာရင်ကောင်ကိုငါးမြားကြိတ်လေးထိတ်မှတက်ပြီးကဲရက်လိုက်ငါးမြားတန်ကိုဒီလိုဝဲပစ်လိုက်ပြီးတော့ငါးမြားကျုပ်ဟာရှေ့ကိုလွင့်ထွက်သွားရကငါးမြားစာရင်ကောင်လဲရေထဲမျောပါသွားပါတယ်ကဲငါးမြားကျုပ်ကိုတဖြည်းဖြည်းအသာကလေးပြန်ရိပ်ယူနော်ရစ်ချက်ကတန်ခါသေးကြီးပြောတဲ့အတိုင်းလိုက်လုပ်ပါတယ်ဒီနောက်အချိန်တိတ်မကြားလိုက်ပဲကျိုးကတင်းသွားတာနဲ့လန့်သွားပါတယ်သူကကျိုးကိုရစ်လက်ဆမပြတ်အာယုံဆိုင်ပြီးရစ်နေခဲ့ပါလေသူအကူညီလိုတဲ့အချိန်မှာတန်ခါသေးကြီးကသူ့ကိုထားခဲ့ပြီးကုန်းပတ်အောက်ကသူ့ပေါင်းမိုးခန်းလေးထဲဆင်းသွားပါလျော်တန်ခါသေးဦးလေးကြီးလာလုပေးပါဦးရစ်ချက်ကရေပေါ်ကိုခုံတက်လာတဲ့ငါးကြီးကိုကြည့်ပြီးဟောလိုက်မိပါတယ်တန်ခါသေးကြီးကချင်းချင်းနဲ့ပြန်တက်လာရကရစ်ချက်မိထားတဲ့ငါးကြီးကိုကျိုးကဆွဲပြီးရေထဲကထုတ်ယူလိုက်တော့တာပဲဟယ်လိုဆယ်လီပြန်တွေ့ရတာဝမ်းသာတယ်ခွာဒီမှာရစ်ချက်ကိုနှုတ်ဆက်လိုက်ပါဦးသူကငါးကောင်းကြီးကိုရစ်ချက်ပဲလှဲ့ပြီးလှုပ်ပေးလိုက်တာပါနောက်ပြီးကျိုးကိုဖြတ်၍ရေထဲပြန်လှုပ်ပေးလိုက်ပါတယ်ဆယ်လီကရေထဲကျသွားရာက
ခုခက်ပြေးသွားပါတယ်ဦးလေးကြီးကအဲ့ဒီငါနဲ့တိလို့လားငါလကနောက်တာပါကွာတယ်လီဆိုတာကငါမိမ့်မာကွာကဲလာတို့နေလဲစားစားဖို့အချိန်တန်ပြီတငါသေးကြီးကရှင်းအောင်ကိုဖွင့်ပြီးအသားညပေါင်းပေါက်နေတစ်သီးတွေနဲ့အချင်းဘူးတွေကိုထုတ်လိုက်ပါတယ်ကျွန်တော်ကနေလဲစားကိုငါကင်နဲ့ဦးလေးကြီးစားမယ်ထင်နေတာငါစားရလုံးလို့အီနေပါပြီလေဒီမြေထဲမှာငါတွေတပုံကြီးပဲကွာအခုလောလောဆယ်တော့မင်းအတွက်ငါများလေးချင်ငန်းပြီးသွားပြီဆိုရမှာပေါ့ဒီတော့တို့နှစ်ယောက်သဘောတူထားတဲ့အတိုင်းမင်းကိုတငါတဲ့ကောင်းတယောက်ဖြစ်တဲ့နီးကိုငါပြောပြရအောင်မယ်ဒါပေမဲ့အခုမှကျွန်တော်ကလောက်ကစားပဲရှည်သေးတာငါကတကယ်ငါစစ်ကိုမိဖမ်းမှုပြောတာကွယ်ဝေပိုင်ကောင်းတစ်ခုကိုဆိုပါတော့လက်တွေ့လုံဆောင်မှုမရှိရင်တော့တိထားပြီးအပူတွေပဲရစ်ချက်ကအသားညမုန်းတစ်ခုကိုကောက်ယူလိုက်ပါတယ်ဒါနဲ့ဦးလေးကြီးကပထမဆုံးဝေပိုင်ကိုဘလို့စဖွဲ့နိုင်ခဲ့တယ်လဲငါပြောခဲ့တယ်လို့ပဲပေါ့ငါဟာကျွမ်းကျင်တဲ့တငါတဲ့တယောက်ဖြစ်အောင်လုပ်ခဲ့တယ်ငါအကြောင်းကိုပဲဦးစားပေးစဉ်းစားခဲ့တယ်တငါတဲ့ကောင်းတယောက်ဖြစ်လာတာနဲ့ငါတို့ကောင်လိုပဲတွေးမိတယ်ဒါဟာချားနာတဲ့အသည့်ပဲဆိုတော့မင်းသိတယ်နဲ့ငါသွားရနောက်ကိုလိုက်ဖမ်းရတာပင်ပန်းလာတယ်တကယ်တော့ငါဟာအယောင်မန်နေဂျာတယောက်ဖြစ်ပြီးငါ့လုပ်ကိုငါမုန်းနေတာကြာပြီအကြောင်းရင်းကတော့ဝယ်လက်တွေဖောက်တဲ့နောက်အဆက်မပြတ်လိုက်ဖမ်းရကစုံးတယ်မှမရှိတော့ပဲကိုငါကပိုးတော်တဲ့တငါတဲ့ကောင်းဖြစ်လာတဲ့အချိန်မှာအယောင်တောက်ပါတဲ့ရင်ကောင်းလေးကိုဖန်သီးဖို့ပဲအာယုံပြုတ်ခဲ့မိတယ်။ရင်ကောင်တွေကဆွဲဆောင်မှုကောင်းလာတဲ့အများငါးတွေပို့မိတာကိုမင်းအနေနဲ့ဆွဲဆောင်မှုရှိအောင်ဖန်တီးနိုင်ရင်နောက်ကလိုက်ဖမ်းစရာမလိုတော့ဘူး။ဒီလိုနဲ့ငါရဲ့အချင်းတွေကိုတန်ဖိုးရှိတဲ့ဖန်တီးမှုပေါ်မှာပဲအသုံးချပြီးယင်းနှိမ့်နှံမှုလုပ်ခဲ့တော့တယ်။အဖိုးမတန်လာတဲ့နေရာမှာချမ်းသာခြင်းဆိုတာလည်းမရနိုင်ဘူးလေ။ချမ်းသာမှုတွေစီးစင်းနေတဲ့မြစ်ဟာအဖိုးတန်တာပဲ။ရစ်ချက်ကတငါတဲ့ကြီးစကားကိုဆက်နားထောင်နေရင်းနဲ့ပဲမှတ်စုလေးရေးချမိလိုက်ပါတယ်။တံပိုးမဖြတ်နိုင်တာကချမ်းသာမှုတွေစီးစင်းနေတဲ့မြစ်ပဲ။ငါရဲ့လုပ်ငန်းပြင်ပမှာလူတွေကိုဆွဲဆောင်နိုင်တဲ့တခြားထုတ်လုပ်မှုတွေကိုလုပ်ခဲ့တယ်။ငါကဈေးကွက်မှာအယောင်ထားနေတဲ့ဂျက်ကင်အင်ကြီးတွေကိုရောင်းဖို့စူးစမ်းခဲ့တယ်။ဒီလိုနဲ့လူတွေဘာတွေကြိုက်တယ်၊ဘာတွေဝယ်တယ်ဆိုတာကိုအချင်းယူလေ့လာတယ်။အတိတ်ဘက်ကငါတက်အများကြီးအောင်မြင်နေတဲ့ကုံတွေတွေနဲ့တွေ့ဆုံဆွေးနွေးအကြံဉာဏ်ယူရဲဆိုတာပါပဲ6လကြာတဲ့နောက်မှာငါမှပညာအတော်လေးပြည့်သွားသလိုအထည်တွေရောင်းတဲ့ငါပိုင်ဆိုင်တဲ့စတိုးလေးအတွက်အဆက်အသွယ်တွေရလာပါပြီပြီးတော့နေတိုင်းလိုလိုဖောက်တွေတွေနဲ့တဆင့်ကအယောင်သမားတွေအကြိုက်ကိုတံပိုးထားပြီးဖြည့်ဆည်းပေးခဲ့တယ်နေတိုင်းပဲဘလောက်ဒီတံပိုးတက်အောင်လုပ်ပေးမလဲဆိုတာငါကိုငါမေးနေကြပေါ့ဒီလိုနဲ့ငါရည်မှန်းချက်အတိုင်းလုံငန်းကဖြစ်ထွန်းတိုးတက်မှုရလာတယ်အတိုးဆိုင်တိုးတက်အောင်မြင်လာတာနဲ့အမျှလက်ခွဲတွေလည်းတိုးလာတော့တာပဲရည်မှန်းချက်အတိုင်းဖြစ်ထွန်းတိုးတက်မှုဆိုတာဘာကိုဆိုလိုပါသလဲတငါတဲ့ကြီးကရင်ကောင်းကောင်းကိုကောက်ကင်လိုက်ပါတယ်ဒီကောင်းကိုမင်းမြင်နေမဟုတ်လားဒါလေးကိုလှုပ်ဖို့5မိနစ်လောက်ပဲကြာမယ်လို့မှတ်ရတယ်ဒါပေမဲ့တကောင်းစဖြစ်ဖို့5နှစ်တိတိအချိန်ယူရတယ်ငါရင်ကောင်တုလို့ဖို့ပုံစံဆွဲဖို့ဘလို့လုံးလုံးဖြစ်တယ်ဆိုတာစမ်းသက်ကြည့်ရှုဖို့နေ့စဉ်နဲ့အမျှငါစဉ်းစားနေခဲ့တယ်။နောက်ပြီးစိတ်တိုင်းမကြမချင်းထပ်တည်းလဲပြန်လုပ်ခဲ့တယ်။နောက်ဆုံးတော့အောင်မြင်မှုရပြီးရင်ကောင်မောင်းများစွာထုတ်လုပ်နိုင်ခဲ့တာပဲ။ရစ်ချက်လည်းပိုက်စရာပြောခဲ့တဲ့စကားကိုပြန်အမှတ်ရလိုက်ပါတယ်။စဉ်းစားပါမှတ်ပါလုပ်ပါပြန်လဲသုံးသပ်ပါ။ဒါကြောင့်ဒီရင်ကောင်အရုပ်ဟာရည်မှန်းချက်အတိုင်းဖြစ်ထွန်းတိုးတက်မှုလို့ဆိုနိုင်တယ်။စင်စစ်တော့ဒါဟာအပြီးတက်သေးတာမဟုတ်ဘူး။ဘယ်တော့မှပြည့်ပြည့်စုံအောင်မလုပ်နိုင်ဘူး။အပြီးတက်လိုက်တာဟာပျော်ရွှင်မှုကိုဖျက်ဆီးပစ်လိုက်မယ်။ပျော်ရွှင်ခြင်းဆိုတာအပြည့်အနာစာတွေနဲ့အမားတွေထဲမှာပဲရှိတယ်။ဒီတော့ငါကိုယ်တိုင်လည်းဒီတိုင်ပဲ။ငါဟာရည်မှန်းချက်အလျောက်ဖြစ်ထွန်းအောင်မြောင်လှုပ်ဆောင်နေသူတစ်ယောက်သာဖြစ်တယ်။ရစ်ချက်ကဥယျာဉ်မှုအန်နီကြီးရဲ့ဥယျာဉ်ချမ်းမြေကြီးနဲ့ပိုက်ဆိုင်အမြင်တွေကိုပြန်လည်စဉ်းစားမိလိုက်တယ်။သူတို့ဟာလည်းရည်မှန်းချက်အရာဖြစ်ထွန်းတိုးတက်အောင်လှုပ်ဆောင်နေသူတွေပါပဲလား။ဒီလိုနဲ့သူ့မှတ်စုစင်းမှာဒါလေးကိုရေးထည့်လိုက်ပါတော့တယ်။ရည်မှန်းချက်အတိုင်းဖြစ်ထွန်းတိုးတက်အောင်လှုပ်ဆောင်သူဖြစ်ပါစေ။ဒ
ဒါနဲ့ကုလေးကြီးရဲ့စတိုးဆိုင်ကိုဆန့်ဖွင့်တဲ့အချိန်မှာမောင်မမင်းနဲ့ဆုံးရှုံးမှကိုမကြောက်ဘူးလားဖះစူးပြစီကွာလုံးဝမကြောက်ခဲ့ဘူးဆုံးရှုံးမှုတွေကိုငါတွက်ပြေးသားပဲမင်းဆိုရင်လည်းဆုံးရှုံးမှုတွေကိုရင်ဆိုင်ဖို့စီစဉ်ကြံစားထားပြီးသားဖြစ်ရမယ်ဒါမှမဟုတ်ရင်တော့မင်းအမြဲပူပန်စိုးရိမ်ပြီးစိတ်ညစ်နေရမှာပေါ့ကဲဒီမှာကြည်စမ်းပါဦးတန်ခါတဲကြီးကတန်ဆောင်တင်းဝိုင်းတစ်ခုကိုတီးခွက်ပြနေတဲ့ဂီတာမူတယောက်ပုံစံမျိုးနဲ့မြစ်ပြင်ကိုလက်ဝဲရံပြပါတယ်ဟောရီမြစ်ကြီးထဲမှာငါတို့ဟာထောင်တောင်းချီပြီးရှိနေကြတာပဲငါများချိုးပြလိုက်တဲ့အချိန်မှာအားလုံးနဲ့ကတကောင်မီးဖို့သာကြံစီခဲ့တာပဲဒါဟာမမီးဖို့အတွက်60ကိုတသမ69ရာခိုင်နှုန်းရှိနေတဲ့သဘောပဲပေါ့အဲ့ဒီလိုပဲမမီးဖို့69တသမ8ရာခိုင်နှုန်းဖြစ်သွားပြီဆိုတော့ ਨੇ ငါဟာငါးနှကောင်တော့ဖမ်းမိနေပြီငါးနှကောင်ဆိုတာကလေတနေ့စာကိုနှစ်စာသိုးပြီးတွက်ခဲ့တဲ့အတိတ်ပဲပေါ့ငါဈေးကွက်တစ်ရှာဖို့အကြံနဲ့စမ်းသပ်မှုတွေလုပ်ခဲ့တော့ဒါမှမဟုတ်စတိုးဆိုင်တစ်ကိုအယောင်းမြင့်တင်စင်ကဒါမှမဟုတ်ထလုံးမှုအစ်စ်ကိုဈေးကွက်အစ်စ်ပေါ်တင်လုံးကဆိုရင်အရှုံးရာခိုင်နှုန်းကိုမြင့်မြင့်မာမာတွက်ထားပြီးတော့မှအချိန်နဲ့ငွေကိုရင်းနှီးမြှုပ်နှံခဲ့တာပဲနောက်ပြီးအချိန်နဲ့ငွေရင်းနှီးမြှုပ်နှံမှုနဲ့အမျှပြန်ရလာမဲ့အကျိုးမြတ်တွေကိုလည်းမျောလင်းချက်အပြည့်ထားတယ်ဒီလိုနဲ့တနေ့တခြားအမျက်တွေထွက်လာတာတွေ့ခဲ့ရတာပေါ့ဒီလိုဇာလာတွေထဲမှာမျောလင်းတွက်ဆထားတာထက်ပိုဆိုးတာမျိုးရောကြုံခဲ့သလားကြုံခဲ့ရတာပေါ့ငါလူရဲ့တန်ခါးတွေတယောက်မဖြစ်ခင်အထိတောက်လျှောက်ကြုံခဲ့ရတာပေါ့မျောလင်းချက်တွေရီမန်းချက်တွေကြီးကြီးမားမားတပုံကြီးထားခဲ့တဲ့ကြားကကြုံခဲ့ရတာဆိုတော့ပိုဆိုးတာပေါ့မှန်တာထက်ပိုတဲ့အတွက်လဲပိုစိတ်ထိခိုက်ခဲ့ရတယ်စိတ်မချမ်းမသာဖြစ်ခဲ့ရလို့အချိန်တွေငွေတွေရင်းနှီးမြှုပ်နှံထားခဲ့တာတွေတဲတဲ့ရေသွန်ဆုံးရှုံးခဲ့ရတယ်လို့ဆိုရမှာပဲအခုတော့ငါဟာကျွမ်းကျင်တဲ့တန်ခါးတွေဖြစ်ခဲ့ပါပြီအရှုံးမြတ်ကိုကောင်းကောင်းချိန်သွက်ထားနိုင်ခဲ့ပြီဒီခါကျတော့လေအချိန်အတော်များများမှာအံဝန်တာစရာရလက်ကောင်းတွေထွက်လာတာတွေ့ရတယ်တခါတလေမျောလင့်နာထက်ဆုံးရှုံးမှုကြီးမားတာကြုံရပေမဲ့သိမမှုတော့ဘူးဒါကလည်းဆုံးရှုံးမှုတိုင်းဟာပိုကောင်းတဲ့ရင်ကောင်းလှလှလေးတွေထပ်လို့ဖို့အတွက်အခွင့်အလမ်းအစ်တွေပေးခဲ့လို့ပဲရစ်ချတ်ဟာညံမြလုံးပွင့်သွားပါပြီတန်ခါးကြီးဟာသူ့အဖေတက်အချိန်မောင်းများစွာထက်ခါထက်ခါအရှုံးနဲ့ရင်ဆိုင်ခဲ့ရပေမယ့်စိတ်ဓာတ်မကြခဲ့ဒါကပဲသူ့ကိုအဆမတန်အောင်မြင်မှုရရှိခဲ့တဲ့လမ်းစာပဲနောက်ပြီးနောက်မဆုံးတန်းပျော်ပျော်ကြီးဆက်လုပ်ခဲ့တာလည်းဖြစ်ပါတည်းတန်ခါးကြီးအဖို့တင်ကြားမှုဟာတကယ်ပဲကစားပွဲဖြစ်တာပါလားစီကံချက်တွေကိုမသိတဲ့လူများစွာအနိုင်များပဲလူတချို့သာအောင်မန်းဆင်နိုင်ခဲ့တာကိုတန်ခါးတဲကြီးကရစ်ချတ်တွင်းနေတာတွေကိုရင်းမိလိုက်ပုံနဲ့အခုလိုပြန်ပြောပါတယ်ဆဲကမှာကိုကအရှုံးပေါ်မဲ့ဆိုတဲ့နီးနဲ့ချမ်းသာကြီးပွားရေးကိုစီမံကိန်းချပါဒီနေ့ဟာအောင်အောင်ရှုံရှုံမင်းကိုချမ်းသာမှုပေးနေမှာပဲဆဲကမှာကိုကအောင်မရမဲ့ဆိုတဲ့စိတ်မွေးမဲ့ဆိုရင်တော့ချမ်းသာမှုနဲ့လွဲနိုင်တယ်ကံကောင်းထောက်မမှချမ်းသာပါလိမ့်မယ်တချို့တန်ခါးတွေကအဲ့ဒီလိုလုံကြတယ်သူတို့ကကံကိုအားကိုတယ်ကံကောင်းထောင်းမဖို့ဆောင်ကြတယ်သူတို့တော်တော့ဒါစောင့်မျှော်ရတဲ့ကစားပွဲများသာဖြစ်တယ်ရစ်ချက်ကမှတ်စုရေးချလိုက်ပြန်တယ်ရှုံးဖို့တွတ်ထားပါမြက်ကကျေတရက်ကျေလာပြီးရေချောင်းနေနေလေးပဲဆက်စီနေပါတယ်တန်ခါးတွေကြီးကမတ်တက်ထားလာပြီးပြောပါတယ်အခုမင်းကောင်ကတခုမေးမယ်တန်ခါးတွေကောင်းတယောက်ဖြစ်ဖို့မင်းဘာတွေတင်ထားရပြီလဲရစ်ချက်ဖေးမဲ့လုံးမှနှုတ်ပိတ်နေလိုက်မိတယ်စင်စစ်တော့ငါမန်ကျိုးလေးတစ်ချက်ဝဲပစ်ပြီးငါ့ကိုမိတော့ပြန်ရေးရုံကလွဲလို့ငါဖမ်းတဲ့ပညာကိုကောင်းကောင်းကြီးမှမတတ်သေးပဲဥစားသူဟာငါများဖို့ရင်ကောင်းကိုမှားယူခဲ့တယ်ပြီးတော့ဘဲကောင်ကအကောင်းဆုံးလဲလို့တမန်တဲကြီးကိုမေးမိတော့မှအမှန်ကိုရှားခဲ့တယ်ဒီလိုနဲ့မျက်မှန်ပါတကူနဲ့တွေ့ခဲ့ပြီးနောက်ရေးခဲ့တဲ့မှတ်စုတွေကိုတတိရလိုက်မိပါတယ်မေးပါဘေးရင်အဖြေရမယ်ကျွန်တော်မသိတာရှိရင်မေးရမယ်လို့သင်ခဲ့ပြီးပါပြီဦးလေးကြီးအနေနဲ့မသိတာတနည်းပြောရရင်အချင်းကိုရင်းနှီးရမှန်းသိအောင်စူးစမ်းခဲ့တာဘလောက်ကြာတလဲ9နှစ်လောက်တော့ရှိမယ်မင်းဆိုရင်ဒီအတော်အတွင်းမှာဘသူတွေကိုမေးခဲ့မလဲရစ်ချက်ကပြုံးလိုက်ပြီကျွန်တော်ဆိုရင်တော့ပြင်းပြတဲ့ရီမန်းချက်နဲ့ဖွံ့ဖြိုးတိုးတက်အောင်လုပ်နေတဲ့
ရင်ကောင်းတဲ့ငားများတဲ့လူမျိုးကိုမေးမှာပဲကောင်းမှကောင်းကွာရင်မှန်းချက်အပြည့်နဲ့ပွင့်ဖြိုးတိုးတောင်ကြံဆောင်နေတဲ့လူတွေအများကြီးပါဝင်တဲ့ကိုရန်တစ်ခုမှာမင်းအချိန်ကိုအရင်ပြုတ်လိုက်ခြင်းအဖြစ်မင်းရဲ့ကြီးဝါချမ်းသာမှုကိုအမခန့်အကြီးကျယ်တိုးပွားစေနိုင်တာအမှန်ပဲဒါဟာမင်းသိတဲ့အတိုင်းလူချမ်းသာအားလုံးလှုပ်ဆောင်ကြတဲ့လမ်းစဉ်ပဲမင်းရဲ့ကိုပိုင်ချိန်ကိုရင်းနှီးမြှုပ်နှံပြီးတင်ကြားရာကမင်းရဲ့ပြင်းပြတဲ့ဆန္ဒရဲ့မင်းစွာတွေကိုဒါရိုက်အထောက်အကူပြုနိုင်တဲ့နေပဲပေါ့ရစ်ချက်ကပိုရှင်းအောင်ကြိုးစားလိုက်ပါတယ်ဒီတော့ဦးလေးကြီးကအဖိုးတန်တာတွေဖန်တီးရာမှာရီမန်းချက်လျောက်ဖွံ့ဖြိုးတိုးတောင်းလောက်သူအဖိုးဆုံးဖြတ်ခဲ့တယ်ဒါကလည်းဦးလေးကြီးရဲ့ပြင်းပြတဲ့ဆန္ဒနဲ့အမင်းအာယုံတွေရှိထားလို့ဖြစ်တယ်ဒီလိုနဲ့ပိုက်ဆရာလိုပိုက်သွယ်စနစ်တွေတက်ကြွတဲ့လူတွေနဲ့ဥယျာဉ်မှုလိုလှပတဲ့ဥယျာဉ်ကြီးဖန်တီးတဲ့သူတွေကိုရှာဖွေခဲ့တယ်ဒီနေရာမှာလဲဆန္ဒနဲ့အမင်းတွေကိုအာကိုပြုတ်ခဲ့တာပဲနောက်ဆုံးတော့ဝါဒနာသူဇင်ရိုက်သူရီမန်းချက်သူတွေလူအချင်းချင်းပေါင်းမိခဲ့ကြတယ်ဆိုပါတော့ဟုတ်မှာဟုတ်ပဲအတိအကျပါပဲဒါထက်ကျွန်တော်ကိုကူညီချင်တာကဘာကြောင့်ပါလဲအကြောင်းကတော့မင်းဟာရီမန်းချက်အဖြစ်နဲ့ဖွံ့ဖြိုးတိုးတက်မှုကိုရှားကြံနေသူမှန်သိလိုက်လို့ပဲပေါ့ရစ်ချက်ကအဝင်လေးနည်းနည်းမြင့်ကျင်သလိုဖြစ်သွားပါတယ်ဒါပေမဲ့သူ့အနေနဲ့လှုပ်ရှားတဲ့ပုံကြီးကြံနေတယ်အပေးဝမလို့ရသေးဘူးဆိုတာနားလည်ပြီးစိုးရိမ်မကင်းဖြစ်သွားမိတယ်ကျွန်တော်ဒီနေ့လက်ငင်းချမ်းသာဖို့အတွက်ဘာတွေလုပ်နိုင်ပါသလဲ။တန်ခါတဲ့ကြီးကတဟဟရှင်မောလိုက်ပါတယ်။မင်းကကိုးနှစ်သားပဲရှိသေးတာဆိုတော့လူချမ်းသာကြီးတွေကသူတို့လိုချမ်းသာအောင်မင်းကိုဘယ်လှုပ်ပေးနိုင်မလဲကွ။တန်ခါတဲ့ကြီးကပြောပြောဆိုဆိုနဲ့လှေနံကိုခေါက်တီးလိုက်ပါတယ်။ဒီတစ်တောင်းကိုကြင်ကားလူအဲ့ဒီမှာမင်းရှာနေတဲ့ချမ်းသာမှုရှိနေတယ်။သူကလေကိုကန်းချစ်ပတ်ဥတီလိုက်ရကရစ်ချက်လက်ကြည့်လိုက်တော့လေစိတ်တစ်ခုကိုတွေ့လိုက်ရပါတယ်။တန်ခါသေးကြီးကသူ့လေကိုကောင်းမှထိုးဆန်းလိုက်တဲ့အချိန်မှာပဲလူလက်ပိုင်းလေလောသမားတစ်ယောက်ကပြန်ပွဲသုံးလေငယ်စားလေးထမ်းပြီးအနားလျှော်လာပါတယ်။ချားတဲ့ရီမင်းနေခဲ့ဦးစေးဒပလင်းလောက်တက်ဝင်လာဦးမယ်။မင်းအစင်သေးဖြစ်ပြီဆိုရင်ခေါ်လိုက်နော်။နောက်ပြီးမင်းဂရီကိုလည်းမမင်းနဲ့ဦးရစ်ချက်ကလေစိတ်ကအိမ်တလုံးရှီယာတက်သွားတဲ့တန်ခါသေးကြီးကိုငေးကြံခဲ့ပါတယ်။ငါကအစင်သေးဖြစ်တာနဲ့သူ့ကိုခေါ်လိုက်တယ်။ဘာကိုဘယ်တော့စင်သေးဖြစ်ရမှာလဲ။အေးလေသူ့ဘက်ကတော့ဘာမဆိုအမြဲစင်သေးပြင်ထားပြီးတာပဲ။ဒါပေမဲ့တန်ခါတဲကြီးဆိုလိုရင်ကိုသူရှင်းရှင်းလင်းလင်းမသိခဲ့ပါဘူး။သူ့မမြင်နိုင်တဲ့အကြောင်းကိစ္စတစ်ခုခုတော့ရှေ့ပုံရှားပါတယ်။သူကလေဓမာသူ့ရဲ့လင်ငန်းကိုရေထဲချပြီးလေတက်တွေဆင်းနေတာကိုကြည်လိုက်မိပြန်တယ်။ရစ်ချက်ကလေဓမာကိုစိုက်ကြည့်နေရကကံမောပြန်တက်လာမယ်လို့နားလည်လိုက်ပါတယ်။သူကလက်ဆန့်ကံပြီးဟယ်လိုကျွန်တော်ရစ်ချက်ပါကျွန်တော်ကိုကူညီပါလားလေလော်သမားကရေလိုက်ပါတယ်။ဟုတ်လိုက်လေမင်းကဘာမှချမ်းသာဘူးမပေါ်ပဲနဲ့ငါ့ကိုဘလို့ကူညီနိုင်မှာလဲရစ်ချက်လည်းမျက်နှာနီမြန်းသွားရကရင်ကော်လိုက်ပါတယ်။โอเคခမ ्या ကိုကျွန်တော်ဘာကူညီရမလဲလေလော်သမားကကန်းစံမှာကြောခင်းချလိုက်ရင်ငါ82နှစ်လောက်လော်ရအောင်မယ်။ငါစိတ်ကူးလို့ကောင်းအောင်လှုပ်ရှားမအောင်။ဒီလိုနဲ့ရစ်ချက်ကသူ့ဇလန်းကိုပြောပြလိုက်ပါတယ်။ကျွန်တော်အဖေကမချမ်းပါဘူး။တော်တော်ကိုမချမ်းပါတာ။အရန်ဖျားပြီးအမောဆုံနေတယ်။ကျွန်တော်ကတူတဲတော်သားဖြစ်တော့အဖေကိုတိတ်ချတယ်။အဖေဟာပါမီရှင်တယောက်ဖြစ်ပါတယ်။ဒါကိုသူ့ကိုယ်တိုင်တော့မသိပါဘူး။ကျွန်တော်ကသူ့အလုပ်ကိုကုလုပ်ပေးရင်ကသူ့ဘလောက်တော်တယ်ဆိုတာသိခဲ့ရတာပါပဲအခုဆိုကျွန်တော်တို့တာဖာလှပတဲ့ဥယျာဉ်တစ်ခုကိုစိုက်ပြို့ဖို့အချိန်နဲ့ရင်ပြီးအတော်ကောင်းတဲ့ပိုက်သွယ်စနစ်ကိုသုံးမယ်လို့ကြံထားတာပဲကျွန်တော်ဒီနေ့အင်းပြန်သွားပြီးကျွန်တော်တို့နဲ့ထိုက်တန်တဲ့ချမ်းသာမှုနဲ့အချိန်တွေကိုတန်ဖိုးရှိရှိသုံးနိုင်တဲ့ဘဝတစ်ခုကိုဖန်တီးမယ်အချိန်နောက်ဖိုးတာနာကဘာမှမရှိတာသိခဲ့တယ်လို့ကျွန်တော်တို့အချိန်ဟာတန်ဖိုးအရှိဆုံးဖြစ်ခဲ့ပါပြီအကြီးကျယ်ဆုံးဘဝမဖြစ်တဲ့အတိုင်းအောင်ကျွန်တော်ဘွားကိုအစမ်းတစ်ကြဲအလှချဖို့ရည်ရွယ်ထားပါတယ်။တကယ်ဇလန်ကောင်းကြီးတပုတ်ပါကွာ။ငါမြင်အောင်နဲ့အတော့ကိုလှတဲ့မြင်ခွင့်ပဲ။ရစ်ချက်ကလေလုံသမားကိုငေးကြည့်လိုက်မိတယ်။လေလုံသမားကမျက်စိဖွင့်ကြည့်တယ်။သူ့မျက်လုံးတွေကတောပောင်းမှုတွေနဲ့ရှုံးဆူနေတယ်။ရစ်ချက်ကစောင်းလှဲ့ပြီးတန်ခါသေးကြီးရဲ့လေကိုဖန်သားကဲ့သို့ကြည်လင်သောမျက်လုံးများဖြင့်ကြည့်ကလှိန်စီသို့
တက်ပြေးခဲ့ပါတယ်သူကခြေတော်တော်ဖြစ်အတော်မြန်မြန်လေးပြေးခဲ့ခြင်းဖြစ်ပါတယ်သူအစင်သည့်ဖြစ်သွားပြီလေကျွန်တော်အစင်သည့်ပဲဦးလေးကြီးကိုကူညီနိုင်ပါပြီတန်ခါတဲ့ကြီးကမော့ကြည့်ပြီးပြုံးပြလိုက်ပါတယ် sorry ပဲဗျာကျွန်တော်နည်းနည်းနှေးသွားတယ်ဒါပေမဲ့ကျွန်တော်ပညာသိနေတာပါကျွန်တော်ဟာရည်ရချက်ရှိရှိနဲ့ဖွင့်ဖြိုးသွားတော့လုံနေသူတူပါပဲဦးလေးရဲ့လေကိုကောဘတ်စားပြီးအယောင်လဲတင်ပေးပါမယ်ဒီလောက်ကိုအဖေအတွက်ကျွန်တော်ခဏခဏလုံနေကြပါသူကလက်သမားဆရာပဲဟာဒါဆိုနောက်ဆုံးတော့မင်းဟာတစ်သားကိုတွေ့ခဲ့ပြီပေါ့ဦးရင်မူကြီးကတော့ကိုတစ်ပင်တွေကကြည့်လို့ပြောခဲ့တော့ကကျွန်တော်ကြားဘူးတဲ့အတိုင်းမှတ်ခဲ့တာပါတစ်တော့ဆိုတာပုံကြီးချဲ့ထားတဲ့မြင်ွင့်ပဲအခုတော့အဲ့ဒီစကားဟာတစ်တော့လို့အဓိပ္ပာယ်ရတယ်လို့တစ်သားကိုဆိုလိုမှန်လဲသဘောပေါက်ခဲ့ပါပြီတစ်ပင်တွေကတစ်သားတွေကိုဖန်တီးပေးတာပဲဘယ်အချိန်မှဆိုဒီအခွင့်အလမ်းကိုဖန်တီးနိုင်ကြတာပဲတန်ခါတဲ့ကြီးကခေါင်းငိမ်ပြတယ်ငါကတော့တစ်ပင်ကတစ်သားဖြစ်လာတာကိုသဘောကျတယ်ဒါလည်းမင်းမှတ်ထားတယ်တစ်ပင်တွေကကြည့်ရင်တစ်တော့ကိုမြင်ပါအခွင့်အလမ်းဟာအချိန်တိုင်းမှာရှိပါတယ်သူကစိတ်ကူးပေါ်လာတုန်းလေးမှာပုံတပုံခောက်ဆွဲထားလိုက်ပါတယ်သူကတန်ငါသေးကြီးဘက်လှည့်လိုက်ပါတယ်ဒါဆိုကျွန်တော်ကူညီဖို့အသင့်ရှိနေပါပြီလက်သမားကျော်တယောက်ဖြစ်အောင်အစာပြုခဲ့ပါပြီတစ်တော့ဆိုတာဘလို့အသေးပဲဆောင်းနေဆိုတာလည်းမြင်ခဲ့ပါပြီရေမရှိဘဲနဲ့တစ်ပင်တစ်တော့တွေမရှင်းတမ်းမကြီးထွားနိုင်ပါဘူးကျွန်တော်ဖေဟာလက်ဖျားခေါလောင်းတော်တဲ့လက်သမားဆရာဖြစ်ခဲ့တယ်လို့ကျွန်တော်လဲသူ့လိုဖြစ်အောင်စူးစမ်းပါတော့မယ်သိတဲ့အတိုင်းသူဟာပါရမီရှင်လို့တောင်ခေါ်နိုင်ပါတယ်ဒါပေမဲ့အခုလောလောဆယ်လက်သမားလုံးတွေလုံးမမဟုတ်ဘူးလက်သမားကောင်းတာဖြစ်နေတာပါဦးလေးကြီးစီကနမူနာယူပြီးကျွန်တော်ဖေနဲ့အတူဘဝအသစ်တည်ဆောက်ဖို့ကြိုးပမ်းပါပါမင်းပြောတာနဖက်အပေးယူမျှတမှုရှိလို့ငါဝမ်းမန်းတတာလက်ခံပါတယ်လောက်ခအနေနဲ့တနအိ5ဒေါ်လာနှုန်းတတ်မှတ်မယ်လေငါမှာလေ300တောင်ရှိတယ်ဒါပေမဲ့မင်းကိုရှင်းရှင်းလင်းလင်းသိစေချင်တာကပတ်စံကငွေပိုက်ကိုဖွင့်ပြီးရတာမျိုးမဟုတ်ဘူးနော်စံပေးလို့စီးရတယ်လို့အချိန်နဲ့ငွေနဲ့လဲလှယ်တဲ့အလုပ်သဘောတတ်တတ်ပဲရှိလိမ့်မယ်ဒီတော့အခုမင်းရဲ့အစ်တကယ်ရင်းနှီးမြှုပ်နှံမှုကအသိပညာနဲ့ဖွံ့ဖြိုးတိုးတက်ဖို့ပဲဒါပေမဲ့မင်းဘယ်တော့မှစမယ်ဆိုတာစောင့်စရာမလိုဘူးအခုဆိုရင်မင်းမှာမြင်နိုင်စွာအမျိုးမျိုးရှိခဲ့တယ်လို့ဝေးပိုက်တက်စင်မုံကလည်းအာယုံစိုက်တက်တော့ပြီအခွင့်လန်းဆိုတာအချိန်တိုင်းမှာရှိတယ်လက်ရှိပေးဆိုပိုင်ရောအနာဂတ်နဲ့အတိတ်လည်းပေါင်းဝင်နေဆိုတာမှတ်ထားပါရစ်ချက်ကတန်ငါသေးကြီးကိုကျေးဇူးတင်စကားပြောပြီးလှေစိတ်ဖက်ပြန်ဆင်လာခဲ့ပါတယ်သူကဒီတနေရာထဲမှာတင်ကြုံခဲ့တဲ့အသက်ရဲ့အခွင့်အလမ်းတွေကိုပြန်စင်းစားမိပါတယ်။သူအတွေ့တွေနဲ့အာယုံဆိုင်သုံးသပ်မှုတွေဟာရှင်းလင်းပြတ်သားမှုရှိခဲ့ရလား။ဘလို့များဖြစ်နေမလဲ။သူဟာဆရာထက်တန်မှုနဲ့အာတိဒပြင်းများမှုတွေကြွယ်ကြွယ်ဝါးဝါးနဲ့အစာပြိုးခဲ့မိသလား။ဘာအခွင့်အလမ်းတွေကိုသူဖော်ထုတ်နိုင်မှာလဲ။တန်ခါတဲ့ကြီးရဲ့လက်လီစတိုးဆိုင်တွေကိုသူသတိရလိုက်ပါတယ်။အဲ့ဒါတွေအလုံးကစင်ပေါ်ရောက်နေတာပဲ။ဦးရင်မူမာကြီးရဲ့ခုံတန်းလေးနဲ့ပိုင်ဆိုင်မှုတွေကိုလည်းတစ်ခုမကြံမြင်အောင်မိတယ်။ဒီနောက်ပိုင်ဆရာကြီးရဲ့ပြင်းစင်ဝန်ဆောင်မှုတွေနဲ့အင်ယာမီဖွံ့ဖြိုးရေးကုမ္ပဏီအကြောင်းလဲတွေးမိပါရဲ့။လက်သမားတယောက်ရဲ့လက်သမားလုပ်ငန်းအတွက်အခွင့်အလမ်းတွေကတပုံကြီးပါပဲ။ဒီနေ့တရားထက်တဲ့ချမ်းသာမှုကိုဖန်တီးနိုင်စွမ်းရှိတဲ့အခွင့်အလမ်းတွေမနှဲမနှောတွေ့ခဲ့ရပေမယ့်သူအားလုံးကိုလက်လွတ်ခဲ့ရပါလား။မင်းကြည့်ရတာသိလောနေတဲ့ပုံပဲ။ရစ်ကလေလုံးသမားကိုပြန်ကြည့်လိုက်ရကဟုတ်တယ်ကျွန်တော်လောနေမိတယ်ကျွန်တော်မှလှုပ်ဆရာလှုပ်တွေတတိကြီးပဲလေကျွန်တော်အနေနဲ့တည်တင်တက်တင်တာတွေတင်ယူခဲ့ပြီဆိုတော့အခုလက်တွေ့လုပ်ငန်းစရတော့မဲ့အချိန်ပေါ်တီဗီပါလျက်နဲ့ဘာမှမလုပ်တာဟာတကယ်မတည်သေးဘူးဆိုတာပါပဲအလန်းကျင်ရင်အလဲလက်ရုံမကဘူးအချိန်လဲနှေးသွားတဲ့ကွာလေလုံးသူကမှတ်ချက်ချပါတယ်အားများပြောလိုက်တာပါလေမင်းအဖိုးဒါတချောင်းတော့လိုအပ်တယ်လေလောသူကသူ့လော်တဲ့တချောင်းကိုမြှောက်ပြတယ်ရစ်ချက်ကလော်တဲ့နဲ့လေသမားကိုတလက်စီကြည့်ပြီးလော်တဲ့ကိုပြန်ကြည့်မိတယ်ခမားဟာကျွမ်းကျင်တဲ့လေလောသမားဖြစ်တဲ့အချိန်မှာဘာတွေကြုံရသလဲခေါင်းမီငါလေလောစားမှာတန်မောင်းများစွာလုံနီးကိုတင်ချခဲ့ရတယ်က
ကျွမ်းကျင်တဲ့လေသမားဖြစ်လာတော့တန်းချီနေတဲ့ဒီငွေတွေကိုတင်းစည်းပုံတွေထပ်တင်ခဲ့ရတယ်။မင်းအနေနဲ့တိတ်အလင်းစလို့နိုင်လို့ရင်တော့ရှေ့မသွိုးပဲနောက်ဆုတ်သွားသလိုချမ်းသာမှုနဲ့ပိုပြီးဝေးကွာသွားနိုင်တယ်။ကျိုးပန်းတလောက်ရာမထင်ပဲခြေကုံလက်ပန်းကျသွားမယ်။ជីវွားချမ်းသာရင်မှနေရည်စည်းချက်တစ်ခုရှိတယ်ကွာ။ជីវွားချမ်းသာရင်နေရည်ဟုတ်လား။မင်းဖို့ချမ်းသာမှုဆိုတာတကယ်ရှိနေတာကိုပထမမြင်လိုက်ပြီဆိုတာနဲ့နေရာနှံ့ပြားမှာအခွင့်လန်းတော့ကိုမြင်ရတော့မှာပဲတကယ်လို့မင်းဟာနေရည်စည်းချက်တစ်ခုကိုလိုက်မလုပ်ဘူးဆိုရင်မင်းရုံးကန်လှုပ်ရှားရင်နေမွန်းသွားမယ်ကျိုးပန်းမှုတွေအလဟသက်ဖြစ်ပြီးပြက်ပြားသွားမယ်ဒါမှမဟုတ်ရင်တော့ခြေကုံလက်ပန်းကျသွားမယ်ရစ်ချက်ကသူပြောတာတွေကိုမှတ်မဲ့ပြင်းနေစင်မှာလေလုံးသမားကြီးကလှော်သက်ကိုပြန်ကင်လိုက်ပါတယ်ချမ်းသာမှုကိုတွေ့ပြီးမကြခင်မှာဒါကိုမင်းခံရမှာပဲလော်သက်ဟုတ်လားလို့သူပိုလျှော့အချိန်တိုင်းကိရိယာဆိုရင်လည်းမမှားဘူးပေါ့ကို့လိုပဲကွာအာနန်းနယ်လေးထဲ့ယုံနေအကြီးအကျယ်ခီးရောက်တာကိုချမ်းသာမှုကိုဖန်သီးဖို့အတွက်မင်းရဲ့လုံလဝရိယမင်းရဲ့အချိန်မင်းရဲ့ငွေတွေကိုဘလို့အလျှော်သိမ်းလုပ်ပြီးထိန်းချောင်းရမလဲဆိုတာသင်ချားနားလည်ထားရမယ်အလားတူပဲတခြားသူတို့ရဲ့လုံလအချိန်ငွေတွေကိုလိုသလိုထိန်းနိုင်ရမယ်ရစ်ချတ်ဟာဒီချက်ကိုပိုက်ဆရာကြီးသူ့ရဲ့လုပ်ငန်းခွဲကအစူးဆက်တွေနဲ့လက်သွဲလောက်ကင်မကိုသိမြင်ခဲ့ရသလိုဝိယမှုမာကြီးရဲ့မြေယာစီးပွားရေးနဲ့ကိုရဲ့လုပ်ငန်းတွေကိုထိန်းချောင်းခဲ့တာလည်းပြန်သွေးမိပါတယ်ဒါအပြင်သူကိုယ်တိုင်တော့တန်ဃာတဲ့ကြီးစီကပညာတွေနဲ့အရှင်ကိုဘယ်နည်းထိန်းရလဲဆိုတာသိပြီးငါးတကောင်ဖမ်းမိသေးတယ်မဟုတ်ပါလားသူတို့ဟာတခြားလူတွေရဲ့ကြိုးပမ်းချက်အချိန်တွေငွေတွေစတဲ့ပူညီမှုမပါဘဲနဲ့ချမ်းသာကြွယ်ဝမှုရအောင်လုပ်နိုင်မှာမဟုတ်ဘူးဆိုတာလဲနားလေသဘောပေါက်လိုက်ပါတယ်ဒါနဲ့အမျှဆက်သွေးအစင်နှန်းနဲ့ပတ်သက်လို့မြန်မာပါရဂူကြီးရဲ့အကြံဉာဏ်တကယ်အရေးကြီးမယ်ဆိုတာလဲပိုပြီးလက်ခံလာမိပါတယ်သူတို့တဦးချင်းဟာလူတွေကိုအသိအမြင်တွေဖွံ့ဖြိုးတိုးတက်အောင်လုပ်ပေးခဲ့တဲ့အကျိုးစာအဖြစ်သူတို့ရဲ့စွမ်းအားတွေကိုလို့လိုထိမ့်သိမ်းအသုံးပြုနိုင်ခဲ့ပါတယ်ရစ်ချတ်ကိုရိုင်းလည်းအချိန်စွာကိုထိမ့်လို့လာပါတယ်လေယောသမားကြီးဆက်ပြောတာကဒါပေမဲ့စွာကိုထိမ့်တဲ့တော့ချက်ကဒီတက်လို့ပဲမသုံးတဲ့ရင်ဘာမှအဖို့တံမှာမဟုတ်ဘူးလွဲမားတဲ့ဤကိုသုံးမရင်လဲမောယုံဖတ်တင်တော်မကတခြားလူတွေရဲ့လုံလဝရိယအချိန်နဲ့ငွေတွေအကျိုးမဲ့ဖြစ်ကုန်မယ်ဒီလိုနဲ့ရစ်ချတ်ကကောက်ရီချလိုက်ပါတယ်အရှိန်စွာထိနေတော့ချက်ဟာမင်းရဲ့ကင်သွယ်မှုပေါ်မူတည်တယ်။လေလောသမားကဘေးဖယ်ပေးပြီးရစ်ချတ်ကိုလေလောခွင်မှာဝင်ထိုင်ဖို့မင်းကိုပြလိုက်ပါတယ်။ရစ်ချတ်ကလေလောတက်တွေယူပြီးလှော်ရင်းနဲ့လေလောသမားပြောတဲ့ဇလန်းကိုနားထောင်နေခဲ့မိပါတယ်။ငါလေဆလောတက်ပြီးမကြခင်မှာပဲအပန်းဖြေခီးစွာလုပ်ငန်းကုမ္ပဏီတစ်ခုကိုတည်ထောင်လိုက်တယ်။ငါကအလဲပတ်ထွက်ရတာကြိုက်တယ်လို့လူတွေကိုနိုင်ငံရခြားကကြည်စရာရှုစရာရှိရာကဘာနဲ့လိုက်ဖို့ပေးရတဲ့ကုမ္ပဏီတစ်ခုအဖြစ်မှန်းဆခဲ့တယ်။ဒီနေရာမှာအရှင်ကိုထိမ့်တဲ့စွားကိုတွေးခဲ့သလိုဘဏ္ဍာငွေကြေးယင်းနှိမ့်နာမှုကိုတိုးမြင့်ခဲ့တယ်။မန်နေဂျာတွေခေါ်သလိုအစုရှယ်ယာဝင်တွေစုဖွဲ့ပြီးကဘာတလားကခီးသွွားလုပ်ငန်းအေဂျင်စီတွေနဲ့ညှိနှိုင်းသဘောတူချက်ရယူတယ်။ငါးနှစ်လောက်တဲတဲမဲမဲလှုပ်လိုက်ရတာနှောင်းစရာကောင်းတဲ့နှုံနဲ့ကုမ္ပဏီဟာတိုးတက်ခဲ့ပါတယ်။လူလဲတော်တော်လေးပန်းသွားတယ်။ဒါပေမဲ့ငါဆက်လုပ်တာပဲ။စီမံမှုတွေနဲ့ပြဿနာတွေကြောင့်အခြေအများကြီးကုန်ခဲ့ရတယ်။ယင်းဤငွေတွေကိုထပ်မြင့်ပြီးဝန်ထမ်းတွေတိုးချဲ့ခဲ့တယ်။သူဟာတကယ်လုပ်ငန်းကိုချဲ့ထွင်တာပေါ့။ဒီနောက်ခီးသွွားလုပ်ငန်းဈေးကွက်ဟာပြတ်မတက်ကျဆင်းသွားတယ်။ငါတို့အနေနဲ့အစမတန်ချဲ့ထားမိလျက်သာဖြစ်နေပါရော။ငါတို့မှာကျွေးတွေပက်လေဝိုင်းသွားသလိုဝန်ထမ်းလားကပေးစရာလဲအပုံကြီး။လုပ်ငန်းကတော့ပြန်ကောင်းမလာဘူးငါလဲဂျုံဂျုံချပွက်လက်လန်သွားတာပဲဒီလိုနဲ့ကုမ္ပဏီကိုပိတ်ပစ်လိုက်ရတယ်ရစ်ချတ်ကဒီအတန်မျိုးကိုမကြားချင်ပါဘူးဒီအတန်တည်းဟာတငါသေးကြီးရဲ့ရှုံးတထားပုံမျိုးလိုအားတက်စရာမကောင်းလာတာတော့အမှန်ပဲဒီနောက်ရစ်ချတ်ကလီလိုသမားကြီးတကယ်လုံးဖြစ်ခဲ့တဲ့အကြောင်းမဟုတ်သေးပါလားလို့နားလည်လိုက်ပါတယ်သူဟာရှုံးဖို့တွတ်မထားမိသေးတာနဲ့အမျှရှုံးလိုက်တာနဲ့အချီတဲ့ပွဲသိမ့်သွားတာကိုလေလောသမားကြီးစက်ပြောတဲ့စကားတွေကတော့ဒီလိုအဖြစ်ဆိုးနဲ့ကြုံလိုက်ရတာ
ငါတို့သိတ်ကောင်းသွားတယ်လေလောသမားကောင်းတယောက်ဖြစ်ဖို့စဉ်းစားစရာတွေပေါ်လာစေတယ်ငါလေးစလုံးတော့ကဒီလော်တက်တဲ့စွာကိုတန်တော်ဖြစ်ခဲ့ရတယ်တစ်ဖက်ကလည်းထိန်းကန်မှုခဲရင်တာတွေတွေ့ခဲ့ရတယ်ငါခပ်ပြင်းပြင်းလေးစောင့်လုံလိုက်လေးလေးလေကပိုချိန်လှုပ်သွားလေလေဆိုတော့မှန်မှန်လေးလော်ခဲ့မိတယ်အလင်လိုမှအနေဖြစ်တယ်လို့အားဆိုင်လော်ကမှလက်ပန်းကြယုံမကဘာမှအကျိုးမဖြစ်တဲ့အဖြစ်မျိုးကြုံခဲ့ရတာပဲငါကျွမ်းညင်တဲ့လေလောသမားဖြစ်လာတဲ့အခါကျတော့သုဇနာတစ်ခုတွေ့လာတယ်အဲ့ဒါကတော့လော်သက်ကိုမြောက်ထားတဲ့အခါမှာရေးတဲ့နှစ်ပြီးလော်တဲ့အချိန်နဲ့ပိုရေးကြည့်တဲ့ဆိုတဲ့အချက်ပေါ့ရစ်ချက်ကလေလောသမားကြီးကိုအထူးဆန်းလှုပ်ပြီးကြည့်လိုက်မိပါတယ်ပြီးတော့တန်ရောက်လိုက်တယ်လော်သက်ကိုမြောက်ထားတဲ့အချိန်ဟုတ်လားမင်းအဖေလေး तू ဟာသူ့တသားမှာအချိန်နဲ့စွာကိုထိန်းကြီးမှုတွေမလုပ်ခဲ့ဘူးလို့ငါမှန်းမြင်မိတယ်အစ်စ်ပဲမရှိသလောက်ပဲဒါဆိုဟုတ်ပြီအဲ့ဒီတော့ तू ဆက်ဆိုင်လောတာသွေးတီးတီးကြပြီးလက်ပန်းကျကြွတ်တက်ရုံပဲရှိတော့တာပေါ့ငါထင်တယ်မင်းဖေဟာသူ့လက်တွေနဲ့လောတာဖြစ်မယ်လို့ရစ်ချက်ကမင်းကုန်းကိုတဲတဲကိုကဲနားမလည်လိုက်ပြီမဲခေါင်းငိတ်အပြေးပေးမိလိုက်ပါတယ်လေလောသမားကြီးကရစ်ချက်ရဲ့မှတ်စုစာအုပ်ထဲမှာတုံညက20ထိစကေးဝင်းလေးဆွဲပေးလိုက်တယ်။နောက်ပြီးတော့မင်းဖေဟာသူ့ကိုယ်သူအသုံးချတာကိုသူ့လို့သူလုပ်တယ်လို့ပဲပြောကြပါစို့။ဒီလိုအသုံးချရမှာသူ့လုံနိုင်စွာရှိတဲ့အင်အားတွေကဘလောင်များများထုတ်သွင်းခဲ့တယ်လေ။အချက်ကလေလုံးကြီးရက်ပြီး၆ခန်းကိုဝန်းပြလိုက်ပါတယ်။သူဟာအချင်းအတော်များများခြေပြက်လက်ပြက်ထိုင်ကြသွားတဲ့အထိလှုပ်တာအတော့ကိုပင်မလိုက်တာပဲ။ဒါပေမဲ့သူ့လုံနိုင်စွာအပြည့်တော်မဟုတ်သေးပါဘူး။โอเคကဲမင်းပြတဲ့စကားအရာပဲ तू လုံးနိုင်စွမ်းရှိသလောက်နဲ့တဝက်ကြော်ကြော်လောက်ခရာက तू အနားယူချိန်မှာဟောအေးစစ်စစ်ပျော်ပျော်ပါပါရှိရလားစိတ်လို့ကိုလို့နေပြီးအပြည့်အဝအပန်းပြေနိုင်သလားရစ်ချက်ကကိုရန်ကန်ပြီးနံပါတ်၄ကိုဝန်ပြလိုက်ပါတယ် तू ဟာအလौတန်ပြိလာတာနဲ့အိမ်ပြန်ရောက်တဲ့အခါအပန်းပြေချိန်သိမရခဲ့ပါဘူးအဲ့ဒါငါလိုချင်တဲ့ point ပဲ तू ရေချိန်ကလေးလောက်မှရှိတာဆိုတာပြန်ပြီးအားဖြစ်ရမကြောက်ဘူးအချိုးမညီဘူးပေါ့ဒီတော့အလုပ်ပြန်သွားတဲ့ခါကျတော့မအီမလဲကြီးနဲ့စိတ်မောလူမောနဲ့ပဲတွားရတော့မယ်ဒီတော့အင်းအားကိုချိန်ညှိမှုစားလို့မယ်ဆိုရင်ဒီစကားတွေကိုဆယ်စားလောက်တိုးတော့ဖို့လိုတယ်ငါခီးသွားကုမ္ပဏီထောင်တော့ကနေတိုင်းရှာထွက်မသက်ပြေးလုခဲ့တယ်လေလော်တော့လည်းအချက်တိုင်းမှာအင်းတိုင်းအားတိုင်းလောခဲ့တယ်အခုတော့ကျွမ်းကျင်တဲ့လေလောသမားဖြစ်သွားပြီဆိုတော့နဲ့တော်ပြီပေါ့ကွာလော်သက်မြောက်ထားတော့မှအပန်းဖြေခြင်းနဲ့အပြံမွေးဖို့နားလည်ခဲ့တယ်ဆိုပါတော့ဒီတော့နောက်တစ်ချက်ထပ်လော်ဖို့အတွက်ပိုအားကောင်းသွားသလိုပြင်ဆင်မှုလည်းပိုရခဲ့တယ်ဒါကြောင့်လည်းအပန်းဖြေအားမွေးတယ်လို့ခေါ်ကြတာပဲဒီထက်ရေးကြီးတာကငါလော်သက်ဟာရေးတဲ့ချလော်တဲ့ချိန်နဲလေလေငါသွားရမှာပိုမြန်လေလေကျွမ်းရတာပဲဒီတော့ရေးထဲမှာနေချင်းအပြင်မှာတဝက်လောက်သာအားစရုံနဲ့အဲ့ဒီတည်းနှစ်ဆလောက်ခီးသွင်းအောင်အမြန်နှုံးရခဲ့တယ်ဆိုရမှာပဲအခုဆိုငါဟာစွန်စားရတဲ့အားကစားကုမ္ပဏီတစ်ခုခီးသွားလုပ်ငန်းအေဂျင်စီတစ်ခုနဲ့အပန်းဖြေစခန်းတစ်ခုပိုင်နေပြီတလမှာတပတ်လောက်ငါအလုပ်လုပ်တယ်ကျန်တဲ့အချိန်ဒီမှာခီးထွက်အပန်းဖြေပြီးချိန်ဝင်ရှာညိနေတဲ့ဘဝမှာအံဩလောက်ပျော်ရွှင်နေရပါပြီငါကငါအသုံးချတဲ့ချိန်မှာအပြေးဝခွန်အားသုံးတယ်အနာကျူအပန်းဖြေပြီးဆိုတော့လေလုံးဝအနာယူအပန်းဖြေလိုက်တာပဲဘလို့စိန်ခေါ်မှုမျိုးဖြစ်ဖြစ်ငါရင်ဆိုင်ဖြေရှင်းနိုင်ရတယ်ငါဟာအပတ်စဉ်လစဉ်ကျိုးတင်ဖြေရှင်းမှုအကောင့်ထဲပုံမှုနဲ့ပြန်လည်သုံးသပ်မှုတွေလုပ်ခဲ့တယ်ဒါဟာငါရဲ့ချမ်းသာမှုကိုရော့ချမတော့အောင်ထိမ့်သိမ့်နိုင်တဲ့နေရည်စည်းချက်တစ်ခုပဲပေါ့ရစ်ချက်ကသူ့အဖေချောင်းတွေးရင်အာရပါရခေါင်းငိတ်ထောက်ခံလိုက်ပါတယ်ပြီးတော့ဒီလိုချရည်လိုက်ပါရောမကြောက်အောင်ထိန်းထားတဲ့ချမ်းသာမှုနောက်မှာစီးချက်ကြနာမှုရှိတယ်။သူတို့နှစ်ယောက်သာတောင်းကြဆက်ထံပြီးလင်းငင်းခံနေလိုက်ကြတယ်။မြေချောင်းကသူတို့ကိုပိုဝေးတဲ့ပင်လယ်စီကိုတဲဆောင်တော့ပါတယ်။ရစ်ချက်ကအိယာထဲလဲနေတဲ့အဖေချောင်းကိုစဉ်းစားနေမိပါတယ်။ဒါဖြင့်ကျွန်တော်တို့အလုံးမလို့ပဲနားနေတာဟာအလုံးလုံးတော့ရေးကြည့်တယ်လို့ဆိုရမှာလား။လေလုံးသမားကြီးကခေါင်းခါရံပြတယ်။ဟိုရေးကြည့်တယ်လို့ပြောနေတာကွာမင်းမြင်တန်လာလို့အာယုံဆိုင်ပြီးသုံးသက်ကြည့်မယ်ဆိုရင်
မင်းအကောင်းဆုံးအလုပ်ဟာအလုံးမလုပ်ပဲရထားတဲ့အချိန်ပဲဖြစ်မှာပဲဒါပေမဲ့မင်းမှတ်တာရစ်ချန်ချမ်းသာတဲ့လူတွေဟာအလုံးမလုပ်ကြတော့ဘူးသူတို့ဟာသူတို့အာယုံကြရာဆန္ဒပြင်းရနောက်ကိုပဲနောက်ရောက်ခံလိုက်လေရှိတာပဲရစ်ချန်လည်းရေထဲစင်ကနေတဲ့ပိုက်ဆက်သမားနဲ့ပျော်ဝဲစွာထွက်တဲ့ဥယျာဉ်မှုအကြောင်းတွေ့လိုက်မိတယ်အမတ်တမန်ကြည့်ရင်တော့ဒီလိုနေတာဟာသူတို့ရဲ့ချမ်းသာမှုကိုအထောက်အကူပြုမယ်လို့မထင်ရဘူးဒါပေမဲ့သူတို့ကတော့အေးစစ်စစ်တရတရပဲနေကြပါတယ်သူတို့ကိုသူတို့ဂယူဒဆိုင်ပြိုးထောင်ရင်းနဲ့သူတို့ဟာပိုပြီးချမ်းသာလာကြတယ်သူတို့ဟာ20စံချိန်ပြည့်အပန်းပြည့်အနားယူနေကြတာပါပဲပြီးတော့သူတို့ရဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေမှာအချိန်ပြန်ရင်းဖို့လဲ20ရာခိုင်နှုန်းအပြည့်သုံးနိုင်ကြတယ်လေသူတို့ဟာ20 by 20အချိုးညီအမြင်ရှိရတယ်လို့ဆိုရမှာပဲရစ်ချက်ကနေတဲ့လွင်မျောလာတဲ့ပလူတန်တန်ကြားလိုက်ရတယ်သူတို့ဟာမြေဝါကိုရောက်လာရကပင်လယ်ကမ်းခြေပေါ်ကလေးသားဆောင်ကြည့်ပါပဲတင်သားဆိုင်လေးသလုံးကိုလှမ်းကြည့်မိကြတယ်အမျိုးသမီးတစ်ယောက်ကပင်လယ်ဘက်လှည့်ပြီးပလွေမှုန့်နေတာပဲလေလောသမားကရစ်ချက်ကိုပြောလိုက်ပါတယ်အဲ့ဒါဂီတာသမားပဲမင်းတကယ်ချမ်းသာတဲ့အတွေ့အကြုံတွေလိုချင်သူနဲ့စကားသွားပြောကြည့်ပါလားလို့ငါအကြံပြုချင်တယ်။ပလွေတန်ကိုနားဆွရင်ကဥယျာဉ်မှုမာကြီးပြောခဲ့တာကိုရစ်ချက်အမှန်ရလိုက်ပါတယ်။မင်းရဲ့ပြင်းပြတဲ့ဆန္ဒဟာမင်းရဲ့လမ်းညွန်ကုန်ပါပဲ။ရစ်ချက်ကလေလုံသမားဘက်မျက်နှာမူပြီး"โอเค ဒါကျွန်တော်ရဲ့ဖုန်းနံပါတ်ပါ။ဦးလေးရဲ့လေကိုကော်ဘတ်စားပြီးအယောင်တင်ခွင့်ပေးမယ်ဆိုရင်ကျွန်တော်တကယ်ဝမ်းသာမှာပါ"လေလုံသမားကပြောလိုက်ပါတယ်။ကောင်းပြီ။ကျေးဇူးပါပဲငါမှလေအိမ်တစ်လုံးနဲ့အပြည့်လေတွေရှိထားတာကြီးချို့ပြီးအယောင်တင်အောင်မယ်မင်းခီးဆက်အကူညီတောင်းဖို့လိုမယ်ထင်ပါရဲ့ကဲသွားပေအောင်တော့ရစ်ချက်ဟာရှုမြော်ခင်းအိမ်လေးပေါ်တက်သွားမိတယ်ဟိုင်းကျွန်တော်ရစ်ချက်ပါကျွန်တော်ဟာတစ်သားတွေနဲ့ပတ်သက်တဲ့ဝန်ဆောင်မှုလုပ်နိုင်တယ်လို့မမရဲ့တပည့်တူဖြစ်ဖို့လဲနှစ်နှစ်သက်သက်လိုလားပါတယ်ဂီတာပညာရှင်မမကရေးလိုက်တယ်။ဩလက်ဆက်သက်တော့မင်းကစိုးတီထွေလုပ်ငန်းရှင်ပေါ့စာလေးကိုကံမကောင်းတာကဒီဆိုင်ဟာမမအေးမဟုတ်တာပဲ။ဒါပေမဲ့မမရဲ့ပလွေလေးကိုတော့အယောင်တင်နိုင်ပါတယ်။ရစ်ချက်ထိုင်ရှားလိုက်ရကပင်လယ်ပင်ကိုမျောကြည့်နေလိုက်ပါတယ်။ပင်လယ်ကြီးဘလောက်ကြီးတယ်ဆိုတာအရင်ကသူမသိခဲ့ပါ။ကျွန်တော်မြင်နိုင်စွာကိုမမကိုပြောပြရမလား။ရစ်ချက်ကစကားဆားလိုက်ပါတယ်ဂီတာပညာရှင်မလေးကသူ့ပလွေကလေးချွန်းတစ်ချက်ထုတ်လာပြီးပလွေကိုချလိုက်ရကမမကိုပုံဆွဲပြလေကွာဒီနောက်မိနစ်20လောက်သူကပုံဆွဲနေတော့မှပလွေမယ်မမကသူ့ပလွေလေးကိုစက်မုတ်နေခဲ့ပါတယ်ဒါဆိုရင်မင်းဘာကြောင့်ဆုံးရှုံးနိုင်မလဲဆိုတာပြောပါဦးရစ်ချက်စဉ်းစားရပါပြီသူဆုံးရှုံးနေဆိုရင်လည်းအမားလုံးမိလို့မဟုတ်ပဲဆုံးရှုံးမှုအတွက်ထက်မတွက်လို့ပဲဖြစ်ရမယ်။သူ့အနေနဲ့အချင်းနဲ့ငွေကိုအလကလေးလွင့်ဖြုံးသီးပြမှာမဟုတ်လို့လဲရှုံးနိုင်ချေတိတ်မရှိပါဘူး။ပြီးတော့စီးချက်ကြကြလှော်သွားမဲ့အတွက်မမြန်လို့မနေလို့မဲပုံမှန်ရွေလျားသွားမှာဖြစ်တာကြောင့်လဲထိခိုက်ဆုံးရှုံးမှုမရှိနိုင်ပါဘူး။ကျွန်တော်မသိဘူးခင်ဗျာ။ကျွန်တော်ဘလို့လို့ရှုံးပါလဲ။မင်းຫນွေဥပေါ်မှာအပင်ဆိုင်ရင်ဒါမှမဟုတ်ဆောင်းဥပေါ်မှာရိတ်သိမ်းရင်ရှုံးသွားမယ်။ပြီးတော့စည်းကိုင်ဝါကိုင်တန်စင်ပြေပြေညင်ညွတ်မှုမရှိရင်အတန်မချုံးရင်မင်းရှုံးလိမ့်မယ်သူကရစ်ချက်ကိုကြည့်လိုက်ပါတယ်မျက်လုံးထဲမှာထူးဆန်းတဲ့အယောင်တွေတစ်ဖြက်ဖြက်ထွက်နေတာတွေ့လိုက်ရပါတယ်ကဲပြောပါဦးရစ်ချက်မင်းအချိန်ကြောင်းနေဘလောက်တိပီပီလဲလို့ကျွန်တော်တိတလောက်ကတော့ကျွန်တော်တို့ချမ်းသာတဲ့လူတွေဟာအချိန်ကိုငွေထက်ပိုတန်ဖိုးထားတာရဲ့အချိန်ဟာအဖိုးတန်လို့လို့လေးလေးစားစားဂယုဆရမယ်လို့ပါပဲအချင်းကိုအလတ်ဟတ်သက်ဖြုံးတာမျိုးကျွန်တော်မုံနေဘလွေရှင်ကသဘောတူတဲ့အနေနဲ့ခေါင်းညပြီးအချင်းဟာငွေနဲ့နှိုင်းလို့ရှင်လို့ကြတာအမှန်ပေါ့ငွေဆိုတာသုံးပြလိုက်လို့ကုံသွားရင်ပိုရောက်ပြန်ရှာလို့ရသေးတယ်အချင်းဆိုတာကြတော့ကုံသွားတာနဲ့အစားပြန်မရတော့ဘူးဒီတော့အချင်းဟာအဖိုးတန်ကိုဝိုင်ပစ္စည်းတစ်ခုဖြစ်ပြီးနားလည်မှုအပြည့်နဲ့ရင်းနှီးမြုပ်နှံမှုလုပ်ရမယ်ဒီတွင်ရစ်ချက်ကသူစင်းနေထဲ့မှတ်လိုက်ပါတယ်အချင်းကအဖိုးအတန်ဆုံးကိုပိုင်ပစ္စည်းရစ်ချက်ကစံမိပါတယ်ဒီတော့
အချင်းချောင်းပူနားလျောင်မမကဘာတွေထက်နေအောင်မလဲဂီတာပညာရှင်မမကပင်လယ်ဘက်ကိုမျှော်ကြည့်လိုက်ရင်ကအချင်းမှာမွေးရနှံ့တွေရှိတယ်ဒါကိုအမိအယရှူမိအောင်ကြိုးစားနာတဲ့မြမင်းချမ်းသာဖို့တေချာသွားတာပဲသူမကခိတရက်လိုက်ပြီးမင်းကိုမမပြမယ်လိုင်းတွေကိုကြည့်လိုက်စမ်းရိချက်ကလိုင်းတွေကိုကြည့်နေလိုက်တယ်လိုင်းနဲ့တလိန်ချင်းတက်နေတာတွေ့ရတယ်။ပလူရှင်ကစကားဆက်ပါတယ်။လိုင်းနေတဲ့သူလိုင်းအသက်ရှူကြည့်လိုက်စမ်း။ရိချက်ကလိုင်းရည်တွေပြန်လျှော့ကြချိန်မှာအသက်ရှူသွင်းလာပြီးကမ်းပေါ်လိုင်းလုံးကြီးပြန်တက်လာတဲ့အခါအသက်ရှူထွက်လိုက်ပါတယ်။ပလူရှင်ကသူ့ပလူလေးကိုလိုင်းအတက်ကြကြားထဲမှာတန်းစင်ကိုအသက်ကျနဲ့ပြေးပြေးချောချောလေးမှုတ်ပြနေခဲ့ပါတယ်။ရိချက်ကလီလိုသမားကြီးရဲ့အတန်ကိုကြားရောင်လာမိပါတော့တယ်။မကြောက်အောင်ထိန်းထားတဲ့ချမ်းသာမှုနောက်မှာစီးချက်ကြတာမှုရှိတယ်။ဒါပေမဲ့အခုဟာကအဲဒီထက်ပိုလေးနက်နေတယ်။လိုင်းတစ်တလုံးတက်လာတိုင်းရစ်ချက်ရဲ့ကြောရိုးထဲမှာစက်ပြင်းပြင်းလေးဖြစ်သွားရပါတယ်။ထူးထူးဆန်းဆန်းတစ်ခုတော့စကြုံရပါဘူးကောလား။သူဟာရစ်ဖြစ်ရုံမဟုတ်တော့ဘူး။သူဟာငကိုကရစ်ချက်ထက်ပိုပြီးကြီးထွားလာခဲ့ရပါတယ်။သူ့ရဲ့ဝင်သက်ထွက်သက်တွေနဲ့အမျှသူ့ရဲ့ပင်လယ်ကြီးဖြစ်လာခဲ့သလိုသေးသွားတခုဖြစ်သွားတဲ့အပြင်အစမတန်းနားလည်မှုအသည့်တွေပိုသွားပါတယ်။သူဟာသူ့အဖေကြောင့်စင်စားမိတယ်။တံမလွန်ရောက်သွားလို့ပျောက်ဆုံးသွားခဲ့ပြီဖြစ်တဲ့သူ့အမေကြောင့်လည်းစင်စားမိတယ်။သူတို့သားဖစီကလူယူသွားတဲ့သေခြင်းတရားကိုအပြည့်တင်မိတယ်။သူ့အမေကိုသူပြန်တွေ့ရလိမ့်မယ်လို့မမျှော်လင့်နိုင်တော့ပါဘူး။အခုလောလောဆယ်ဒီနေရာမှာသူ့အတွက်ဘသူမှအရေးမပါတော့သလိုပါပဲ။ဒါပေမဲ့တယောက်တည်းအထီးချမ်းမှုကအသိဉာဏ်တွေဟာတစ်ဖက်သက်အနာယူလိုစိတ်တွေပါဝင်နေတယ်။ခံစားမှုတွေရဲ့လွတ်မမှုအစားသူဟာမယုံနိုင်လောက်အောင်တည်ငြိမ်မှုရှိနေပါရဲ့။အတွင်းအားတွေဟာသူ့ခန္ဓာကိုယ်ထဲမှာတချိန်ချင်းတက်လာတယ်လို့ခံစားရတယ်။အင်အားတွေဟာသူ့ခန္ဓာကိုယ်အနှံပြားကိုစီးဝင်ပြီးသူ့ရင်ပြင်သူ့မျက်နှာသူမျက်လုံးနေတဲ့အထိရှံသက်လာသလိုပါပဲ။ဖော်မပြတဲ့စွန့်ရင်တစ်မျိုးကိုရစ်ချက်ခံစားလိုက်ရပါတယ်။တဘာဝရဲ့စီးချက်တွေချာကတန်းစင်လှလှလေးတွေကိုနားထောင်ရင်ပဝင်းကျင်ကိုကြည့်လိုက်တဲ့အခါအကြီးအကျယ်အမကန်းကြည်လင်မှုကိုတွေ့လိုက်ရပါတယ်။ဒီလိုအမြင်တွေကြည်လင်နေသလိုသူ့မျက်လုံးတွေကလည်းအယောင်တစ်ဖက်ဖက်လင်းလန့်နေရကတီးသောတန်းလေးနဲ့ရေရွံ့နေပါတယ်။လက်ဆက်တတ်သောလောကကြီးကဒီလိုကိုပလူရှင်မမကပလေမှုတ်တာဆက်လိုက်ပါတယ်။ဒါပေမဲ့ရစ်ချက်ကတော့သေးသွားလေးကိုကြားနေရဆဲပါ။ဘာနဲ့လဲမင်းအရသာတွေ့ရလား။သူမကမေးပါတယ်။ရစ်ချက်ကကောင်းငိမ့်ပြလိုက်ပါတယ်။ပလူရှင်ကဆက်ပြောတယ်။မင်းဟာညညချောမွေးတဲ့တန်းစင်တွေကိုတကယ်ရှာတွေ့ပြီဆိုရင်ပြောမပြနိုင်တဲ့စွမ်းအားတွေကိုရလိုက်ပြီပဲ။ဒီတော့တန်းစင်ပြေပြေညင်းညွတ်မှုဟာကျန်းသာခြင်းရဲ့အခြေခံအုတ်မြစ်ပဲရစ်ချက်ကကမန်းကရန်ကောက်ချလိုက်ပါတယ်တန်းစင်ပြေပြေညင်းညွတ်မှုဟာကျန်းသာခြင်းရဲ့အခြေခံအုတ်မြစ်ပလူရှင်မမကစက်ဝိုင်းတစ်ခုဆွဲပြပါတယ်ပင်လယ်ထဲမှာဆိုရင်လိုင်းတွေဒီရီတွေရေစီးချောင်းတွေပေါ်မှာလိုင်းသွွန်တွေရှိစမယ်ပေါ့အချိန်နဲ့အတူတထက်ထဲကျနေတာပါပဲပြီးတော့ရာသီတွေအလှမ်းကျပြောင်းနေတဲ့ရာလီစဝင်းလင်းရှိတယ်။နှစ်တိုင်းမှာຫນွေຫນွေဦးစောင်းဦးစောင်းဆိုပြီးရာတီရှိတယ်လို့တည့်ရချင်းလဲရှိတယ်။အဲ့ဒီလိုပဲမင်းဘဝမင်းရဲ့ဆွေမျိုးမိတ်တင်ခါမင်းရဲ့ယင်းနှမြုပ်နှမှုနဲ့မင်းလုပ်ငန်းတွေမှာရာတီအမျိုးမျိုးရှိနေတယ်။အခုခီးကိုထွက်လာတဲ့မင်းလဲတရားတီရရှိခဲ့ပြီပဲပေါ့။မင်းရဲ့လေးချင်းတင်ကြမှုတွေနဲ့လက်တွေ့လှုပ်ဆောင်မှုတွေမှာရာတီတွေရှိတယ်။အခုချိန်ကစပြီးမင်းဆောင်ထဲမှာရာသီတွေအကြောင်းမှတ်ထားလိုက်ပါမင်းရဲ့စီးဝါးကန့်ကြီးတဲ့တန်စင်ညီညွတ်ချောမွေးမှုကဒီအသိပညာကိုပေးခဲ့တာပါပဲရစ်ချက်အဲဒီစကားကိုပြန်စဉ်းစားပါတယ်ဟုတ်တယ်မမပြောတာမှန်တယ်မင်းအချင်းကိုရင်းတဲ့အခါထွန်းရက်စိုက်ပြရတယ်ပြူးစုပြိုးထောင်ရတယ်ရိတ်သိမ်းရတယ်ဒါတွေကိုမင်းရဲ့မိတ်ဆွေပဝန်းကျင်မင်းရဲ့ယင်းနှီးမြှုပ်နှံမှုမင်းရဲ့ပညာရေးမင်းရဲ့အာတိတမင်းရဲ့အမြင်မင်းရဲ့အာယုံတွေမှာလို့ရတာပဲဒါနဲ့အမျှຫນွေဥပမာအပင်ဆိုင်ဖို့ຫນွေမှာပြုစုပြိုးထောင်ဖို့စောင်းကြတော့ရိတ်သိမ်းမှုသေးချောင်းလို့ရတယ်မဟုတ်လားဒါဟာမင်းဘာလုပ်တယ်ဆိုတာထက်ဘယ်တော့လို့ရမယ်ဆိုတာ
အဓိကအကြောင်းချောင်းပြခဲ့တာပဲ။ရစ်ချက်ကရေးချလိုက်ပြမာတယ်။အချိန်မှာယာတီတွေရှိတယ်။မင်းဘာလုပ်တယ်ဆိုတာထက်ဘယ်အချိန်လုပ်တယ်ဆိုတာကအဓိကပိုကြတယ်။ပလူရှင်ကပြောပြန်တယ်။မင်းအမြင်တန်လာပြီးကြည်လွန်မှုရလာပြီဆိုရင်မင်းရဲ့ချမ်းသာမှုကိုရှာတွေ့တော့မှာပဲ။ချမ်းသာမှုကိုမင်းရှာတဲ့အခါမှာမင်းအချိန်ကိုဘလို့ရင်းနှီးမြှုပ်နှံရမလဲဆိုတာပြက်ပြက်သားသားအာယုံဆိုင်ရမယ်။မင်းအချိန်ကိုရင်းနှီးမြှုပ်နှံမဆိုလဲတံမိုးကိုတွတ်ထားရမယ်။တံမိုးကိုတွတ်မိပြီဆိုတာနဲ့မင်းရဲ့ကြီးဝါချမ်းသာမှုဟာလမ်းစားပေါ်ပြီးစီးဝင်လာတော့မှာပဲ။မင်းရဲ့ချမ်းသာမှုဟာစီးချက်ကြကြတန်းစင်ပြေပြေနဲ့စီးဝင်လာပြီဆိုရင်ထပ်တလဲလဲခရက်လိုင်းတွေဆက်စည်းလာတော့မှာပဲပေါ့။မမပြောတဲ့ခရက်ထတယ်ဆိုတဲ့စကားကဘာအဓိပ္ပာယ်ပေါက်တယ်ဆိုတာမင်းနားလည်ရလား။သိတော့သိတယ်လို့ပဲ။ဒါပေမဲ့တိတ်နားမလည်ဘူး။ထက်တလဲလဲရဲရိုက်တယ်ဆိုတာကရေကန်ထဲကလှိုင်းသွန်းလွေးတွေလိုပဲ။သုံးခါမှုတစ်ခုဖန်တီးလိုက်တာမျိုးပဲ။မင်းကအံ့ဩစရာအကောင်းဆုံးစွဲဆောင်မှုကိုဖန်တီးလိုက်တာဟာအကောင်းဆုံးလူတွေအကောင်းဆုံးအခွင့်အရေးတွေနဲ့အကောင်းဆုံးပဝန်းကျင်ကိုစွဲဆောင်လိုက်တာပဲ။အဲ့ဒါဟာမင်းရဲ့လူနေမှုဘဝကိုတကယ်အပြည့်ဝလက်တွေ့စားလိုက်ပြီဆိုတာနဲ့တွေ့ရမှာပဲ။မင်းကြရက်ထောင်လို့ရင်မင်းကြီးဝါမှာမဟုတ်ချပဲ။ရစ်ချာဥယျာဉ်မှုရဲ့ပန်းညံတဲ့ကငှက်လေးတွေလက်ပြာလေးတွေအာယုံထဲမှာပြန်မြင်လိုက်ပါတယ်။ဒီလိုနဲ့သူရေးမှန်မိလိုက်ပါပြီ။ကြရက်ထောင်လို့နိုင်ရင်ကြီးပွားမယ်။ကောင်းငင်ပြင်မှာတပြေးပြေးနေဆောင်လာသလိုလေတွေကလည်းစိတ်အေးလာပါပြီ။ရစ်ချာကပလူရှင်မကိုကြည်လိုက်တယ်။သူဘလို့ချမ်းသာလာတယ်ဆိုတာမှမမေးရသေးပဲဒါပေမဲ့မေးစရာမလိုတော့ဘူးလို့လည်းနားလေလိုက်ပါတယ်သူတကူလုံးမှလည်းချမ်းသာမှုတွေနဲ့အလှစင်သာပြီတာကိုဒီတော့ခုလိုစူးစမ်းမိတော့တယ်မမကအခုလောက်တော့ဘာလို့ချမ်းသာနေရတာလဲရှိသမျှအားလုံးကိုညှို့ဆွဲနိုင်ခဲ့လို့လားပလူရှင်မမကခေါင်းခါပြန်ရင်ကညှို့ဆွဲမှုဆိုတာအကြောင်းရင်းမဟုတ်ဘူးအဲ့ဒါကအကျိုးတရားမှုပဲဥစ္စာအောစရာကောင်းတဲ့အရာတွေကိုမင်းညှို့ဆွဲမယ်လို့အစာပြောလိုက်ရင်ပဲမင်းဟာလမ်းမှန်ပေါ်ရောက်နေပြီဆိုတာထင်ရှားတဲ့တဲလွန်စာပေါ့ဒီလိုမှမဟုတ်ရင်တော့မင်းပြန်ရုံးတတ်ဖို့အချက်ပြလိုက်တာပဲဆိုရမယ်ဆွဲဆောင်မှုဆိုတာမင်းရဲ့ကြိုးပမ်းအားထုတ်မှုကထွက်ပေါ်လာတဲ့စုလပ်ပဲငါကြွန့်ကျင်တဲ့ဂီတပညာရှင်တယောက်ဖြစ်လာခြင်းမှာယင်းဒီမြောက်နှံမှုအစ်စ်တွေကိုဘယ်အချိန်ဘယ်နေရာမှာထည့်ရမယ်ဆိုတာကြည်ကြည်လင်းလင်းမြောင်းကြည်တက်ခဲ့တယ်။ပြီးတော့ခဏလေးကိုဘယ်အချိန်မှပြိုးထောင်ပြီးဘယ်အချိန်မှရောင်းရမယ်ဆိုတာလဲကြွမ်းကျင်ခဲ့တယ်။မမဟာအချိန်နဲ့အာယုံဆိုင်မှုတွေကိုမမရဲ့အကြံပေးပုံကိုယ်တွေနဲ့ဈေးကောကတန်းစင်းတွေကိုနားထောင်ရုံနဲ့တည်တဲ့ဆရာမကြီးဖြစ်လာခဲ့တယ်။မမအနေနဲ့အကြီးအကျယ်ကြွားချမ်းသာမှုရဲ့လှဝတ်ချက်ကိုတွေးခဲ့တယ်ဆိုပါတော့။ဒါဆိုအဲ့ဒီလှဝတ်ချက်ကပါလေ။ဒါတော့မင်းမသားမင်းရှာပေါ်တဲလွန်စာလေးတစ်ခုလောက်တော့မပေးတော့ဘူးလားပလူရှင်မမကပြောလိုက်ပါတယ်ပြီးတော့စောစောကသူမှုန့်နေတဲ့သေးတန်စင်အတိုင်းအလွေလေးကိုမှုန့်နေပါတော့တယ်ရစ်ချက်လည်းပင်လယ်ပြင်ကိုပြန်ငင်းနေလိုက်ပါတော့တယ်တန်စင်လေးကရစ်ချက်ရဲ့စိတ်အလင်းမှာစီးဝင်နေလျက်သူမကရစ်ချက်ပဲလှည့်လာပြီးမင်းမှတ်ထားတဲ့စောင်ပေါ်လေးတစ်ခုကိုငါမှတ်မိလိုက်တယ်လို့ပဲရစ်ချက်ကပလူရှင်မမကိုဦးကြောင်ကြောင်ပြန်ကြည့်မိစမ်းပါပဲသူကောင်းတဲ့ကိုတခြားသေးတံတစ်ခုတိုးဝင်လာပါတယ်လောကကြီးကစောင့်နေတယ်ကြိုးတင်ပြင်ဆင်ထားပါကွယ်ရစ်ချာသူ့ရဲ့ပုံရိပ်ကိုပြုံးနေတဲ့မမရဲ့မျက်လုံးတွေထဲမှာတွေ့လိုက်ရပါတယ်သူ့ပုံရိပ်ကရောင်ပြန်တွေဟာတစ်ဖြက်ဖြက်တလက်လက်တောက်ပနေပါလားသူဟာပလူရှင်မမကိုစက်ငေးနေတော့ပါပဲအဲ့ဒီမမကမျက်တောင်ခက်ပြလိုက်ပါတော့တယ်စားတော့ဆိုင်တာဝန်ခံရစ်ချက်နဲ့ဂီတပညာရှင်မမကလှပတဲ့အပန်းပြေစကန်ရှိရာဥတည်ပြီးကန်းဆက်အတိုင်းလျှော်လာခဲ့မိတယ်။သူတို့အနီးကပ်သွားတဲ့အခါမှာအေယာမလူသွားကြီးတစ်ယောက်ကထွက်ကြွားပါတယ်။ဘလူရှင်မမကရစ်ချက်ကိုပြောပြတယ်။ဒီစကန်ဟာလှေလိုသမားကြီးရဲ့အပန်းပြေစကန်တွေထဲကတစ်ခုပဲပေါ့။ဒါကတော့စားတော့ဆိုင်တာဝန်ခံကြီးပါပဲ။သူကမင်းကိုအိမ်ပြန်ပို့ပေးလိုက်မယ်။ဒါပေမဲ့အခုလောလောဆယ်တော့သူနဲ့အချိန်နဲ့နဲ့ဖြုံးနေလိုက်ပါဦးရစ်ချက်ကပြန်မေးမိတယ်မမကကျွန်တော်သူ့စီမှာအချိန်တချို့ရင်းနှီးမြှုပ်နှံမှုလောရမယ်လို့ပြောချင်တာလားပလူရှင်မမကပြုံးဖြီးဖြီးလေးနဲ့
ဟုတ်တယ်ရင်းနှီးမြှုပ်နှံမှုလုပ်ပါစားတော့ဆိုင်တာဝန်ခံကြီးကရစ်ချတ်ကိုကြောက်စရာကောင်းတဲ့ဝဝင်လက်ကြီးတွေနဲ့လက်စွဲနှုတ်ဆက်သလိုနဗန်းသမားတယောက်ရဲ့ပွေဖက်မှုမျိုးနဲ့ကြိုဆိုခဲ့ပါတယ်ရစ်ချတ်ဆိုတာမင်းမဲမဟုတ်လားငါရဲ့ဗိမာန်ကကြိုးဆိုပါတယ်ကျေးဇူးပြုပြီးအထဲဝင်မှာရစ်ချတ်ကအပန်းဖြေရိတ်သားတဲ့ဝင်လိုက်တဲ့အခါအလားဆုံးပန်းချန်နေရေတကုန်နေတဲ့ငါးကန်တွေကိုတွေ့လိုက်ရပါတယ်ပဝင်းကျင်တစ်ခုလုံးဟာမြင်လိုက်ယုံတဲ့တကယ့်ကိုလုံးဝမောပြေသွားနိုင်ပါတယ်ဟောတဲ့ဝန်ထမ်းတွေကလည်းဖဏတ်တွေမှာစက်သက်ထားသလိုမိုးပြံမတက်ပြားရခတ်နေပါလားအခုမနက်ပဲကျွန်တော်ဟာဥယျာဉ်မှုအန်နီကြီးနဲ့တွေ့ခဲ့ပါတယ်အခုအန်ကရဲ့ပန်းချန်ကြီးကလည်းသူ့ဥယျာဉ်လိုပဲလှမှာလှဗျာအဲ့ဒီအန်နီကြီးမှာအန်ဟောလောက်တဲ့အမြင်လေးအစမ်းတစ်ကြိမ်ရှိပါပဲစားတော့ဆိုင်တာဝန်ခံကတပြင်းချလိုက်တယ်။ဟုတ်တယ်။ငါမှလည်းအဲ့ဒီဥယျာဉ်မှုမှကြီးတဲ့တာပြီးအမြင်ကျဲတဲ့မိတ်ဆွေတယောက်ရှိခဲ့ဘူးလေ။ဟုတ်လား။ဘသူများပါလဲ။အိုး၊ तू ကထင်းထင်းရှားရှားတွေကမဟုတ်ပါဘူး။ तू ဘဝမှာလည်းဘာမှထွေထွေထူးထူးလုံးမသွားနိုင်ခဲ့ပါဘူး။အသည့်ကြွယ်ုံလောက်ပဲရှိခဲ့တာပါ။ရစ်ချတ်ကအဲ့ဒါလိုဖြစ်မယ်လို့မမျှော်လင့်ခဲ့တာအမှန်ပါပဲ။ तू ကချမ်းသာအောင်ဘာလို့ရမယ်ဆိုတာသိတယ်မဟုတ်လား။ तू ဟာပိုက်ဆရာနဲ့တငါတယ်ကြီးတွေတွေ့ခဲ့ဘူးတယ်မဟုတ်လား။ဘလို့ရှင်မမနဲ့တော့တွေ့ဘူးအောင်ပါပါ။तू တွေ့ဘူးတာတော့ကျင်းတည်တယ်။နေဝင်စပြုတ်ခဲ့တယ်လို့ရစ်ချတ်ကပြောမပြားတော့အောင်ကြောက်စိတ်တွေရုတ်ရက်ခံစားလိုက်ရပါတယ်။တကယ်လို့မနက်ဖြန် तू အဲ့ရကနိုးခဲ့ရင်အခုအတွေ့အမြင်တွေအားလုံးဟာခရောင်ချောချောနဲ့အယုံမောင်မားမှုတွေဖြစ်ကုန်လေမလားပဲအခုကန်းကျင်မှာမြင်ခဲ့ရတာတွေလောက်ရှင်းလင်းတဲခွဲမှုမရှိရင်ဘယ်လိုနေမလဲဒီနောက်ဘလူရှင်မမရဲ့မျက်လုံးတွေကိုမြင်အောင်လမ်းမရကတကယ်ကောင်းတဲ့မိကုံးတစ်ခုထော်လာမိပါနဲ့အငငယ်ပြောတဲ့အနေကြီးကဘာဖြစ်လို့ချမ်းသာမလုပ်ခဲ့တာလဲသူကရှိတာလေးနဲ့ရောင်ရဲနေတာပဲပျော်နေတာကိုကမင်းသိတဲ့အတိုင်းပဲအငငယ်လဲစားတော့ဆိုင်ကြီးမဖြစ်ခင်အထိသူ့လိုပဲနေခဲ့မိတာပဲရစ်ချတ်ကရှေ့ဆက်လာမိစကားတွေကိုစောင့်မျှော်နေလိုက်မိတယ်။မင်းသိမှာပါ။အငယ်ကလူတွေကိုအကျိုးဆောင်ရတာဝါသနာပါတယ်။လူတွေကိုအံ့ဩစရာအတွေ့အကြုံတွေပေးဝေရတာမြင်လို့ရတယ်။အထူးသဖြင့်သူတို့ကလိုလိုချင်ချင်လာတောင်းကြတဲ့အခါမျိုးမှာပေါ့။အငယ်ဟာအစဉ်တစ်ဖြစ်အကောင်းဆုံးလုပ်ချင်တဲ့စိတ်ရှိတယ်။ဒီလိုနဲ့အလုပ်ထဲမှာကနေ့စဉ်ဘဝမှာပါကောင်းတဲ့ကောင်းအောင်လုပ်ခဲ့တယ်။ဒါပေမဲ့ဟိုလွန်ခဲ့တဲ့အတိတ်ကတော့အငဲ့အစင်သားဟာငိမ်ပါခဲ့တာပေါ့အကောင်းဆုံးစွမ်းဆောင်ရည်သားနဲ့ဘာလို့အစ်စ်နိုင်ခဲ့ရတာလဲစားတော့ဆိုင်တာဝန်ခံကစတင်ဆိုပါကြည့်ပေါ်ထိုင်ချလိုက်ပါတယ်ရစ်ချတ်လည်းလိုက်ထိုင်နေစပွဲတို့တယောက်ကအီးစုံဖြော်ရင်နှစ်ခွက်လာချပေးတယ်မင်းကျဲသုံးမွေဟိုတယ်ကိုရောက်ဘူးတလားရစ်ချတ်ကပြန်စင်းစားလိုက်ပြီကျွန်တော်ကတော့ရွာကကျဲနှပွင့်ဟိုတယ်ထဲကိုပဲရောက်ဖူးပါတယ်အဲ့ဒီမှာတောင်ဝင်ရှိတဲ့လူတွေကအကောင်းဆုံးလောက်ကင်နေကြတာပဲမဟုတ်လားဟုတ်ပါတယ်သူတို့ကတကယ်ကိုအဲ့ဝဲချေကြပါတယ်အခုမင်းဒီရောက်လာတော့ကောအဲ့လိုအတွေ့အကြုံမျိုးနဲ့တထက်ထဲမတူဘူးလားမတူပါဘူးတကယ်ကိုလုံးဝမတူတာပါရစ်ချတ်ပြောလက်ဆရက်လိုက်ပါတယ်ကြီးလင်းတဲ့အမြင်တည်းတည်းရုပ်လုံးပေါ်စားပြုခဲ့ပါပြီစားတော့ဆိုင်တာဝန်ခံကဆက်ပြောတာကအငငယ်ဟာအချင်းအချာကြီးငါအမြဲလိုလိုအကောင်းဆုံးတွေလှုပ်ဆောင်ခဲ့တယ်လို့အောင်းမေးခဲ့မိတယ်။ဒါပေမဲ့ဒီစားတွေကပဲတိုးတက်မှုဘာမှမရခဲ့ဘူး။ဒီလိုနဲ့မိမိကိုယ်ကိုမြင့်တင်မှုအချိန်နဲ့ရင်ပြီးလိမ့်လာစီးပူးမှုတွေလုပ်ခဲ့မိတယ်။ချမ်းသာရဲ့တော့ချက်တွေအများကြီးပဲတည်လာတယ်။အဲ့ဒီအချိန်ထိချမ်းသာမှုကအငဲ့ကိုရှောင်ပြေးနေတော့ပဲ။အချိန်ကိုအကျိုးရှိရှိရင်းနှီးမြှုပ်နှံမှုလုပ်ရမယ်ဆိုတာနားလည်ခဲ့တဲ့ကြာကပဲ။အချိန်လေးဆက်ပြုံးနေခဲ့သေးတယ်။ပိုကောင်းတဲ့ပိုက်တဲ့စနစ်ကိုတက်ဆင်ရမယ်ဆိုတာသိပါလျက်နဲ့လေရေတွေအလကားအကုန်ခံနေတယ်။ချမ်းသာရေးမှာနိုင်စည်းချက်ကြားနာမှုတွေလိုအပ်မှန်းသဘောပေါက်ခဲ့တဲ့တိုင်အောင်လက်တွေမကျင့်ခဲ့သေးဘူး။အငယ်ဟာအကောင်းဆုံးတွေဆက်လုပ်နေပေမဲ့အလိုနဲ့နေမိတော့မယ်။ရစ်ချတ်ကကြားဖြတ်လိုက်ပါတယ်။ဒါဆိုရင်အငယ်ဘလို့နည်းနဲ့အချိန်လေးပိုကောင်းတဲ့စားတော့ဆိုင်ရှင်ကြီးဘဝရောက်ခဲ့တာပါလေ။အငယ်ကကိုယ်အစင်နှန်းကိုမြင့်လိုက်တာကိုမင်းသိတဲ့အတိုင်းပဲမင်းရဲ့အသိပညာတက်တက်ကချမ်းသာအောင်လုပ်ပေးနိုင်တာမဟုတ်ဘူးအသိပညာကိုလက်တွေ့အသုံးချမှအကောင့်ထဲပေါ်ရတာ
ရစ်ချက်လည်းတန်ငါသေးကြီးစကားကိုကြားရောင်လာမိပြန်တယ်။သိပြီးတော့မလုတာဟာတကယ်မသိသေးလို့ပဲ။အန်ခရာကိုအစင်သန်းကိုမြှင့်လိုက်တာနဲ့အချင်းနဲ့၎င်းအကုန်ခံခြင်းစိတ်တွေမရှိတော့ဘူး။ဒုတိယတန်းစားဘွားမှာမနေချင်တော့ဘူး။ညင်နွမ်းတင်ငယ်တဲ့စိတ်နဲ့မှုံဝါးဝါးရောင်သိရောင်ကန့်အမြင်တွေမလိုချင်တော့ဘူး။ဒီမကောင်းတဲ့ဇယိုက်လက္ခဏာတွေကိုလက်မခံချင်တော့တဲ့အဆုံးမှာလက်တွေလုပ်ငန်းနဲ့ပြောင်းလဲပြဖို့ကလွယ်ပြီးတခြားလမ်းပဲရှိပါတော့မလဲ။ဒီတော့ငါတို့ရဲ့ဘွားကိုမနှက်ဖြံမတို့နေချင်တဲ့ဘွားကပြထန်းတာမဟုတ်ဘူး။ဒီနေ့ဘွားအစင်သန်းတမတ်ချက်ကသာဘဝကောင်းကိုရောက်ပူတာငါတို့ဟာငါတို့အစင်သန်းကိုတမတ်မြင့်တင်ရမယ်။ရစ်ချက်ကမှတ်ချက်ရေးလိုက်ပါတယ်။မင်းအစင်သန်းကိုမင်းပဲတတ်မှတ်တာပါ။ကဲရစ်ချက်အဲ့ဒါကမင်းအတွက်လေးဝက်ချက်တခုပဲ။ရစ်ချက်ကတီးဆုံဖြိုရီကိုတော်လိုက်ပါတယ်။ဘလူရှင်ဂီတာဓမ္မကဆွဲဆောင်မှုအကြောင်းမင်းကိုပြောခဲ့သေးသလား။ရစ်ချက်ခေါင်းငိမ့်ပြလိုက်ပါတယ်။မင်းအနေနဲ့ကျန်နပွင့်ဟိုတယ်ဖွင့်ရင်ဘလူလူစားမျိုးတွေကိုဆွဲဆောင်ဖို့ရည်ရွယ်မလဲ။ကျန်နပွင့်အတန်းစားရှိတဲ့လူတွေပဲပေါ့။ဒါဖြင့်ကျန်ငါးပွင့်ဟိုတယ်ဖွင့်ပြီဆိုရင်ရောရစ်ချက်ဓာတ်ပေါက်သွားပါပြီ။ပြီးတော့နောက်လေးဝက်ချက်တစ်ခုကဒီမှာကွာစားတော့ဆိုင်တာဝန်ခံကသူ့လက်တွေနဲ့မာပဲကြောက်ပြားကြမ်းခင်ပေါ်မှာမျိုးဆွေတွေစိုက်တဲ့ဟန်လှုပ်ပြတယ်။ကျဲငါးပွင့်ဆိုတာဝင်ဆောင်မှုအစင်အသံအကြီးအသွေးနဲ့လုံနည်းလုပ်ငန်းတွေကွာခြားတာကိုဆိုလိုတာပဲ။အဲ့ဒါတွေတစ်ခုမှငွေကြေးကုန်ကြတိတ်များတာမဟုတ်ဘူး။ကိုယ်အစစ်နိုင်မတော့အောင်စည်းကမ်းနဲ့စနစ်တည်ပိုကောင်းဖို့လိုတယ်။ဒီအတွက်အစင်အသံမြင့်နေဆိုတာဝေးပူကုန်တာမဟုတ်ပါဘူးစင်စစ်တော့စားတော့ဆိုင်တာဝန်ခံကြီးကရှေ့ကိုဥညွတ်လိုက်တယ်လို့ရစ်ချက်ကလည်းလိုက်ညွန်ရာကခေါင်းချင်းစာမိပါတယ်ဒီအတွက်အစင်သားမြင့်နေဆိုတာဝေးပူကုန်တာမဟုတ်ပါဘူးစားတော့ဆိုင်တာဝန်ခံကြီးကရှေ့ကိုညွတ်လိုက်တယ်လို့ရစ်ချက်ကလည်းလိုက်ညွန်ရာကခေါင်းချင်းစာမိပါတယ်ကျဲနှစ်ပွင့်ဘွားကလူနဲ့ကျဲငါးပွင့်ဘွားမှနေတဲ့လူဘယ်သူကပို့ပြီးအားဆိုင်ကျိုးပန်းရမယ်ထင်လဲရစ်ချက်ဘဝကိုရှော့တော့ပြီးရှိတာလောက်နဲ့တင်းတိမ်ရောင်ရဲနေခြင်းတဲ့လူတွေကြောင့်သွားစင်စားမိပါတယ်။အဲ့ဒီထဲမှာသူ့အဖေကထိတ်ဆုံးကပါလား။ပြီးတော့ဒီနေ့သူတွေ့ခဲ့တဲ့လူတွေနဲ့ပတ်သက်လို့လည်းတွေးမိပြန်တယ်။ဘာမှထွေထူးထူးပြောစရာမရှိပါဘူး။ကျန်နပွင့်ဘဝမှာရှိတဲ့လူတွေဟာပင်ပင်မမှန်အလုပ်လုပ်ရလေးရှိပါတယ်။ထို့နောက်သူကမှတ်စုရေးချမိတာပါပဲ။ကျန်ငါးပွင့်ဘဝဟာကျဲနှပွင့်ဘွားထပ်ပိုတတ်တာတယ်ရစ်ချက်တယောက်စေကူးညံထပ်ပွင့်သွားရကကျဲငါးပွင့်ရဲ့စီကံချက်တွေနဲ့စနစ်တွေကိုစည်ရင်လို့ရေးထားလိုက်ပါတယ်ထို့နောက်စားတော့ဆိုင်တာဝန်ခံကိုမေးခွန်းမေးဖို့ပြင်မိပါတယ်အခုအန်ငယ်ကကျဲငါးပွင့်အဆင့်ရှိတဲ့ဘွားကိုရောက်နေပြီးတော့မှဘာကြောင့်ကိုပိုင်လုပ်ငန်းမထောင်ပဲလေသမားကြီးရဲ့အပန်းဖြေစကမ်းမှာဝင်လို့နေရတာလဲစားတော့ဆိုင်တာဝန်ခံကခေါင်းထောင်ပြီးရယ်လေတယ်အန်ငယ်ကဒီလုပ်ကိုချစ်တယ်ကွာမိမိကိုကိုတော့ဘေးကံထုတ်မပြစ်လိုက်ပါနဲ့ကွာငါနေချင်းလို့နေလို့ရတယ်လို့ဒုက္ခပေါ်မှာအခမဲ့နေရတာပဲမဟုတ်လားနောက်ပြီးငါရတဲ့ငွေတွေကိုအန်ဩလောက်တဲ့ငွေပိုက်တွေစနစ်တစ်ခုနဲ့ဒီဥဒစာထိမ့်သိမ်းထားတာပါငါရဲ့ချမ်းသာမှုကငါရဲ့လွတ်လပ်စွာရွေးချယ်ခွင့်ပေးခဲ့တယ်လေလက်ရှိဘဝဟာငါရွေးချယ်တဲ့ဘဝငါကြိုက်တဲ့အခြေအနေပေါ်ဒါဟာပဲပြည့်စုံတဲ့ဘဝကောင်းတစ်ခုပေါ်အမြင်နဲ့အမြင်ပါပဲစားတော့ဆိုင်တာဝန်ခံကမတ်သက်ထားရလိုက်ပါတယ်ကဲရစ်ချက်အခုမင်းကိုငါမင်းကုန်းတစ်ခုထုံမယ်တကယ်လို့မင်းကသာငါကိုကျဲနှပွင့်စင်တန်းရှိတဲ့နေရာဝန်းကျင်မှာသွားထားမယ်ဆိုရင်ဘာတွေဖြစ်ကုန်မလဲတီလားအငယ်ကရောအဲ့ဒီကျဲနှပွင့်ဘဝကိုပြန်သွားနိုင်ပါမလားရစ်ချက်ကအဖြေကိုအထင်အလင်းစဉ်းစားမိပြီသားဘယ်သွားပါတော့မလဲအငယ်အနေနဲ့ကျဲနှပွင့်ပဝန်းကျင်ကိုပြောင်းပြည့်ယုံဒါမှမဟုတ်ကျဲငါးပွင့်ပဝန်းကျင်တစ်ခုကိုသွားနေုံရှိမှာပေါ့။ဘာကြောင့်လဲဆိုတော့အငယ်ကအောက်တန်းကြားကြမှမနေနိုင်တော့တာကိုစားတော့ဆိုင်တာဝန်ခံကခေါင်းငိမ့်ပြပါတယ်။ကောင်းပြီ။ဒီတော့ဒီညမင်းအိမ်မင်းရွာကိုပြန်ရောက်ရင်ဘာလုပ်မလဲ။ရစ်ချက်ကနှုတ်ဆက်ပြီးထိုင်နေမိပါတယ်။မှတ်တာရစ်ချက်မင်းရဲ့ရွေးချယ်ခွင့်အရာမင်းဘဝဖြစ်လာမှာပဲ။မင်းရဲ့ရွေးချယ်မှုနဲ့တင်ကြားမှုတွေဟာမင်းရဲ့ပဝန်းကျင်အခြေအနေကိုဖန်တီးပေးလိမ့်မယ်။လိလာတည်ယုံမှုဆိုတာကစားပွဲတစ်ခုဖြစ်တယ်ဆိုရင်မင်းပဝန်းကျင်ဟာမင်းရဲ့ကစားခွင့်ပဲပေါ့။အောက်တန်းနောက်တန်းတော့
ဘယ်တော့မှအကြမခံနဲ့ရစ်ချက်ကရေးလိုက်ပြန်ပါတယ်မင်းပဝင်းကျင်ကမင်းရဲ့ကစားခွင့်ပေါ့မင်းဟာမင်းရွေးချယ်မှုရဲ့ရှားလက်ပဲဖြစ်တယ်ကျဲငါးပွင့်စီကံချက်များကိုမျော်မန်းနဲ့ချမ်းသာကြွားမှုကိုဘလို့တီးဆောက်ရမလဲမေပါတခြားလူတွေကိုဘလို့တန်ဖိုးမြင့်တင်ရမလဲမေပါဒီနေ့ဘလို့ချမ်းသာမှုမျိုးမရနိုင်မလဲမေပါအချင်းကိုငွေထက်တန်ဖိုးထားပြီးအပတ်စဉ်အချင်းဘလောက်ရင်းခဲ့တယ်ဆိုတာတွေ့ပါပိုင်ဆိုင်မှုတွေလိုမိမိကိုယ်ကိုတန်ဖိုးထားပါနေ့စဉ်ကိုဘယ်အချင်းတွေထိတိုးတက်နေသလဲကြည်ပါအချင်းကွန်ရက်လုပ်ငန်းချမ်းသာမှုရဲ့စီးချက်အတိုင်းလိုက်နာပါအလုပ်ကိုဖိလုတာဟာခရီးဖိနှေးုံပဲရှိပါတယ်အချင်းနဲ့အမြင်ကိုအမြင်အရသာခံပါအာတီတကိုလမ်းညွန်ကွန်ပါဖြစ်တုံပါစနစ်များအချင်းရင်းနှီးမြှို့နှံမှုကိုတိုးတက်ဖွံ့ဖြိုးမှုအဖြစ်စီမံခံခွဲပါတပတ်တပတ်အမြင်တိုးတက်မှုရှိမရှိစမ်းစစ်ပါကိုယ်အမြင်နဲ့အာတီတတွေမျှဝေခံစားနိုင်သူတွေနဲ့အချင်းယူဆွေးနွေးပြီးဆက်သွယ်ရေးကွန်ရက်ဖြန့်ပါအကြံပေးအားပေးနိုင်တဲ့သူတွေနဲ့ပေါင်းပြီးအချင်းကိုအကျိုးရှိစွာအသုံးချပါအသိပညာတို့အောင်နေ့စဉ်သင်ကြားမှုတွေလုပ်ဖို့စီမံပါအမြင်ကျေလာသလိုအဖိုးတန်တဲ့အမြင်တွေရအောင်သင်ယူပါလမ်းညွှန်ချက်ပေါင်းစည်းကမ်းလိုက်နာမှုညီမျှခြင်းခိုင်မာသောဆုံးဖြတ်ချက်များစည်းကမ်းချက်များဘာကြောင့်မချမ်းသာရတာလဲမေးပါအချင်းကိုတန်ဖိုးမထားပဲစိတ်လို့ကိုလို့ဖြုံနေပါမိမိကိုမိမိတံမိုးမထားသလိုအသွေးအားမဖြည့်ပဲအပြင်းမာအားတွေကုန်နေခြင်းပဝင်းကျင်ကိုအပြည့်ဖို့နေခြင်းစူးစားအထုံးမှုညော့ခြင်းစိတ်လိုလိုက်မှုကိုလမ်းညွန်ကွန်ပါအဖြစ်သုံးခြင်းစနစ်များအလုံးနဲ့စိတ်ရည်တက်တာမှုအတွက်လိုအပ်သလောက်သာလှုပ်ဆောင်ရန်စီမံခြင်းကိုယ်ရဲ့အဆက်အသွယ်များမိတ်ဆွေအတီကျွမ်းများနဲ့အပျော်သဘောသာအချိန်ပြုံးမှုစီစဉ်ခြင်းနေ့စဉ်မျက်စိရောက်မြင်ရသလောက်သင်ကြားမှုနဲ့သာကျေနပ်နေခြင်းရည်မှန်းချက်အနှုတ်လိမ့်လာတုံးသက်မှုညင်မြခြင်းစုပ်ယုတ်ပြည့်စည်ခြင်းမှောင်နေပါပြီရစ်ချက်ကလှလှပပပြုပြင်ထားတဲ့လမ်းလေးအတိုင်းရှောင်ရင်ကသူ့ရွေးချယ်ခွင့်ကိုစဉ်းစားလာပါတယ်အခုတော့ဒီရွေးချယ်မှုရဲ့အကျိုးရလဒ်အနေနဲ့သူလူဖြည့်ခေရပြီပေါ့စားတော့ဆိုင်တာဝန်ခံကကားမောင်းပြီးသူ့ကိုအိမ်ပြန်ပို့ပေးခေရကသူ့ဘေကိုသူဘာတွေပြန်ပြောရမလဲဆိုတာလဲစဉ်းစားလာပါတယ်မျက်မှန်ပါတကူပြောခဲ့တဲ့စကားတွေကိုသွားသွေးမိတယ်လင်းမင်းနေခြင်းတဲ့အဆင့်ကိုမင်းရွေးချယ်ပါသူဘဝတသက်တာကိုးနှစ်ကာလအတွင်းမှာတခုသေးသောဆက်သွေးအဆင့်အနေနဲ့ရှိခဲ့တဲ့သူနဲ့သူ့အဖေရဲ့ဆက်ဆံရေးဟာပြောင်းလဲတော့မှာဖြစ်ပါတယ်ဒီညအဖို့သူဟာအသိဉာဏ်အလင်းကိုထိုးညှိဖို့ရည်ရွယ်ခဲ့ပါပြီတထေးသူရှောက်တော်လန်စက်သိမ့်ပိုင်းရစ်ချတ်အိမ်ပြန်ရောက်ခဲ့ပါပြီရစ်ချတ်အိမ်ရှိတကားကိုစိတ်လှုပ်ရှားစွာနဲ့ပြေးခဲ့တယ်သူ့လက်ထက်မှာမှတ်စုဆောင်လေးကန်လျက်နဲ့တကားကိုဖွင့်လိုက်တယ်သူ့နှလုံးတွေဟာတဒိတ်ဒိတ်ခုန်နေတယ်ကြီးမားတဲ့အပြုံးပြော်တစ်ခုဟာသူ့မျက်နှာပြင်မှာထင်းထင်းကြီးဆွဲလို့ရစ်ချတ်အိမ်ထဲကိုပြေးဝင်ခဲ့ရကသူ့အဖေရဲ့အိမ်ခန်းတကားကိုဖွင့်လိုက်ပါတယ်ဖေဖေရေကျွန်တော်တို့တတိယဖြစ်တော့မယ်ဗျဒီနေ့ကျွန်တော်ဘာလို့ကြုံခဲ့တယ်ဆိုတာပြောပြရင်ဖေဖေယုံမတော့မဟုတ်ဘူးရစ်ချတ်မင်းဘာလို့ဒီလောက်ကြီးကြာနေရလဲရေချိုရင်းကကြီးပဲမလဲရစ်ချတ်ဟာစက်တီဒေသွားပါတယ်အိုးမပါလာဘူးအဖေရေချိုရင်းကကြီးကိုကျွန်တော်ရမလာခဲ့ဘူးဒါပေမဲ့ကျွန်တော်ဘာရလာတယ်လဲကြည့်ပါဦးသူကမှတ်စုဆောင်လေးထုတ်ပြလိုက်တယ်လက်သမားကြီးကအိယာပေါ်ကနိုင်နိုင်လူးလဲထပြီးရစ်ချတ်ကိုစိတ်ပြက်လက်ပြက်ကြည့်လိုက်ပါတယ်ရစ်ချတ်ရေရင်းရေကောဒီနေ့ဖို့မင်းကိုငါခိုင်းလိုက်တာအဲ့ဒီကိစ္စပဲအခုသွားရေရင်းကရေတွေတောက်ခက်ဆန်းအားလုံးမှရေလိုနေတယ်ရစ်ချတ်အခုမင်းရေမပါလာဘူးကဲရေဖဲမှလည်းရစ်ချတ်ကရှောက်လဲချက်ပေးပါတယ်မဟုတ်သေးဘူးဘေဘေကျွန်တော်တို့အဖို့အဲ့ဒီရေမလိုတော့ပါဘူးချမ်းသာမှုရေရင်းဆိုတာလဲအဖေထင်းတဲ့နေရာမှာမရှိပါဘူးကျွန်တော်ကတကယ်ပင်လယ်ကြီးကိုတွေ့ခဲ့တာဖေကျွန်တော်ပင်လယ်ကြီးတော်မြင်ခဲ့ပြီးပါပြီရစ်ချတ်ဟာသူ့အဖေလက်သမားကြီးကခေါင်းတရရနဲ့ခါရင်းနဲ့မျက်ရည်တွေဆုလာတာတွေ့လိုက်ရပါတယ်သူ့အဖေကအိမ်ဟာဘောကမယမကကုန်းယုံထားပြီးချင်းသွေးကောက်ဆုပ်ဖို့ကြိုးစားတယ်ငါသွားမှဖြစ်မယ်ရေရင်းရှိအောင်ကိုငါအခုသွားမယ်ငါတို့ရေရဖို့ရေးကြည့်တယ်ဖေဖေ
အခုညာမိုးချုပ်နေပါပြီ။မနက်ကြမှာသွားပါလားဗျာ။အချင်းဆိုတာတန်ဖိုးမဖြတ်နိုင်ဘူးဖေဖေက။ကျွန်တော်အမြင်ကိုပြောပြစေ။ဒီနေ့ကျွန်တော်ဘာပညာတွေရခဲ့တယ်ဆိုတာပြောခွင့်ပြုပါ။စကလုံးတွေကသူ့နှုတ်ကထွက်လာပြီးလက်သမားကြီးရဲ့နားထဲမဝင်ခင်မှာကျန်းပြင်းတို့လွင့်ချကုန်ပါပြီ။ငါပေးလိုက်တဲ့ဒေါ်လာဆက်ကူရောလက်သမားကြီးကနာကျင်တဲ့ဝေဒနာခံစားရင်းကစကလုံးတွေအံထုတ်လိုက်ရသလိုသူဟာရက်နေရင်ကရိမ့်ထိုနေတယ်ရစ်ချက်ပို့လိုက်ပါပြီဝမ်းနေပါတယ်ကျွန်တော်မှငွေတပြားမှမရှိတော့ပါဘူးဟာရစ်ချက်ရမင်းမအုံးတော့မရှိဘူးလားအဖြစ်ဆိုးလိုက်တာကွာအတော့ကိုကြောက်စရာကောင်းတာပဲမင်းဘာတွေရှောက်လုပ်ခဲ့တာလဲလူကြီးကငွေတစ်တာလေးဖွင့်ပြီးတဒေါ်လာနဲ့ငွေဆက်ကူကန်လျက်နဲ့ကိုအင်ကြီးကိုဝင်နေပြီငါအခုသွားမှာပဲရေရင်းကိုငါအခုသွားမယ်တကားတော့ခတ်လိုက်ငါမှတော့တွေပါတယ်လက်သမားကြီးကတကားဝကိုအလူအလဲထွက်သွားချိန်မှာရစ်ချက်ကတော့ငိုကြီးချက်မှငိုနေမိပါပြီမတော်မှနဲ့ဖေဖေရဲ့ကျေးဇူးပြုပြီးကျွန်တော်ပြောပြစီရောကျွန်တော်မှတ်စုဆောင်လေးကိုကြည့်ပါကျွန်တော်ရေးထားတာတွေဖတ်ကြည့်ပါဦးကျေးဇူးပြုပြီးတောင်းပန်ပါတယ်ဖေဖေဒီမှာကျွန်တော်သိခဲ့ရတာတွေပါတင်ကြားမှုဆိုတာကစားပွဲတစ်ခုတည်းအချင်းဆိုတာကျွန်တော်တို့ရဲ့အဖိုးတန်ဆိုးပိုင်ဆိုင်မှုတွေဖေဖေဒါတွေအားလုံးဒီဆောင်ထဲမှာပါတယ်10မိနစ်လောက်ခဏထိုင်ပြီးကျွန်တော်ရှင်းပြတာနားထောင်ပါဦးရစ်ချာစိတ်ဆင်းရဲကိုဆင်းရဲနဲ့မျက်လုံးထဲကမျက်ရည်တုတ်လိုက်မိတယ်သူ့မျက်လုံးတွေကသူ့အမြင်စွမ်းအားတွေကိုအေးဖြောပြစ်လိုက်ပါပြီသူ့ကြည်လင်မှုတွေကိုရှော့ဖို့ပြစ်လိုက်ပါပြီအဖေအားသားအောင်ပြောပြစေရေရင်းကကျွန်တော်တို့စီမံရှိတာရေရင်းကအဖေပါဇက်ဖျားကစကလုံးတွေပဲဥစားသူဟာပိတ်လိုက်တဲ့တကားကြီးကိုလှမ်းပြောမိလျက်သာသူဟာကြမ်းမြင်ပေါ်ထိုင်လိုက်ပြီးငိုချလိုက်ပါတော့တယ်သူ့အမေချောင်းကိုစသွေမိပြန်တော့ဝမ်းနဲ့ပလက်ပိုးဖြစ်ပြီးငိုလို့မဆုံးတော့ပါဘူးစင်စစ်တော့ဒီနေ့ဟာသူ့အတွက်မင်္ဂလာအရှိဆုံး간ကောင်းဆုံးနေ့ဖြစ်ပြီလို့ယူဆခဲ့ပေမဲ့အခုတော့အဆိုးဆုံးကြက်သေးမရှိဆုံးနေ့ဖြစ်ခဲ့ပါဘောလားသူမျက်ရည်တွေကတက်တည်ပြနေတယ်။သူမျက်ရည်တွေသူ့အဖေရဲ့တောကဝေဒနာဒေါသချေရာတွေနဲ့အေးဆက်နေတဲ့ကြံပြင်။ရစ်ချက်တရာအယုတ်ကျိုးပြခွေချနေရကငိုရင်းနဲ့အိပ်ပျော်ဖို့ကြိုးစားနေပြီစဲမှာပလွေရှင်မမကသူ့စိတ်ကြေးမုံမှာဝါငနေပေါ်လာပါနဲ့။မင်းဘာလုပ်တယ်ဆိုတာထက်ဘယ်အချိန်လုပ်တယ်ဆိုတာအဓိကပိုကြတယ်။ဒီနောက်တော့စောင်းရသည်ကုံလွန်သွားပါရောလား။ဒါနဲ့နဲ့မှတရားမမျှတာဘူးငါကျမ်းမာရေးထိခိုက်ပြီးအမောဖောက်နေပြီသူခမနေမကောင်းဖြစ်ရကမောဆို့နေပါရောလားစင်စစ်မှာသူဟာကျမ်းမာရေးထိခိုက်လို့မောနေရတယ်လို့မောလုံးလို့လဲပန်းဖျားဖျားနေရတာပါဒါဖြစ်တဲ့ပါရဲ့လားရေချက်ရဲ့ဖေဟာဘဝတစ်လျှောက်လုံးလက်သမားအဖြစ်တန်မိုးဝမ်းကြောင်းခဲ့ရပါတယ်အပန်းကြီးအလုံးလုံးခဲ့ရတယ်သူဟာအစဉ်အမြဲချမ်းသာခြင်းပေမဲ့ဘယ်တော့မှမချမ်းသာခဲ့ရရှာဘူးပြပြလေးလေးချမ်းသာခြင်းစိတ်ကြောင့်အလုတ်ကိုအသေးအတန်ဇွဲနှစ်ဖက်နဲ့နင်းကန်လှုပ်ခဲ့တဲ့တိုင်အောင်အလုတ်ဒံပြီးပြီးနောက်ဆုံးမှအဲ့ရတဲ့ဘုံဘုံလဲခဲ့တာတာအဖက်တင်ခဲ့တယ်။သူဟာပုံလျက်သားလဲပြီးအဲ့ရကြောကနေရတဲ့ဘဝရောက်ခဲ့ပါပြီ။ရစ်ချက်ဟာသူ့အဖေဘေးမှာမဟုတ်တော့လေ။ဖေဖေမနေ့ကဖြစ်ခဲ့တဲ့အတွက်စိတ်မကောင်းပါဘူး။ကျွန်တော်တောင်းပန်ပါတယ်။ကျွန်တော်အံ့ဩစရာသူတို့ဆန်းဆန်းကြုံတွေ့ခဲ့ရတာကိုလည်းနောက်မှပြောပြပါတော့မယ်။ဒီနေ့တော့အဖေဆန္ဒတိုင်းချမ်းသာမှုရေရင်ကိုတွားခတ်ပေးဖို့ဂရုပြုပါရယ်။လက်သမားကြီးကပြောလိုက်တယ်။ဂျေဇူးပါပဲသားရယ်။ညကမင်းစိတ်ချင်းအောင်လှုပ်ခဲမိတာကိုလည်းအဖေကိုခွင့်လွှတ်ပါ။ Sorry ပဲနော်။ဒါပေမဲ့တရက်ကလေးမှနောက်ကျလို့မဖြစ်ဘူးဆိုတာအဖေကိုယ်တိုင်သွားမှပါပဲ။ငါတို့ဝမ်းနဲ့နေတာထက်အသက်ရှင်ရက်တည်ဖို့စူးစမ်းတာပိုကောင်းပါရယ်။ဒီနောက်တော့သူကရစ်ချက်ကိုငွေ100ဒေါ်လာပေးပြီးရာစုနှစ်ပေါင်းများစွာကလေးကငါတို့ရွာကလေးဟာချမ်းသာမှုရေရင်းရှိရာကိုနေတိုင်းမပြတ်မကွက်သွားလေးရှိကြတယ်။ရေရင်းကိုစေတနာထားပြီးရဲရော်ရော်ပေးလိုက်ပါငါသား။ဒါဆိုရေရင်းကလည်းစေတနာတုံ့ပြန်တဲ့အနေနဲ့ရဲရော်မှုတွေပြန်ပေးလိုက်မယ်။ရစ်ချက်ဟာမှတ်စုဆောင်ကလေးကန်လျက်ကရေရင်းသွားရလမ်းအတိုင်းပြေးခဲ့ပါတယ်။မကြခင်ပဲအဖွားအိုနဲ့ပြန်တွေ့တယ်။အဖွားကိုလက်ထဲမှာလဲရေအေးလေးတစ်ခွက်ခံထားတယ်။မင်းဒီနေ့ချမ်းသာနေပုံပဲတာရဲ့အဖွားအိုကအော်ပြီးနှုတ်ဆက်လိုက်ပါတယ်။ကျွန်တော်အဖွားစီကိုကျေးဇူးတင်စကားပြောဖို့ဖုန်းနံပါတ်တောင်းရအောင်ပြန်လာတာပါ။
ကျွန်တော်ဟာလက်သမားနဲ့တစ်လုပ်ငန်းစတင်လိုက်ပါပြီ။ပြီးတော့ပိုက်ဆရာစီကနောက်ပိုင်း franchise လုပ်ငန်းခွဲတွေဖြစ်ဖို့ကိစ္စအတွက်အကြံဉာဏ်ကောင်းလေးတွေတောင်းဖို့လည်းတောင်းအောင်ပါ။ပြီးရင်လေလော်သမားစီမှာမြေထဲတောင်းနေတဲ့လေတွေကိုပြင်ဖို့စကားပြောချင်ပါသေးတယ်။ကျွန်တော်ကသူ့လေယုံမှာ workshop လေးတစ်ခုထားလို့တာကိုကောင်းပြီကောင်းပြီ။မင်းစကားတွေကမင်္ဂလာရှိလိုက်တာငါသားရဲ့။ဒါထက်ဒီမှတ်စုကိုကောင်းကောင်းအသုံးချနိုင်ခဲ့ရလား။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဘွာ။သူကပုံဆွဲထားတဲ့သူ့ဆင်းကိုပြလိုက်ပါတယ်။အမေတဲဟုတ်ပါလား။တိတ်ကောင်းတာပဲ။ကဲအခုမင်းခီးမဆက်ခင်မှာမင်းမှာအဖွားကိုမေးဖို့မေးခွန်းကောင်းနေရှိသေးတယ်ထင်တယ်။ဟုတ်ကဲ့မင်းမှာပါ။ပထမဆုံးအနေနဲ့ချမ်းသာမှုရွေးရင်းကိုရှာဖို့လိုအပ်နေပါတယ်။ကျွန်တော်အဖေအတွက်ရည်သဘုံလောက်လိုချင်လို့ပါ။ရွေးရင်းကိုဘယ်လမ်းကသွားရပါမလဲ။မင်းမှာအဲ့ထက်ကောင်းတဲ့မေးခွန်းမရှိတော့ဘူးလား။ရစ်ချတ်ကစောဒကပြလိုက်ပါတယ်။ကျွန်တော်ရည်ရင်းကိုမသွားမဖြစ်သွားရမှာပါ။မသွားရင်အဖေစိတ်ထိခိုက်သွားပါလိမ့်မယ်။ထားပါ။မင်းမှာအချားမေးခွန်းကောင်းတစ်ခုရှိသေးလား။ရစ်ချတ်တရင်ကစဉ်းစားပါတယ်။ပြီးတော့သူ့ဆင်းကိုပြန်ကြည့်တယ်။ဒီဆင်းအပြင်နောက်ထပ်ဘယ်နှခုရှိအောင်မှလဲဖွားရဲ့အဖွားကပြောလိုက်ရင်ခုလောလောဆယ်တော့နှစ်ခုလောက်ထပ်ဖြစ်ုံပါပဲနံပါတ်1စဉ်းစားပါမှတ်ပါလုပ်ပါပြန်လဲသုံးသပ်ပါနံပါတ်2မင်းနေခြင်းတဲ့အဆင့်ကိုရွေးချယ်ပါနံပါတ်3မင်းမြင်သလောက်မင်းရမှာပဲနံပါတ်4မေးပါမေးရင်အပြေရမယ်နံပါတ်5တင်ကြားတယ်ဆိုတာကစားပွဲတစ်ခုပဲနံပါတ်6အချိန်တွေကိုပို့ပြီးရင်းနှီးမြှုပ်နှံပါအချိန်ဖြိုးမှုကိုလျှော့ပြပါနံပါတ်9ငွေကိုပို့ပြီးရင်းနှီးမြှုပ်နှံပါငွေဖြုံးနာတွေလျှော့ပါနံပါတ်10မင်းရဲ့ရေရင်းဟာမင်းစကလုံးတွေပဲပေါ့နံပါတ်9ချမ်းသာမှုဟာအစပဲအဆုံးမဟုတ်ဘူးနံပါတ်30စိုက်ပျိုးပါပြုစုစောင့်ရှောက်ပါရိတ်သိမ်းပါနံပါတ်17မင်းရဲ့ပြင်းပြတဲ့ဆန္ဒဟာမင်းရဲ့လမ်းညွန်ကွန်ပါပဲ။နံပါတ်7တီးပြီးမလုပ်သေးတာဟာတကယ်မတိသေးလို့ပဲ။နံပါတ်73တံပိုးမဖြတ်နိုင်တာဟာချမ်းသာမှုတွေစီးစင်းနေတဲ့မြစ်ပဲ။နံပါတ်14ရည်မှန်းချက်အတိုင်းဖြစ်ထွန်းတိုးတက်အောင်လှုံ့ဆော်သူသူဖြစ်ပါစေ။နံပါတ်15ရှုံးဖို့တွက်ထားပါ။နံပါတ်16တစ်ပင်တွေကကြည့်ရင်တစ်တော့ကိုမြင်ပါ။နံပါတ်၁၇အခွင့်အလမ်းဟာအချိန်တိုင်းမှာရှိတယ်။နံပါတ်၁၈အချိန်စွာကိုထိနေတော့ကြဟာမင်းရဲ့ကိုင်တွင်မှုပုံမူတည်တယ်။နံပါတ်၁၉မကြောက်ထိန်ထားတဲ့ချမ်းသာမှုနောက်မှာစီးချက်ကျနာမှုရှိတယ်။နံပါတ်၂၀အချိန်ဟာအဖိုးတန်ဆုံးကိုပိုင်ပစ္စည်း။နံပါတ်၂၀တန်စင်ပြည့်ပြည့်ညီညွတ်မှုဟာချမ်းသာခြင်းရဲ့အခြေခံအုံမြင်။နံပါတ်၂၀နဲ့အချိန်မှာရာသီတွေရှိတယ်။နံပါတ်23မင်းဘာလုပ်တယ်ဆိုတာထက်ဘယ်အချိန်လုပ်တယ်ဆိုတာအဓိကပိုကြတယ်။နံပါတ်24ကြရထောင်းလုံနိုင်ရင်ကြီးပွားမယ်။နံပါတ်25မင်းအဆင့်အတန်းကိုမင်းပဲသတ်မှတ်ထားပါ။နံပါတ်26ကျန်၅ပွင့်ဘွားဟာကျန်၂ပွင့်ဘွားထက်ပိုတက်တာတယ်။နံပါတ်29မင်းပဝန်းကျင်ဟာမင်းရဲ့ကစားခွင့်ပေါ့။နံပါတ်၂၈မင်းဟာမင်းရွေးချယ်မှုရဲ့ရလဒ်ပဲဖြစ်တယ်။နံပါတ်29ရေးဆိုတာသူနဲ့တန်းတဲ့နေရာကိုအမဲရှာနေတာပဲ။ရစ်ချက်ကခေါင်းငိန်ပြီးဒါဖြင့်အဲ့ဓာတွေကိုအခုမသိရသေးဘူးခင်ဗျာ။အဖွားဟိုကစက်ပြုံးရင်ခေါင်းငိန်ပြလိုက်ပါတယ်။ရစ်ချက်ဟာအဖွားဟိုဘေးမှာဝင်ထိုင်ရင်းကအကျိတ်နဲ့စဉ်းစားနေမိပါတယ်။အကြောင်းကတော့သူတခုခုလိုနေရဆိုတာသိနေလို့ပါပဲ။ပြီးတော့အဲ့ဒါကတိတ်အရေးကြီးပုံရပါတယ်အဲ့ဒါကလည်းသူတွဲဆုံဆက်ဆံရမယ့်လူတွေနဲ့ပတ်သက်ရမယ်လို့ခံစားရပါတယ်ဒါသူတို့ရဲ့ဆက်သွယ်ရေးဖြစ်တယ်လို့ပလွေရှင်မမရဲ့တေးတန်စင်နဲ့မဲမပြိုလေးတွေရဲ့တန်ဆွေနေနဲ့လည်းနှီးနှောနေပါတယ်လောကကြီးကစောင့်နေတယ်ကြိုတင်ပြင်ဆင်ထားပါကွယ်ရစ်ချာကောင်းခဲအောင်စဉ်းစားပါတယ်အဖွားကိုလက်ထက်ကရေခွက်ကိုလည်းစိုက်ကြည့်နေမိတယ်သူကဒီရေကိုမတော့ရရပါဘူးဒါနဲ့အမျချမ်းသာမှုရေရင်းကရေကိုတရိရစေပါတယ်ပြီးတော့အဲ့ဒီရေကဥယျာဉ်ထဲမှာဆန်းရည်တွေကိုပါမ
မြင်အောင်စေပါတယ်။တပြိုင်တည်းမှာမြစ်ထဲနဲ့ပင်လယ်တွေကရေတွေအကြောင်းကိုပါတွေးမြင်ခဲ့ရပါပြီ။သူဟာရေနဲ့ပတ်သက်လို့အသေးအတန်စဉ်းစားခဲ့တယ်လို့သူနဲ့တွေ့ခဲ့တဲ့ပုံကိုယ်တွေရေပေါ်မှာမြင်တဲ့အမြင်လောက်ကိုင်းပုံတွေကိုပါစဉ်းစားမိပါတယ်။သူတို့ရွာကရွာသားတွေကတော့ရေရင်းကရေကိုတောက်ဖို့လောက်သာစဉ်းစားမိကြပါတယ်။ဒါပေမဲ့မနေ့ကသူတွေ့ခဲ့တဲ့လူတွေကရေကိုတခြားနေ့တွေနဲ့တန်ဖိုးထားပုံရှားပါတယ်။သူတို့ကရေကိုအဓိကထားတောက်ရုံသာမကတခြားအကျိုးရှိတဲ့ကိစ္စတွေမှာလည်းအသုံးချဖို့နည်းလမ်းတွေရှာသွေးခဲ့ကြပါတယ်။ဒီနေရာမှာသူတခုခုနားလည်ဖို့လိုအပ်လာပြီလို့သိလိုက်ပါပြီ။မနေ့ကခီးစဉ်တစ်လျှောက်မှာသူသုံးနိုင်တာထက်အမြဲပိုရှံနေတဲ့ရေတွေနဲ့ရေပမာဏများတဲ့တများလာပါလားဒီတခါမျက်မှန်ပါတကူပြောခဲ့တာကိုအမှတ်ရမိပါတယ်မင်းမြင်တဲ့လောက်မင်းရမှာပဲဒီနော်လွန်ခဲ့တဲ့ညကရေရင်းကရေခတ်မလာလို့ဆိုပြီးသူ့အဖေအထိတ်တလန့်ဖြစ်သွားရတာနဲ့သူကိုယ်တိုင်စိတ်ပြောင်းမိတဲ့အဖြစ်ကိုပြန်ဆင်ခြင်မိပါတယ်အဖွားအိုကရစ်ချက်ဘာနေတွင်းနေဆိုတာသိပုံရပြီးတီးတိုးရေရွတ်လိုက်တယ်ရေနေရာတိုင်းမှာရေရှိတယ်တောဖို့တစ်သက်သာရှိတာမဟုတ်ဘူးကွရစ်ချာပိုပြီးအမြင်ကြည့်သွားပါတယ်သူကရေဖန်ခွက်ကိုခေါင်းထိုးပြလိုက်ပြီးဒါဖြင့်အဖွားလက်ထက်ကရေတွေကမလုပ်ဖို့လဲတချို့ကမင်းလိုပဲရစ်ချန်မင်းလိုပဲချမ်းသာခြင်းလို့လာမေးတဲ့လူနည်းနည်းပဲရှိတယ်လူအတော်များများကတော့ချမ်းသာမှုရေရင်းကိုရှာဖို့ငါစီရောက်လာကြတာဒါကြောင့်လဲငါတို့ကိုရေရင်းရှိရလက်ညှိုးထိုးပြလိုက်တယ်ဒါပေမဲ့တချို့လူတွေကအဲ့လိုလေးတော်မမေးခဲ့ကြဘူးအဖွားစီရောက်လာပြီးသူတို့ရေသိမ့်ငတ်နေတဲ့အကြောင်းသာတွင်တွင်ပြောခဲ့ကြတာပဲအဲ့ဒီလူတွေကိုအဖွားကရေတစ်ခွက်တိုက်လိုက်တာပေါ့သူတို့ဟာရေငတ်ပြောင်းတောက်ပြီးတာနဲ့ခရီးမဆက်တော့ပဲအตาလေးနှောက်လှပြီးအိမ်ပြန်သွားကြတော့တာပဲအဖွားအိုကရစ်ချက်ကိုကြည့်လိုက်ပါတယ်ရစ်ချက်ကလည်းပြန်ကြည့်တယ်သူကရေပန်ခွက်ရဲ့ရေပုံးရဲ့ပင်လယ်ကြီးရဲ့အကြောင်းတွေရှောက်တွေ့တယ်။အဖွားအိုကသူ့မှတ်စုလေးကိုမင်းငော့ပြလို့သူကကောက်ရေးလိုက်ပါတယ်။ရေဆိုတာသူနဲ့တန်းတဲ့နေရာကိုအမဲရှာနေတာပဲ။အဖွားအိုကရစ်ချက်ကိုအယောင်တစ်ဖက်ဖက်တောင်းနေတဲ့မျက်လုံးနေနဲ့ကြည့်ရင်ယော့ဒါကမင်းအဖေအတွက်လိုအပ်နေတဲ့ရေတွေပဲ။ဤကဲ့သို့ဆိုပြီးချမ်းသာမှုရေရင်းကရေတပုံးကိုလှမ်းပေးလိုက်ပါတယ်။ရစ်ချက်ကနားလည်မှုအပြည့်နဲ့ဆွေးကြည့်လိုက်ရကဒါဖြင့်ချမ်းသာမှုရေရင်းကိုအဖွားပိုင်တာပေါ့နော်ဟုတ်တယ်အဖွားပိုင်နေအဖွားဟာဒီရွာမှာအချမ်းသာဆုံးအမျိုးသမီးပဲဒါပေမဲ့ရေရင်းလည်းမတွေ့ရပါလားရစ်ချက်ကရှာရှည်လိုက်တော့အဖွားအိုကပင့်သက်ချလိုက်ပါတယ်အဲ့ဒီရေရင်းကိုငါတို့အားလုံးပိုင်ဆိုင်ကြတာပဲရစ်ချက်ရဲ့ဒါပေမဲ့အဖွားရဲ့အမြင်မှာသူတို့ကိုသူတို့မဆန်းဆောင်နိုင်ကြတဲ့လူတွေကိုကူညီရမယ်လို့ပါပဲချမ်းသာမှုရေရင်းကသူတို့ကိုချမ်းသာလုံးမပေးနိုင်ပေမဲ့စိတ်သက်သာအောင်တော့ဖန်သီးပေးတာပဲဒီရေဖန်ခွက်ဟာတဘဝလုံးစာလုံလောက်မှုမရှိတဲ့တိုင်အောင်ယာယီစိတ်အေးချမ်းမှုကိုတော့ရစေတာပဲအောင်မြင်မှုအောက်မကျအောင်ထိန်းသားမှုဒါမှမဟုတ်ရှင်တန်မှုအဲ့ဒါတွေအားလုံးဟာရွေးချယ်မှုရဲ့အကျိုးတရားတွေပဲပေါ့ဒါဟာမှန်ပါတယ်မနေ့ကသူသွားခဲ့တဲ့ခီးလန်းကိုဘသူမဆိုးသွားလို့ရပါတယ်အများစုကမသွားတာဘာကြောင့်လဲဆိုတော့ဘဝအောင်မြင်မှုအတွက်အချိန်ယူရင်းနှီးဖို့လိုအပ်တာမှန်သမျှမတိတလို့တိလျက်နဲ့ဆန္ဒမရှိကြလို့ပဲစဉ်စစ်တော့သူတို့လက်ထဲမှာရွေးချယ်ခွင့်တွေရှိနေပါတယ်ရွေးချက်ကစားတော့ဆိုင်တာဝန်ခံပြောခဲ့တဲ့စကားတွေကိုမှတ်မိနေစေပါမင်းဟာရွေးချယ်ခွင့်ရဲ့ရလက်ပဲဖြစ်တယ်ကောင်းပါပြီဒါနဲ့အခုကျွန်တော်ကိုဘာဖြစ်လို့ကူညီတာလဲမင်းကမေကွန်ထုတ်ခဲ့လို့ပေါ့ဒါကအမြင်မှန်ရထားတဲ့လူတွေစီကငါပို့ပေးခဲ့တာပဲလေမင်းကမေကွန်ထုတ်ခဲ့လို့ပေါ့ဒါကအမြင်မှန်ရထားတဲ့လူတွေစီငါပို့ပေးခဲ့လို့လေမျက်မှန်ပါတကူစီပေါ့နော်သူအမြင်တန်တော့တော့ကျွန်တော်မြင်နိုင်စွမ်းရှိမှာမဟုတ်ပါဘူးအဖွားအိုကပြောလိုက်ပါတယ်ရှိတာကိုမင်းမသိလို့ပါအခုမရှိတော့မကြခင်ရှိလာမှာပါရစ်ချက်ကပြုံးပြလိုက်ရကကောင်းလေးပါငြိမ်လို့ဘေးကွန်ကောင်းတစ်ခုကိုဆက်မိခဲ့မိတယ်။ဒါဖြင့်အမှတ်စဉ်29ရဲ့နောက်မှာဘာရှိအောင်မလဲ။မင်းမမြင်ဘူးဆိုပေမဲ့မင်းတည်ပြီးသားအဖြစ်ရှိပါတယ်။မင်းမြင်တော့အမြဲတမ်းမင်းရမှာပဲလေ။အဖွားအိုကလက်တို့ပြီး
အတွင်းစကားဖွင့်ပြောတာကတော့ဒါပေမဲ့ရစ်ချန်မင်းကိုပြောလိုက်ပါမယ်ဘာမဆိုအဖေနောက်တစ်ခုပေါ်မလာခင်မှာလက်ငင်းအဖေရှာနေတာကိုလက်မလျှော့လိုက်ပါနဲ့ဘာလို့လဲဆိုရင်တနေ့မှာမင်းတွေ့လာမှဖြစ်တာကြောင့်ပဲမင်းစရှာတော့ကလည်းချမ်းသာမှုရဲ့ရည်ရွယ်ဟာဘာလဲဆိုတာလူစကားတွေထဲမှာပါခဲ့တာမဟုတ်လားဒီတော့နောက်ထပ်ပေါ်လာမယ့်အဖေတွေဟာလည်းချမ်းသာမှုရဲ့နောက်ွယ်မှာရှိတဲ့ဇကလုံးတွေပဲပေါ့သူဘာပြောင်းနေပါလဲအမတ်စဉ်29ရဲ့နောက်မှာဘာလာအောင်မှာလဲနောက်ဆုံးချဟာအရေးကြီးတဲ့အစိုးတရဆိုတာကော तू သိပါရဲ့ तू ဟာ तू တွေ့ခဲ့တဲ့ပုံကိုယ်လေးချာကဆက်နွယ်မှုကိုပြန်လဲစင်ကြင်ကြည်ပါတယ်ဒါဟာအစင်လိုက်စင်ထားတာလည်းဖြစ်နိုင်တယ်သူတို့ဇကလုံးတွေကိုအလေးနက်ထားလို့ခေါင်းစားခံပြီးတွေ့ကြတယ်သူတို့ပြောခဲ့တဲ့စကားတွေထဲမှာအသေးစမ်းထပ်မတွေ့ပါလား तू ဟာအတော်ဆုံးလက်သမားဖြစ်ဖို့ဥတည်နေပါပြီသူ့ရဲ့စာစု29စင်းမှာတစ်ခုခုတော့မှားနေပြီထင်ပါတယ်အစီအစဉ်တွေမကြတာဖြစ်ရမယ်သူဟာလေကားကခြေနင်းတွေကိုပြောင်းတက်ဖို့လိုလိမ့်မလားသူ့အနေနဲ့စဉ်းစားဖို့ရိပ်မှတ်ဖို့လှုပ်ဆောင်ဖို့ပြန်လည်သုံးသပ်ဖို့လိုနေပါတယ်အဖွားကို तू ပင်ပင်မမလှုပ်ကြိုးစားပါမယ်လို့ဒီပေးခဲ့တော့ကဒီလောက်ခက်ခဲမှန်းမသိခဲ့ပါဘူးအမတ်စဉ်29ရက်နောက်မှာဘာလာမှာလဲအဖေကသူ့နောက်မှာကြောကကလေးပုံးနေမယ်ထင်ပါရဲ့ဒါပေမဲ့သူ့မှတ်စုစာအုပ်ကိုပြန်ဖတ်လိုက်တဲ့အခါအဖေကသူ့ရှေ့လက်ထက်မှာရှိနေတာသိကြတော့တယ်အောက်ကျမခံဖို့လက်မလျှော့ဖို့ကိုသူ့ဆုံးဖြတ်လိုက်တော့တာပါပဲသူ့အနေနဲ့သူ့စာအုပ်ကိုအဖေရှာတွေ့တဲ့အထိအကြိမ်ကြိမ်အဖန်ဖန်ဖတ်ကောင်းဖတ်ပါလိမ့်မယ်ရစ်ချာလက်ဆက်တဲ့စောင်းလေကိုရှိုက်သွင်းလာရကဒီနေရာကိုအကျဉ်းကရောက်ခဲ့တာကိုသတိရမိပါတယ်အဲ့ဒါတရက်ပဲရှိုံမလားဒါမှမဟုတ်တလလားတနစ်တောင်ချသွားလို့လားသူ့မှာကြည်လင်မှုတွေအများကြီးရသွားရာအဖွားအုပ်ကိုပြန်ကြည့်လမ်းမိပါတယ်အမတ်စဉ်29ရက်နောက်မှာဘာလာမလဲအဖွားအုပ်ကပြာလက်နေတဲ့မျက်လုံးတွေနဲ့အေးဆက်ဆက်အကြည့်နဲ့သူ့ကိုအုံပြန်ကြည့်နေတယ်အဲ့ဒီမျက်လုံးတွေဟာနှုတ်ပြိုလန်းဆန်းပြီးစိတ်ဓာတ်ခွန်အားတွေအပြည့်နဲ့ပေါ့အဲ့ဒီထူးဆန်းအံ့ဖွယ်ရေကန်ငယ်လေးတွေထဲမှာပျော်စရာတွေရဲစရာဟာသတွေကိုလည်းမြင်လိုက်ရပါတယ်အဖွားအုပ်ရဲ့မျက်လုံးတွေကစမ်းကြောင်းထဲမှာခုံပေါက်ကနေတဲ့ပိုက်စရာကိုတွားမြောင်စေခဲ့ပါတယ်အလားတူပဲမြစ်ထဲရေစင်းကူတဲ့ကောင်မလေးနှစ်ယောက်ကိုလည်းပြန်အမှတ်ရစေတာပဲအဖွားအုပ်ရဲ့မျက်လုံးတွေနဲ့သူစိုက်ကြည့်ရင်ကထိုးပေါက်မြင်လိုက်တယ်လို့အချင်းကိုသတိထားမိလိုက်ပါတယ်သူဟာလျှောက်ကတွန်းတိုက်ဖြတ်သန်းသွားတဲ့ရည်လင်းတဲ့သူတွေအချင်းရဲ့စီးစင်းမှုကိုခံစားလိုက်ရပါတယ်။သူဟာအပြာရောင်နဲ့ပဂရိငြိမ်သက်မှုတွေကိုကြားရောက်နေရကလှိုင်းကြက်ခုတ်လေးတွေထပြီးဝေယောင်ဖိုးဖိုးလက်နေတဲ့ပင်လယ်ပြင်ကြီးကိုလှမ်းမြင်လိုက်မိတယ်။သူ့ရဲ့အဖိုးတန်အချင်းတွေဟာပြင်းကြီးနှေးကွေးစွာလျွတ်လျွတ်ကုန်လွန်နေပါတယ်။ပြီးတော့ရက်သွားတော့တယ်။သူတပြင်းရှာလိုက်ပါတယ်။အဖွားအိုကအယောင်တစ်ဖက်ဖက်တောက်နေတဲ့မျက်လုံးတွေနဲ့မျက်တောင်တစ်ချက်ခတ်လိုက်ပါတယ်။နောက်ဆုံးတော့ရစ်ချက်အဖြေကိုမြင်သွားပါပြီ။ကဘာကြီးကစောင့်နေတယ်။ကြိုတင်ပြင်ဆင်မှုတွေလုပ်ထားတယ်။ညီကုံနှုတ်ဆက်စကားပြန်တွေ့ရတာကြိုဆိုပါတယ်။ဒီစောင့်ကိုဖတ်ခဲ့တဲ့အတွက်လည်းကျေးဇူးကတိပါ။ဒီစောင့်ဟာတာမန်ပုံမြင်ဇလန်းလေးတစ်ပုဒ်မဟုတ်တာကိုတော့အကြံပြုပါရစေ။ဒီစောင့်ထဲမှာတကယ်အဖြစ်ပြက်တွေမပါပါဘူး။တကယ်အဖြစ်ပြက်ကဇလန်းရဲ့နောက်ွယ်မှာရှိနေတဲ့အမခန်းထူးဆန်းတဲ့တကယ်ပြည့်မှန်တစ်ခုအနေနဲ့ကိုရိုင်းဖန်တီးပေါ်တော့ဖို့အသင့်စောင့်နေတာပါအတိတ်ဘယ်ကဒီစောင်းကိုထပ်လဲလဲလဲဖတ်မှသာအဖေထုံနိုင်မယ်လို့ဆိုလိုတာပေါ့ငါးချိန်မက10ချိန်ဖြစ်ဖြစ်ဖတ်တာကတော့စာဖတ်သူရဲ့စာနာပုံမူတည်ပါနဲ့တကယ်လို့တကယ်အဖြစ်ပြက်ဇလန်းကိုဒီစောင်းထဲမှာရှာမတွေ့ခဲ့ဘူးဆိုရင်ကိုရိုင်းဝင်ပါဖို့အသင့်ပြင်မထားမိဘူးလားဒါမှမဟုတ်ခမရာအလုတ်ကိုပင်ပင်မမှန်ချွေးနဲ့သွေးနဲ့ရင်းပြီးလုံနေတော့မှလားကျွန်တော်တို့ဟာကိုအစင်တန်းကိုတတ်မှတ်နေတိုင်းကြတာပဲလေဇလန်းထဲမှာပါသလိုဟန်ခွအပြစ်တစ်ခွပဲလိုချင်ရင်လဲကြတာပဲပင်လယ်ပြင်ကြီးလောက်လိုချင်ရင်လဲဖြစ်တာပဲအဲ့ဒါကကိုဘာသာကိုဆွေးနွေးအပြည့်ထုတ်ရမှာပဲပေါ့ဒီစောင်းကိုဖတ်တိုင်းမှာခမရာရဲ့အတွေ့တွေတစတတ်တစကြီးလင်ပြတ်တောင်းမှုတိုးတက်လာမှာမလွယ်ဘူးမြင်တဲ့လောက်ရမှတေးကြတယ်။ပိုမြင်ရင်လည်းပိုရမှဧကံမဟုတ်ချာပဲ။နောက်ဆုံးတော့ခမည်းရဲ့ရည်တည်မှုအစဉ်ကမြင်မလာပြီးပင်လယ်ပြင်ထဲအထိရောက်သွားနိုင်ပါတယ်။
ရေဆိုတာထက်ရခွက်ရဲ့ပုံသဏ္ဍာန်အတိုင်းရှိရုံမကသူ့စစ်နဲ့သူနေရာစာနေတတ်တာတွေ့ရပါလိမ့်မယ်ဖန်ခွက်တစ်ခွက်လုံးစာထပ်ပိုးလို့ခြင်းနဲ့ဆိုရင်တော့တွေးခေါ်စဉ်းစားလေ့လာမှတ်သားခြင်းနဲ့အပြည့်ထောက်ယူနိုင်ပါပါကိုသိပါလျက်နဲ့လက်တွေ့မလုပ်သေးဘူးဆိုရင်တော့တကယ်မတိသေးရာရောက်ပါလိမ့်မယ်ဘောပင်ကမင်းကိုယုံနဲ့လက်ညောင်းယုံပဲရှိတော့မှာပေါ့ကြည်လင်ပြတ်သားတဲ့အမြင်တွေအများကြီးလိုချင်နေဆိုရင်တော့မေးခွန်းတွေကောင်းကောင်းမေးတတ်ဖို့လိုပါတယ်မေးတင်တာမှန်သမျှမေးတာမေးပါကို့ယူဆကိုမေးခွန်းအဖြစ်ပြောင်းမေးပါအကြံပေးဖို့ကိုဆရာတွေအနက်မှာထူးခြားတဲ့လူကိုရှာရမှာပေါ့ချမ်းသာခြင်းကိုဘလို့အသေးပဲဖွင့်ကျင်တယ်လဲဆိုတာလဲအရေးကြီးလာပါတယ်တို့ရဲ့အစည်းအဝေးကြားနာမှုတွေဟာချမ်းသာမှုကိုဖန်တီးရမှာဘာကြောင့်အရေးကြီးပါသလဲတို့ရဲ့အစည်းအဝေးတွေဟာမှန်ကန်တဲ့လမ်းညွန်ချက်တွေမှာဘာကြောင့်သိမလိုအပ်တော့တာလဲမှန်ကန်တဲ့လမ်းညွန်ချက်တွေဆိုတာကတော့ဘာတွေလဲရစ်ချတ်ရဲ့မှတ်စုစင်းကိုအစည်းအဝေးတကြဘလို့ပြန်ပြင်မလဲဒါဆိုရင်အမှတ်စဉ်29နောက်မှာလာမယ့်အချက်ဘာဆိုတာအနည်းဆက်ဆုံးမှန်းလို့ရမလားမြန်မာပါတကူရဲ့အများဘာတွေလဲတကယ်အဖြစ်ပြဟာစာအုပ်ထက်ကဇလန်းမဟုတ်ဘူးဆိုရင်တကယ်ဖြစ်ရမှာကဘာဖြစ်မလဲမြင်တော့ရမယ်ဆိုတော့ဘာတွေမမြင်သေးဘူးလဲမဖွင့်ရသေးတာဘယ်တကားတွေရှိနေသေးလဲပိုကောင်းတဲ့မေကွန်းတွေဟာအထက်ပါမေကွန်းတွေရဲ့တော့ချက်ဖြစ်တယ်လို့မေကွန်းမဟုတ်ပဲပိတ်ထားတဲ့တကားတွေကိုဖွင့်ပြလိုက်ပါတကယ်ဖြစ်ရမှန်းနဲ့အများဆုံးနှိစက်ရရောက်အောင်ပို့ဆောင်ပေးမဲ့မေကွန်းကောင်းတစ်ခုရှိနေပါသေးတယ်ခမရမှာရှိတဲ့အယူအဆတွေကိုမေကွန်းအဖြစ်ထုတ်လိုက်ပါဇလန်းတစ်လျှောက်လုံးမှာပါတဲ့ရေတွေဟာတကယ်ထွက်မလာဘူးဆိုရင်တကယ်ထွက်လောင်ဘာလုံးမလဲပြီးတော့ရစ်ချတ်ရဲ့ခီးစဉ်ဟာခမရအတွက်တရက်ထဲနဲ့မလုံလောက်ဘူးဆိုရင်ဘလောက်ကြာကြာအချိန်ယူမှာလဲကျွန်တော်တို့ဟာကိုယ်အစင်နှန်းကိုတတ်မှတ်နေတိုင်းကြတာဖြစ်ပါတယ်ခမရရဲ့အစင်နှန်းဟာဖန်ခွက်တစ်လုံးစာရှိမယ်ဆိုရင်ဒီဆောင်ကိုဖက်စပရမပိုင်းကလေးကရသွားပြီလို့ပြောရမှာပါဒီထက်ပိုလိုချင်တဲ့ဆိုရင်တော့ပင်လယ်ပြင်အထိလိုက်ပြီးအထိုင်ချဆွေးနွေးနိုင်ပါတယ်ခမရတကယ်ပဲစဉ်းစားရလားရိပ်မှတ်ရလားလှုပ်ဆောင်ရလားပြန်လဲသုံးသက်ပါသလားခမရဟာခမရရွေးချယ်မှုရဲ့ရလပါပဲဒီတော့ကျေးဇူးပြုပြီးဒီဆောင်ကိုရေထွက်တဲ့ရေကန်တကန်လို့ပဲတဘောထားပါခမရဖွင့်ယူနိုင်တဲ့လောက်ရှားမှာပါပဲလက်တွေ့အသုံးချဖို့လမ်းညွန်ချက်တွေကတော့လက်တွေ့ကျင်ဆောင်ပါစေးကျော်တန်ဆင်ပါထက်ခါထက်ခါအသုံးပြုပါယခုဖတ်ပြပေးနေတဲ့ဆောင်ကတော့ဒီမှာပဲအဆုံးသတ်သွားပါပြီနားဆင်သူများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခမညာ